Bobby. So the Myanmar a year can a patta biro. The Pinada depot, no? General Vama Pidu Bidari, they have a pipit. Now 19 PV Sayanga Pinashin a red pipit. Throw ye, don't a moody, throw ye, Joshua moody. The media ma tap your the Sanazema tap your ari, not a car, low below there so biro. The car pay biro who hang a ye the board bawa. Yeah, general don't lie lonely there. PDF they were prepared, CDM nga, Pidu they were prepared, Damamoloshin, don't lie you talk on it, Pidu they were prepared. Who no job would done it to repona mupo, no? The time be pianira, got set that ye alma. Jowda, Nit Chause Pirome, no? Dila Marshland Nayanisui, Nit Chause Lono, time be Poma Pia General, Sip Tayet. John Poma Yauni, the Pidu de chain tea. Doka, no, a muso net. Chilan Sazan Yare, at the owing, see the Lonjo Mumushu. Diao, time be Pietome, so Pianelo Piduria, Pesset Dolan Yellow Mio, Dolan Rapide. Dao di Dolan Yia, Omimo, Lala Mishibu, the time be Poname, Pidu Wepo Dokayome Supiro. He Dolan Ye the Mari, Dolan Ye, he the Coulon, Gabe Yabe Lilo de. Pinya Shini, below Pename Gigi, no below Mitazuri Abe Lala, Benang Abe Pipi, Dilu Mori ye, Dolan Yego, Pessimu, Lama Lureo, a mere Maja Po, Loda, Tao Generoa, Sunima Pipa, the Sunawema, Pioma, Garo, General, Yamanangama, no, to get Lu, a thing here be met, Lu Danga, Piduga, Lazare, Ma Thinzar, no, the Time magazine yet. Bigger at Nema, Kavaloma, Lu Ubono, the Flan, Oza, Shizo, Oko, Tiarema, Tia Opawe, Pita, General Aloma, Gongles, you Lele Lizade, Ma Thinzar, Piome, Narka Dada, Saint Cheese and so Piome, to a Sydney Tech to one biro, a Dada boy you biro, the Matamaswan Duri, not a Kangana, a Queen Yeri loaded, Narka General Civil Society. The case out loaded. Not General, the Netherlands and Macharo, some sign, General, the Nicolo Canada, a load well loaded at Senela Shivi. Not the anti racism, so the Lumio Queja Bada Queja Kisarigo. Tika, Bidunale, or Shempia Bido, the Mita net, this on it, she ranting loaded, General sign. To a Netherlands and if you are Arima to PH to win Piome, not Quacher, not some to Quacher, now some Piome Poco, go Mintembo, go Mintembo, the England and I'm achieving so that the Pina then sooner, the master boy, La Tetare, at Tetabio, Pomapi Maledi, civil society Kesari, Narka, Shira Asha Male, General the Rico Kesari, Mato Kata Center, the Cha. No think tank in it to locate it to date an application to Peter, the layout, general pay cotavare. Children item, general Perma, no sapido, a mingo share low, no, met Dugaro, my eatings amount about it. My unmute. Okay, shit. Minglawa shit. Minglawa, Tamagaro eaters are mamma. Dini Sini where my tayapi. Sagapio Queen at a young one dava. Dini Sini where my road. Tamaga. You must see as we go me. Do you don't tap chambu, go where Pini Jare. Then get a car pina she so Lumia Jang Suni Java. Suni map your body. Now we made to my quiz a camaro. You didn't keep on Nagata pina she so Lumia. 这阿那些那巴西不完呢，
မြန်မာနိုင်ငံရဲ့လှုပ်ရှားမှုကိုတင်းတက်ခဲ့တဲ့အကြောင်းကိုပြောမှာဖြစ်ပါတယ်ဒီအကြောင်းအရာနှစ်ခုကလည်းတက်စီမဟုတ်ဘဲနဲ့ဆက်ဆက်မှုရှိပါတယ်ဒီနေ့ဘွဲဟာဆိုရင်ကျမတို့နှစ်ပေါင်းများစွာပြောဆိုဝေဖန်မှုလက်ရှောင်နေခဲ့ကြတဲ့အင်တန်ရေးကြီးတဲ့အကြောင်းအရာတစ်ရပ်ပဲဖြစ်ပါတယ်အဖြစ်လို့လဲဆိုတော့ကျမတို့မြန်မာလူမျိုးတွေကအင်တန်မှအားနာတတ်ကြတယ်တစ်ဖက်လူကိုပွင့်ပွင့်လင်းလင်းဝေဖန်မှုလည်းသိလို့လေးမရှိပါဘူးဒါအပြင်ပညာရှင်ပညာတတ်ဆိုသူများကိုလည်းအလွဲတကူထင်ကြီးတတ်ကြပါတယ်မြန်မာပြည်ကဧခန်းတွေမှာဘွဲဝစ်စုံနဲ့ဓာတ်ပုံတွေချိန်ထားတာကိုကြည့်ရင်ပညာတတ်ဆိုတဲ့ဂုဏ်ကိုဘလောက်တန်ဖိုးထားရဲဆိုတာသိပါပါတယ်အင်္ဂလိပ်စာတတ်နိုင်ငံခြားပြန်ပညာတတ်ဆိုရင်ပိုပြီးတော့ထင်ကြီးတတ်ကြတယ်စစ်အာဏာရှင်အဆက်ဆက်မှာပညာရေးစနစ်ကိုချွတ်ချုံကြအောင်လုပ်ခဲ့လို့ဒီပမှာပညာသင်ပြီးပြန်လာခဲ့တဲ့သူတွေကိုထင်ကြီးတဲ့ကိစ္စမှာတော့ကျမကတော့လူထုကိုအပြစ်မဆိုပါဘူးဒါပေမဲ့ဒီလူထုရဲ့အထင်ကြီးမှုကိုအသုံးချပြီးတော့လူထုကိုဖက်စစ်ဝါဒမိုင်းတိုက်တာလူမျိုးတုံးတပ်ဖြတ်မှုမှာကြံရပါဖြစ်အောင်ဆွဲခေါ်တာအာဏာရှင်စနစ်ကိုအလုတ်ကျွေးပြုတ်နေတာမျိုးကိုတော့ကျမတို့လုံးဝခွင့်လွှတ်လို့မရပါဘူးဒီအတူရောင်ပညာရှင်တွေအရှိထင်ရှားရှိနေတဲ့အချိန်မှာလဲသူတို့ရဲ့လုပ်ရက်တွေကိုဂုံတိတ်ခါနဲ့ရင်းပြီးပေးဆက်ဖို့လိုတယ်လို့တမိုင်းမှာလဲလူထုကိုတစ္ဆာဖောက်တဲ့ပညာရှင်များအဖြစ်နဲ့မှတ်တမ်းတင်နိုင်ဖို့လိုပါတယ်မြန်မာနိုင်ငံမှာနိုင်ငံခြားပြန်ပညာတတ်ပုဂ္ဂိုလ်တွေပေါ်ထွန်းခဲ့ပါတယ်ဒေါက်တာမမောင်ကြီးလိုအာနာရှင်ကိုအာခံရဲတဲ့ပညာရှင်ပီတာတဲ့ပုဂ္ဂိုလ်တွေပေါ်ထွက်ခဲ့တယ်လို့ပဲဒေါက်တာမောင်မောင်လိုအာနာရှင်လက်ပါစီပညာရှင်မျိုးလဲပေါ်ထွက်ခဲ့ပူပါတယ်ဒါပေမဲ့2010ခုနှစ်နောက်ပိုင်းနိုင်ငံရေးအကူပြောင်းကာလမှာတော့ပညာရှင်ဆိုသူတွေကဖောဖောတီတီကိုပေါ်ထွက်လာခဲ့ကြတယ်သမိုင်းတောက်လျှောက်မကြုံစဘူးဖောဖောတီတီကိုပေါ်ထွက်လာခဲ့ကြတာစစ်သားလူထွက်အစိုးရမင်းတွေကိုကူညီဖို့ပြီးတော့ပြန်လာကြတဲ့ပညာရှင်တစ်ဖြစ်လေလူတွေထဲမှာတစ်ချိန်ကနိုင်ငံရေးတပါးလို့ဆိုတဲ့လူတွေတောင်ပါပါသေးတယ်ဒီမိုကရေစီအစိုးရတစ်ကိုကူညီပြီးအကူပြောင်းလဲစဉ်ကိုမသိမ်းဆောင်ရအောင်ကူညီမယ်ဆိုတဲ့ကြွေးကြော်တန်းနဲ့စစ်သားလူထက်ရွှေရည်စိန်ဒီမိုကရေစီအစိုးရတစ်စီမှာအကြံပေးပရောဟိတ်ယာတို့နဲ့မင်းစီယာလုပ်ဖို့တဖွဲဖွဲပြန်ရောက်လာကြတယ်ကျွန်မမမိတော့ပြောရရင်ဒီမင်းစီယာယောဂကမြန်မာ e-grad ကလေးမျိုးဆက်ချလိုက်တာပါစစ်တပ်ကိုအညံ့ခန့်အလျှော့ပေးရေးစစ်တပ်ပေးတာယူကျွေးတာစားနီးနဲ့နိုင်ငံရေးမူပေါင်းကိုချက်မဲဆိုတဲ့အတွေးခေါ်ကိုဖြန့်ချီရမှာအင်တိုက်အားတိုက်ဆောင်ရွက်ခဲ့ကြပါတယ်နိုင်ငံရေးစာအုပ်စာတမ်းနဲ့ပညာဖြန့်ချီတဲ့အဖွဲ့အစည်းတွေရှားပါတဲ့ခင်မှာစစ်အုပ်စုလက်အောက်အညံ့ခံရေးအတွေးခေါ်ကိုလူငယ်ထောင်ပေါင်းများစွာစီကိုဖက်တိုက်မိုင်းတိုက်ပေးခဲ့ကြပါတယ်ကျမဒီလူငယ်တွေနဲ့စကားပြောကြည့်လိုက်တိုင်းပုံမှန်ကြားရတာကတော့စစ်တပ်ကိုထွက်ပေါက်ပေးရမယ်။ကြောင်ပိတ်အောင်မလုပ်ရဘူး။စီးပွားရေးပိတ်ဆို့တာတွေကိုဖယ်ရှားပြီးနိုင်ငံတကာကဆက်အသွယ်လုပ်တဲ့နည်းနဲ့တွဲခေါ်ရမယ်။ကျန်းဖွပါတီမျိုးပေါ့နော်။ကျန်းဖွလို့နိုင်ငံရေးပါတီကိုအင်အားကြီးပါတီမျိုးဖြစ်အောင်လုပ်ပေးရမယ်။ဘာလို့လဲဆိုတော့ဒီမိုကရေစီဆိုတာအတိုက်ခံရှိရမယ်။ဒီမိုကရေစီနိုင်ငံရေးဆိုတာကလည်းအတိုက်ခံအင်အားစုတွေရှိရမယ်ဆိုပြီးတော့စစ်တပ်အားပေးကျန်းဖွလို့ပါတီမျိုးတွေကိုတကယ်ဒီမိုကရက်တစ်နီးလန်းလည်းမကြဒီမိုကရက်တစ်အရာထောက်ခံနေတဲ့ဟာမျိုးလည်းမဟုတ်ပဲနဲ့နိုင်ငံရေးနီးနာကိုပြောင်းခဲ့ကြပါတယ်။ဒါပေမဲ့သူတို့ပြောခဲ့တယ်လို့ပဲပြီးခဲ့တဲ့10နှစ်အတွင်းမှာစစ်တပ်ကနိုင်ငံရေးထွက်ပေါက်ရခဲ့ပါတယ်။နိုင်ငံတကာအတိုင်းဝိုင်းကလည်းစီးပွားရေးပိတ်ဆို့မှုတွေဖယ်ရှားပြီးတော့လက်သွဲခေါ်ခဲ့ပါတယ်။နိုင်ငံရေးနဲ့စီးပွားရေးအရာလည်းအသာစီးရခဲ့ပါတယ်။ဒါပေမဲ့နောက်ဆက်တွဲရလဒ်ကတော့အားလုံးသိကြတဲ့အတိုင်းပါပဲ။စစ်တပ်ရဲ့ညံစစ်တပ်ရဲ့အကြံဉာဏ်ဆိုတာပိတ်တာကောင်းလို့ပါပဲဘလောက်ပဲဝအောင်ကျွေးထားပါစေဝလင်းနေဆိုတာမရှိပါဘူးစစ်တပ်ကိုကိန်းတီထားစဉ်းစားပြီးရသလောက်နေရာချက်ယူမဲဆိုတဲ့နိုင်ငံရေးအပိဓမ္မာတွေကိုဖြန့်ချီတဲ့နေရာမှာ e-grad ရဲ့ခေါင်းကင်ဖခင်ဒေါက်တာနေဝင်းမောင်အပြင်မောင်စူးစဲနဲ့ကျော်ဝင်းတို့လည်းရှေ့ဆုံးကပါပါတယ်ဒီလူတွေရေးတဲ့စာအုပ်တွေရောင်းအားအတော်ကောင်းခဲ့တာတပည့်အတော်ပေါ်များခဲ့တာကိုကြည့်ရင်လူငယ်တွေကိုတလွဲစပင်ကောင်းနိုင်ငံရေးကျင်းထဲခဲ့တာအတော်လေးခီးရောက်တယ်လို့မှန်းဆလို့ရပါမယ်ဒီလူတွေကြီးကြီးကျယ်ကျယ်ပြောလို့ရှိတာအငြင်းပြောလို့ရှိတဲ့စကားတစ်ခုရှိပါတယ်အဲ့ဒါကသူတို့အပိဓမ္မာကလူကြိုက်နေတဲ့အပိဓမ္မာဖြစ်တယ်လက်ခုပ်တန်မချူလူအများကြိုက်မပြောလက်တွေ့အလုပ်ဖြစ်မဲ့အရာကိုပဲသူတို့ကပြောတယ်ဆိုပြီးအမြဲတမ်းဖြန့်ချီလေးရှိပါတယ်စေစုနှစ်ကြာစစ်တပိုင်းအစိုးရနဲ့ရွှေရည်စိန်ဒီမိုကရေစီခေတ်မှာသူတို့အပိဓမ္မာကအလုပ်ဖြစ်ခဲ့တာမျိုးရှိခဲ့ပေမဲ့ပ
February 1 ရက်နေ့ကနေစပြီးတော့စစ်အုပ်ချုပ်ရေးနဲ့အတူသူတို့အပိဓမ္မာကနှိကုံချုပ်ခဲ့ပါတို့တော့လုံးလုံးတည်ဆုံးသွားတာတော့မဟုတ်ခဲ့သေးပါဘူးတော်လန်ရေးရေချိန်မြင့်နေလို့ဒီလူတွေအတန်တိတ်နေပေမဲ့စစ်အုပ်စုကိုရရင်ရတယ်လို့လှုပ်ကြွေးပြုတ်နေကြပါသေးတယ်အထင်ရှားဆုံးတာရကအနေနဲ့ပြောရရင်စစ်တပ်အကြံပေးရင်ရင်ရွယ်နဲ့သလိုင်းငူကျုံပြန်လို့ပါပဲသူတို့ကဖက်စစ်အလိုတော်ကြီးလှုပ်ဖို့အစွန်းဆုံးဆုံးဖြတ်ထားပြီးဖောင်ဖြတ်ထားပြီးသူတို့ရဲ့အဓိကတာဝန်တရက်ကတော့စစ်တပ်ကိုနိုင်ငံတကာဆက်ဆံရေးမှာ lobby လုပ်ဖေးဖို့နဲ့ဤပညာအကြံဉာဏ်ပေးဖို့ပါပဲအခုလူမျိုးတုံးတက်ဖြတ်မှုကိစ္စ ICJ မှာအမှုရင်ဆိုင်ဖို့အကြံဉာဏ်တွေပေးနေရင်းနဲ့ကိုဒီနေ့အချိန်လောက်ထိသူတို့အလုပ်တီရှုပ်နေလောက်ပါပြီသူတို့လောက်မမြင်သာပေမဲ့စစ်တပ်ကိုထက်သူထက်မြအလုပ်ကျွေးပြုတ်နေတာကတော့တတိယအုပ်စုအမိခံထားတဲ့ပညာရှင်တတိုက်ပါပဲတတိယအုပ်စုဆိုတာအဖွဲ့အစည်းလုံးအတိအလင်းရှိနေတာမျိုးတော့မဟုတ်ပေမဲ့ပညာရှင်အမိခံပြီးစစ်အုပ်စုနဲ့နိုင်ငံတကာအတိုင်းဝိုင်းကြားညှိနှိုင်းပေးနေတဲ့လူတွေပါသူတို့အများစုကတော့ကြံခဲ့တဲ့အာဏာရအစိုးရလက်ထက်မှာမျက်နှာသာမရခဲ့ကြတယ်လို့မျက်နှာသာမရခဲ့ကြလို့ပဲစစ်တပ်နဲ့ပူးပေါင်းသွားကြတယ်လို့လည်းနည်းနည်းများတော့သုံးသပ်လို့ရပါတယ်သူတို့ယုံကြည်ထားတဲ့အပိဓမ္မာတွေကတော့မြန်မာစစ်တပ်ကလွန်တရာခိုင်မာတဲ့အဖွဲ့အစည်းဖြစ်တဲ့ထာဝရဘုရားကဲ့သို့အမြဲတည်ရှိနေမယ်ကြိုက်တည်ဖြစ်စေမကြိုက်တည်ဖြစ်စေစစ်တပ်ကပေးမှဒီမိုကရေစီရမယ်စစ်တပ်ရှိနေလို့ပြည်ထောင်စုမပြိုကွဲခြင်းဖြစ်တယ်စစ်တပ်ကပေးတာယူကျွေးတာစားနီးလန်းနဲ့စစ်တပ်ကိုချော့မော့ပေါင်းတင်ပြီး liberal လမ်းကြောင်းပေါ်ဆွဲတင်ခြင်းကဒါတခုကြီးတော့နီးလန်းဖြစ်တယ်လို့ယုံကြည်ထားကြပါတယ်မကြသေးခင်ကမှ Broken Oxford ထွက်မျိုးသားတအူးပေါ့နော်လူငယ်တအူးရေးထားတဲ့စာမှာဆိုရင် Don't get up on မြန်မာဆိုတဲ့စောင်းပါတစ်စောင်းကိုဖတ်လိုက်ရပါတယ်ကျမကeditor ဆိုရင် Don't get up on မြန်မာ military တို့ခေါင်းစဉ်ပြောင်းပေးချင်ပါတယ်သူကမြန်မာအရေးကိုပြစ်ပယ်မထားဖို့ဆိုတယ်ဆိုပေမဲ့လေကျမဖတ်ရတာဒီလောက်ကတော့မြန်မာစစ်တပ်ကိုပြစ်ပယ်မထားဖို့စစ်သားတွေကိုနိုင်ငံတကာအသွေးကြုံတွေညံ့ညပေးခြင်းအဖြစ်အသွေးခေါ်ပြောင်းလဲလာအောင်ကြိုးစားဖို့နိုင်ငံတကာအတိုင်းဝိုင်းကိုတိုက်တွန်းထားတာဖြစ်ပါတယ်။ဒါကတတိယအုပ်စုအတိုင်းဝိုင်းမှာအင်မတန်မှရေပန်းစားတဲ့အသွေးခေါ်ပါ။ရိုဟင်ဂျာလူမျိုးစုတွေကိုလူနည်းစုတွေကိုလူမျိုးတုံးတက်အပြစ်မဲ့ပြည်သူတွေကိုအပြင်းပြေတက်နေတဲ့စစ်တပ်ကိုနိုင်ငံတကာမှာလူရဝင်လာအောင်လုပ်ပေးဖို့ကြိုးစားနေခြင်း။စစ်တပ်ကတို့ကဘာစစ်ပြီးကြရကနေယနေ့အချိန်ထိဖက်စစ်ဝါဒကိုဒီဇိုင်းမှတ်လက်ကင်ကျင့်သုံးလာခဲ့တဲ့တကယ်ကိုဖက်စစ်တက်စစ်ပါလူကြိုက်နေတဲ့အဘိဓမ္မာကိုပြောတတ်ဟောတတ်ကြတယ်ဆိုတဲ့ပညာရှင်ကြီးများကရိုဟင်ဂျာလူမျိုးတုံးတက်ဖြတ်မှုမှာတော့လူတို့အကြိုက်ကိုစန့်ကျင်ပြီးဟောခဲ့ပြောခဲ့တာတွေကိုတော့ဘာတစ်ခုမှမတွေ့ခဲ့ရပါဘူးဒီအဘိဓမ္မာဘယ်ကလာတယ်လဲရှင်းပါတယ်လမ်းပေါ်ကလူတို့နိုင်ငံရေးကိုစစ်တပ်ကမကြိုက်တယ်လို့ဒီပညာရှင်ပညာတတ်ဆိုလူတွေကလည်းမကြိုက်ပါဘူးလူတို့ကအခုလိုလမ်းပေါ်တက်ပြီးစစ်တပ်ကိုအာခံတဲ့နီးကိုရွေးရင်သူတို့အတွက်ပညာရှင်ဆိုတဲ့အကြံပေးနေရာလေးတော့ပျောက်သွားတတ်ပါတယ်လူတို့မပါတဲ့နီးကိုရွေးမှတာသူတို့အတွက်နေရာရှိမယ်သူတို့အတွက်နေရာရမယ်ဒါကြောင့်မလို့လူတို့ပါတဲ့လမ်းပေါ်ကနိုင်ငံရေးလမ်းစဉ်ကိုစိုက်မမက်ပြစ်ပယ်တတ်ကြပါတယ်တတိယအုပ်စုဝင်များရဲ့နိုင်ငံရေးအပိဓမ္မာကို1988တုန်းကစမူဇာအောင်ကြီးရဲ့နာမည်ကျော်မိန့်ခွန်းနဲ့တခုနဲ့ပဲပြောလို့ရပါတယ်အဲ့တခုကတော့အရာအလုံးကိုခြုံငုံမိပါတယ်စစ်တပ်ကိုစိတ်နဲ့တောင်မပြစ်မှာနဲ့တဲ့တကယ်တော့လူကြိုက်နေတာများတာကရာဏမဟုတ်ပဲနဲ့ပညာရှင်ဆိုတာပညာရှင်ပြပြတတ်စကားပြောရပါမယ်ပညာရှင်ရဲ့အင်အားဒီစကားပါပဲစိုးရကိုပဲဖြစ်ဖြစ်လူထုကိုပဲဖြစ်ဖြစ်မားရင်မားတယ်မှန်ရင်မှန်တယ်ပိုင်းခြားခြားပြောနိုင်ရမယ်ရွှေရည်စိန်ဒီမိုကရေစီခေတ်မှာပဲဖြစ်ဖြစ်လူမျိုးတုံးတက်ဖြတ်မှုကိုကျူးလွန်နေတဲ့အချိန်မှာပဲဖြစ်ဖြစ်ခေတ်ပြောင်းတော်လှန်ရေးကိုဆင်နွှဲနေချိန်မှာပဲဖြစ်ဖြစ်လူထုကိုအပိဓမ္မာအားဖြင့်ထောက်ပံ့ပေးရပါမယ်လူထုတော်လှန်ရေးကိုတလွဲအပိဓမ္မာတွေနဲ့နောက်နှွေးသွေးဝေစီခဲ့မယ်ဆိုရင်ဖိနှိပ်သူလူဒန်းစားကိုအပိဓမ္မာအသက်ပညာနဲ့အလုပ်ကျွေးပြုခဲ့ရင်ပဲဖြစ်ဖြစ်ဒီလူတွေကနိုင်ငံရေးတေဆောင်တဲ့လမ်းကြောင်းတစ်ခုဒါ
မတိလိုက်မတိပါတာပဲဖြစ်ဖြစ်တိတိတတ်တာပဲဖြစ်ဖြစ်တန့်ကျင်သွားတယ်ဒီပြစ်ကကိုတော်အပြစ်ကြီးပါတယ်ပညာရှင်ဆိုတာသမိုင်းရဲ့မားရဲ့ဘက်ရက်မိဘာခတ်လို့မရပါဘူးကိုကတာမန်လူတွေထက်အသိပညာအသက်ပညာပိုပြီးကျွယ်ဝနေတယ်ဆိုရင်အမှန်ကိုဓမ္မကိုအာဓမ္မပို့လို့တော့မလုပ်သင့်ပါဘူးအသိပညာကအင်အားဖြစ်တယ်ဆိုတာကြောင့်ဒီအင်အားကိုဖိနှိပ်သူတွေဘက်ကိုပေးပြီးနှိပ်သူတွေကိုဖေးမှပြီးတော့မှတခိုးကိုတယူမကမ်းမိဖို့လိုပါတယ်နာစီဝါရနဲ့ဖက်စစ်ဝါရကိုလှုပ်ကြွေးပြုတ်ပြီးလူတို့ကိုတမိုင်းထောက်လျှောက်ဖိနှိပ်ချုပ်ချယ်လာခဲ့တဲ့စစ်တပ်ကိုတခိုးတယူမကမ်းမိဖို့လိုပါတယ်တတရားအုပ်စုဆိုတဲ့စစ်တပ်နဲ့စစ်စက်ညှိနှိုင်းရေးလမ်းကိုလိုက်တဲ့လူတွေဟာစစ်တပ်ကိုနိုင်ငံတကာမှာ lobby လုပ်ပြီးယုံတာမကပဲနဲ့နိုင်ငံရေးအပိဓမ္မာရလဲပြည်ရင်းပြည်ပပညာတတ်များကြားထဲမှာ lobby လုပ်ပေးပါတယ်ဒါကိုပြည်သူ့ဘက်ကရက်တည်တဲ့ပညာရှင်တွေအနေနဲ့ဒီတိုင်းတော့လက်ပိုက်ကြည့်မနေသင့်ပါဘူးဒီလူတွေကိုစကားစစ်ထိုးပွဲတွေဖိတ်ခေါ်ပြီးတော့ပဲဖြစ်ဖြစ်နိုင်ငံတကာစာဖတ်သူအတိုင်းဝိုင်းမှာပြန့်နှံ့နေတဲ့သူတို့ရဲ့ဖက်စစ်အပိဓမ္မာတွေကိုစာအုပ်စာတမ်းတွေတံပြန်ရေးသားပြီးတော့ပဲဖြစ်ဖြစ်နိုင်ငံရေးသမားတွေကိုပညာရှင်တွေကိုတက်ကြလို့ရှားသူတွေကချီးဖြတ်တယ်နောက်ပြီးတလက်စာတွေပဲလူတို့ကိုအသိပညာပေးဖို့မြန်မာဘာသာနဲ့စာအုပ်စာတမ်းကိုလည်းများများရေးစီခြင်းပါတယ်လူအဖွဲ့အစည်းတရက်အုပ်ချုပ်သူလူဒန်းသားတရက်ရဲ့ဝိညာဉ်ဟာသူတို့ကင်ဆွဲထားတဲ့ဝိဓမာဥပမာစစ်အုပ်စုဆိုရင်အစွန်းရောက်အမျိုးသားရေးဝါဒကိုလက်ဆွဲပြီးတော့မှဖွဲ့စည်းထားတာဖြစ်တယ်ဒီဝိဓမာကလူတို့ကြားတဲ့အနည်းနဲ့အများပြန့်နှံ့နေလို့ဒါစစ်တပ်ဆိုတဲ့ဖက်စစ်အဖွဲ့အစည်းအရှင်တန်နိုင်တာဖြစ်တယ်စစ်အုပ်စုကသူတို့ရဲ့အဘိဓမ္မာဝါဒဖြန့်တယ်လို့ဒီမိုကရေစီဘက်တော်တာကလည်းဒီမိုကရေစီတော်တာများကလည်းလူသားတိုင်းတန်းတူညီမျှရေးဆိုတဲ့အဘိဓမ္မာနဲ့အသွေးခေါ်ရတံပြန်တိုက်စစ်စင်နိုင်ဖို့လိုပါတယ်စစ်အဘိဓမ္မာကွယ်ရင်ဖက်စစ်တက်လည်းပျောက်ကွယ်သွားမှာဖြစ်တယ်ဒီနေ့ရဲ့ဆွေးနွေးပွဲအဆိုရင်ကိုလိုနီစိတ်ကနေလွတ်မြောက်ပြီးတော့မှဒီမိုကရေစီနီးကျအသိပညာပြန့်ပွားရေးဆိုတဲ့ဆွေးနွေးမှုရဲ့တစ်စိတ်တစ်ပိုင်းလိုပဲကျမတို့ယူဆပါတယ်တိုးတက်တဲ့ပြည်သူပညာရှင်တွေဘက်ကနေမြန်မာနိုင်ငံရဲ့စစ်စိတ်မှလွတ်မြောက်ပြီးဒီမိုကရေစီနီးကျအသိပညာပြန့်ပွားရေးကိုလည်းဆောင်ရွက်ပေးကြပါလို့တိုက်တွန်းပါရစေတစ်ဆက်တည်းမှာလည်းသတိချက်ဖို့မှားခြင်းပါပဲလူထုနဲ့စန့်ကျင်ဘက်မှာနေရင်အမှန်တရားနဲ့စန့်ကျင်ဘက်မှာနေရင်ဓမ္မနဲ့စန့်ကျင်ဘက်မှာနေခဲ့တယ်ဆိုရင်ပညာရှင်ဆိုသူတွေလည်းပြည်သူခုံရုံးကိုသိရပါတယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အမကြီးကျွန်တော်ချက်လောက်เนาะဝင်ပြောခြင်းတဲ့ဟိုတူတူပေါ့เนาะမိုင်းပြောသွားတဲ့နာမည်တွေပေါ့เนาะအဲ့ဒါတော်များများကကျွန်တော်ဆွေမျိုးတွေလို့ဖြစ်နေတယ်ညီကိုတွေချိန်တော့เนาะဒီမပြောခဲ့တဲ့ဒီ egress ဆိုပါလို့ဆိုရင်ဒေါက်တာကျော်ရင်လိုင်တို့ဘာလို့ပါတယ်เนาะကျွန်တော်တို့ဒီမန္တလေးသားပဲကျွန်တော်တို့မြို့သားပဲဟုတ်လားသူကျောင်းသားအငယ်ဘဝအမေရိကန်မှာလာတက်တော့ကျွန်တော်တို့ကကျောင်းပြီးတော့မယ်ကျွန်တော်တို့စောင့်ရှောက်ခဲ့တာတွေရှိတယ်နောက်တမ်းမြင်ဦးတို့လည်းဒီတိုင်းပဲဗမာပြည်သွားဖို့အတွက်ဟုတ်လားဗီဇာလုပ်ပေးတာကျွန်တော်လုပ်ပေးတာနေဝင်းမောင်ကကျွန်တော်နဲ့ဒီဂရင်နဲ့အိပ်ပြီးတော့ဟိုပေါ့နော်ဘူဒူပလင်းဟိုသူကအရက်တွေပဲတောက်တဲ့လူမဟုတ်ဘူးနောက်အဲ့တော့ဟိုတခုပြောချင်တာကသူတို့တွေကဟုတ်လားကိုပညာကိုဘယ်သူအတွက်သုံးပါလဲဆိုတာကိုပြီးဟိုပေါ့နော်ရန်ကာစီဟိုပေါ့ရန်သူနဲ့ဟုတ်လားပြည်သူကိုမပြတ်တဲ့လူတွေဖြစ်တယ်အဲ့တော့မိုးရဲရေတဲ့ဆိုရင်သူတို့ကရန်သူရဲ့အနောက်မှာပဲလိုက်သွားတယ်အဲ့တော့ဒီရေဘော်စီလူဒန်းစားပေါ့ဗျာဘုကျောင်းဆန်းကဒီဘူဂျွာစီဆိုတာကိုအလွန်အမြင်ကတ်တယ်ကိုယ်တိုင်ကအဲ့ဒီဘဝကဘူဂျွာစီဘလားဟိုပေါ့နော်ဇူးစကာပေါ့ဇူးစကာဘဝကလာခဲ့ပြီမဲ့ဇူးစကာတွေကဘလောက်ညင်ဆိုးတယ်ပေါ့နော်ဒီလူဒန်းစားညင်မပြောက်တာပေါ့ရေဘော်စီဘဝမှာဆက်ပြီးတော့ဥပုံညာလက်တစ်လုံးချင်တယ်တကယ်တမ်းပြောရင်တတိယအုပ်စုဆိုတာမရှိပါဘူးဆိုတော့တော်လိုင်းရေးတစ်ခုဖြစ်ပြီဆိုလို့ရှိရင်နှစ်ဖက်ပဲရှိပါတယ်ဓမ္မနဲ့အဓမ္မပဲရှိပါတယ်တော့တတိယအုပ်စုဆိုတာကြားနေတာကိုမဟုတ်တော့ဘူးတတိယအုပ်စုဆိုတာဟိုဘက်ကလူတွေကိုတခိုးတရုတ်ကနဲ့ဥပုံညာလက်တစ်တွေနော်အဓမ္မပညာရှင်တွေပဲဖြစ်တယ်လို့ကျွန်တော်ဝင်ပြောချင်ပါတယ်အဲ့တော့ကိုမင်းတင်ဖို့ဟိုပြောဖို့ဟိုဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါမင်္ဂလာပါကျွန်တော်ဟိုပါဒီခုနမအီပြောသွားတာနဲ့ပတ်သက်ပြီးကျွန်တော်ထပ်ဖြစ်ပြီးတော့ပြန်ဆွေးနွေးချင်တာရှိပါတယ်ဟုတ်တယ်ပါဟုတ်ပါတယ်ကျွန်တော်တို့ခုနပြောခဲ့သလိုပေါ့ကျွန်တော်ဒီလိုမျိုးသူ egress ကတက်ပတ်သက်ပြီးတော့ပြောခဲ့ရှိပါတယ်ဒါပေမဲ့ကျွန်တော်ရဲ့အမြင်ကတော့ပေါ့ကျွန်တော်ဒီ egress
got tola lu daya roကျွန်တော်ခုနပြောသလိုဒီ flow ကိုတော်ပြီးတော့မကောက်ကွယ်ပြရမှာမဟုတ်ဘူးဗျကျွန်တော်ဒီအဲ့ generation တစ်ခုအောင်ရှင်ကျွန်တော်အနေနဲ့မြန်မာနိုင်ငံပြည်စင်မှာတကယ်ကိုကျွန်တော်ပြောတာဟိုတန်ဖိုးရှိရလို့ပြောလို့ရတယ်ကျွန်တော်ပြောတာပေါ့ဟိုဘယ်လိုပြောဆိုတော့ဗမာပြည်ရဲ့ပြည်ပြောင်းပြည်စင်မှာကျွန်တော်ဒီပညာတတ်တွေလူငယ်ကျွန်တော်ပါပါဟိုထွက်ခဲ့တယ်ပေါ့ထွက်ခဲ့ပြီးကျွန်တော်ဒီမှာဟိုအခုတော့ကျွန်တော်ဒီ fail reform process ပြောရပါတော့ဒါပြီးဆုံးသွားပြီဒါပေမဲ့အဲ့နေရာမှာလုံးဝတစ်ဖက်တစ်လမ်းနဲ့အကုန်လုံးဝင်ပြီးလုပ်ခဲ့ကြပြီးတော့ကျွန်တော်အဲ့ဒီကပဲကျွန်တော်ခုဆိုရှင်တက်ကြွလို့ဆို activist ထွက်လာလည်းရှိပါတယ်ဆိုတော့အားလုံးကတော့ကျွန်တော်ပြောသလိုပေါ့နော်ခုနပြောသလိုမျိုးလုံးဝမဟုတ်တာမဟုတ်ဘူးနော်တစ်ဖက်ကကြော်လေအဲ့အချိန်မှာမြန်မာနိုင်ငံလေးနဲ့ထွက်ပေါက်ကကျွန်တော်တို့တိတ်တက်လို့မျိုးပေါ့နော်ကျွန်တော်နှစ်ခုပဲရှိတဲ့အချိန်မှာကျွန်တော်ဒီပချမ်းအဲ့ဒီအတိုက်ခံကျွန်တော်ဒီ NLD နဲ့ကျွန်တော်တက်လက်ရှိအချိန်မှာပါပြောကျွန်တော်အဓိကတော့ကျွန်တော်ဒီလိုလူတွေကိုနော် civic ဒီပေါ့ rights တော့ပေါ့အဲ့လိုမျိုးပေါ့ကျွန်တော်ဒီနဲ့ပတ်သက်ပြီးတော့ဟိုပညာပေးခဲ့ရရှိပါတယ်ဆိုတော့ကျွန်တော်အခုပြောတာကျွန်တော်ပတ်သက်ဖို့လည်းမရှိပါဘူးကျွန်တော်အဓိကပြောကျွန်တော်ကတော့အဓိကဖြစ်စဉ်တစ်ခုဟိုသုံးသပ်ပြတာပါနောက်တစ်ခုကျွန်တော်ထပ်ပြောချင်တာတော့ခုနပြောလို့ပေါ့ကျွန်တော်ဒီလူငယ်ကျွန်တော်ခုနဆိုပြောတဲ့ဒီ doing ဒါဆိုရှင်တော့ကျွန်တော်ဒီပါကျွန်တော်တို့ဒီပေါ့နော်ကျွန်တော်အစိုးရဖွဲ့စည်းတွေရဲ့ဟိုဟာလဲတက်ရောက်မှုကလည်းကျွန်တော်ကြီးကြီးပါတယ်အထူးသဖြင့်ပေါ့ကျွန်တော်ဆိုရှင်ကျွန်တော်အားလုံးသိကြပြီအတိုင်းပဲမြန်မာနိုင်ငံငြိမ်းချမ်းရေးလမ်းစဉ်မှာ peace process ပေါ့ကျွန်တော်စခဲ့ကြတာပေါ့နော်ကျွန်တော်ဒီInternet မှာစခဲ့တဲ့အချိန်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီနိုင်ငံတကာကျွန်တော်ဒီကျွမ်းကျင်ပညာရှင်တွေဝင်လာတယ်ကျွန်တော်အထူးသဖြင့်နာမည်ကြီးတော့ကျွန်တော်အားလုံးသိပြီးသားတက်ဖြစ်ပါတယ်ကျွန်တော် Norway ပေါ့ကျွန်တော်ဒီ Norwegian process MPSI ဝင်လာကြတာဝင်လာပြီးတော့သူတို့မှလုံးဝတကယ်လုံးဝပတ်စံတွေကိုတကယ်ဟိုလိုအပ်နေတယ်ကျွန်တော်ဒီ democratic sorry ကျွန်တော်ဒီ civil society နဲ့ကျွန်တော်ဒီ development မှာပတ်စံအလားမဟုတ်ပဲနဲ့တကယ်ဒီဟိုရေပေါ်စီပေါ့ကျွန်တော်တကယ်လုံးဝဒီဟိုဒီနှစ်ပတ်သက်ပြီးတော့ဟိုငင်းချိုင်းပြစ်စင်ဒေါ်လာတန်းချီပြီးတော့လုံးဝတကယ်သုံးပြီးတော့လုပ်ခဲ့ကြတယ်အဲ့မှာပါဝင်တဲ့ကျွန်တော်မြန်မာပြည်စင်ပတ်သက်တာကျွန်တော်ဒီဟိုပညာရှင်တွေဆိုလို့ရှိရင်တလောက်ကျွန်တော်ဒီပေါ့ source တွေရပါတော့ကျွန်တော်တန်တမာနေရကြားတဲ့ source တွေရောကျွန်တော်တို့နောက်ပြီးတော့အခြားကျွန်တော်ဒီ media source တွေရှင်တလောက်1000လောက်ထိရခဲ့ကြတယ်ပေါ့နော်အဲ့အချိန်မှာပေါ့နော်ဒေါ်လာ1000ပြတာဟုတ်ကဲ့ကျွန်တော်တို့ဒီ ARD article ဝင်တော့ကျွန်တော် diplomatic source တွေပေါ့အဲ့ချိန်ရဆိုရှင်အဲ့လောက်ထိကိုသူရခဲ့ကြတယ်ဗျဒါပြကျွန်တော်ကိုယ်လည်းအဲ့ချိန်ကကျွန်တော်အဲ့လိုလုပ်နေတဲ့ခါရှိရကျွန်တော်ပြန်ကြားရတယ်ပါပေါ့နော်ဒါပေမဲ့ဟိုကျွန်တော်ဒီပေါ့ကျွန်တော်ဒီကပြောချင်တာ reference ကိုပြောချင်တာအဲ့လိုရှိခဲ့တယ်အဲ့မှာအဲ့လိုနောက်တစ်ခုကကျွန်တော်မှတ်မိလို့မလားမသိဘူး2014ခုနှစ်မှာကျွန်တော်တို့နည်းနည်းဟို hit ဖြစ်သွားတာအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့2017မသိဘူးကျွန်တော်တို့ကမ်ဘောဒီးယားရဲ့လာအိုရဲ့မြန်မာရဲ့တာမလောက်ခဲ့တဲ့နော်ဝေနော်ဝေနိုင်ငံဟိုတော်ဆိုတာမလောက်ခဲ့တဲ့မြန်မာနိုင်ငံတာမလောက်ခဲ့တဲ့လူကပြီးတော့သူကနေပြီးတော့မြန်မာနိုင်ငံ2014မှာတယ်လီနော့စဖွင့်ပေါ့တယ်လီနော့ကုမ္ပဏီယာလူကြီးယူဆိုပြောင်းသွားတယ်ဆိုတော့ဟိုဘောနော်အဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနော်ဝေမှာရှိတဲ့သတင်းစာကိုယ်တိုင်ကသူ့ဝေဖန်တာရှိရပါအဓိကဘာလို့ပြောချင်တာဆိုတော့နေရပါတော့ဒီစစ်တပ်အာဏာရှင်ကိုဒီကနေ reform ပြောင်းမှာနေရနေလုံးဝသူတို့ကိုလုံးဝဟိုရှင်းပြောရှင်ဟိုအသက်ဝင်အောင်လုပ်ပေးရပေါ့ legitimize လုပ်ပေးတယ်ပြောရတာပေါ့နော်လုပ်ပေးပြီးတော့ဟိုတစ်ဖက်ကလည်းကျွန်တော်ဟိုအခွင့်အရေးရဖို့ဟိုမျက်နှာပေးခံရတော့မဟုတ်ဘူးအဲ့လိုသုံးသပ်လို့ရတာပေါ့နော်ကျွန်တော်ပြောဆိုကျွန်တော်တိတ်ဆိတ်ဆိုရနေမှာတော့ဒီဟိုဘာပြောဆက်ဆံရေးကောင်းမှုပဲပြီးတော့သူကနေမှာသူ့ရဲ့ဒီတန်တမန်ဒီဟိုလောကကိုဆုံးခွာပြီးတော့သူကဟိုပြောင်းသွားတယ်ဆိုတော့ဒါပေမဲ့လည်းကျွန်တော်တို့အဲ့ဒီမှာဒီကျွန်တော်ဒီတယ်လီနောကရောကျွန်တော်ဒီနော်ဝေဆိုရရောသူတို့ပြန်ညင်တော့ဒါကတော့ကျွန်တော်စံနှုန်းနဲ့မညီအောင်ပါဘူးပါမယ်ဆိုပြီးပပလေးပေါ့ဒါပေမဲ့လည်းဝေဖန်မှုရရှိတယ်ကျွန်တော်ပြောချင်တာပေါ့နော်အဓိကအခုဘာပြောဆိုတော့ဒီလိုမျိုးအနောက်နိုင်ငံတွေကသူတို့ကကျွန်တော်တို့စီကိုချင်းကတဲ့ခါမှာသူတို့ရဲ့ဟိုကျွန်တော်အောင်သိတဲ့အတိုင်းကျွန်တော်တို့ရဲ့ဒီ agenda process တွေပဲလာတယ်ကျွန်တော်တို့မြေပြင်မှာဖြစ်တည်မှုတွေကိုသူတို့စိတ်ဝင်စားလားဆိုတော့စိတ်တော်ဝင်စားတယ်ဒါပေမဲ့အဲ့ဒါသူတို့ရဲ့ခုနရဲ့ဟိုသူတို့ရဲ့ဟိုအမြင်နဲ့ကြိုက်မှာသူတို့ဆက်ပြီးတော့ဆက်လုပ်တာပေါ့နော်အဲ့လိုပြောချင်ပါတယ်နောက်တစ်ခုကဘာလဲဆိုတော့အခုကျွန်တော်တွေ့တာပေါ့အခုကျွန်တော်ဒီအာနာဒီတိတ်နေဖြစ်သွားတဲ့အချိန်မှာဒီအထူးသဖြင့်ပေါ့ကျွန်တော်ဒီလူထုဒီဟိုပြန်ပြီးတော့ဒါကိုလက်မခံပြန်ပြီးတွန်းလာတဲ့ခါမှာပေါ့နော်သူတို့ကနေပြီးတော့မှဒီအနောက်နိုင်ငံတွေရဲ့အမြင်ကအများစုကသူတို့ကဟိုအဲ့ဒီလိုသူတို့ဒီဟိုပါပဲခုနမအိပြောခဲ့တယ်လို့ပဲဒီပုံစံမျိုးပဲသွားတယ်သူတို့ရဲ့ဟာကျွန်တော်လုံးဝဒီစစ်တပ်ဟာနိုင်ငံရဲ့အရေးကြီးတယ်မှာရှိတယ်အချိန်တစ်ခုထိမှဆက်သွားမှာပဲသူတို့နဲ့ဆိုတော့သူတို့နဲ့တူပေါင်းပြီးတော့လှုပ်ပြီးတော့မှဟိုစပွဲပေါ်တင်ပြီးဆွေးနွေးရသွားမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးခဏပြောသလိုပေါ့ဒီလိုမျိုးတက်ကပေးရတဲ့ကျွန်တော်ဒီရွှေရည်စိန်လိုဟာမျိုးအဲ့လိုမျိုးသွားမယ်ပြီးလို့ရှိရင်ကျွန်တော်စီးပွားရေးအခွင့်အလမ်းတွေဝင်လာမယ်ဆက်လုပ်ကြမယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးကိုသူကတောက်လျှောက်ကိုသွားကြမှာဆိုတော့ခုကဘာဖြစ်လာဆိုတော့အခုအထူးသဖြင့်ပေါ့ကျွန်တော်တို့ကတော့ဒီပေါ့ပြန်ပြီးတော့ပြည်သူတွေပြန်ကျွန်းလာနေဆိုတော့ဒီအချမ်းဖက်မှုဆိုလက်မခံဘူးလို့ပြောကြတာဆိုတော့သူတို့ရဲ့
argument ပေါ့တို့ရဟိုပြန်ပြောတဲ့ဟာတဲ့ဒါပေမဲ့ကျွန်တော်ထပ်ပြပြောချင်တာကျွန်တော်ကိုယ်တိုင်လည်းကျွန်တော်အချမ်းဖတ်မှုလက်ခံလို့မဟုတ်ကျွန်တော်အရှင်ကျွန်တော်နဲ့တည်ရတဲ့ငယ်ချင်းတည်ရကျွန်တော်အရှင်ကလေးကကျွန်တော် America မှာ share ကျွန်တော်ဒီအချမ်းဖတ်မှုကိုကျွန်တော်ပြန်ဆက်ချင်ခဲ့တယ်ဘယ်တော့မှဆက်ချင်ခဲ့လို့မဟုတ်ဒါပေမဲ့မြန်မာပြည်ကိစ္စမှာကျွန်တော်တို့နားလည်မှုတစ်ခုရှိဖို့လိုတယ်ပြည်သူတွေကအလိုလိုနေတယ်လို့တော့မဟုတ်ဘူးသူတို့ကနောက်ဆုံးဘလို့မှမရဘဲနဲ့ကြောင်ပိတ်ပြီးရွေးချယ်တာလမ်းစဉ်မရှိဆိုပြန်ပြီးလုပ်တာအဲ့ဒါကိုသူတို့ကအခုချိန်ထိနားလည်ဖို့စဉ်းစားတာတဲ့ဟိုနားမလည်ဘူးပြောချင်တာတဲ့နားလည်ဖို့စဉ်းစားတယ်သူတို့လိုချင်တာပဲပို့ပြီးတော့ဟိုပေါ့လမ်းကိုတွန်းတယ်လို့ပြောလို့ရတာပေါ့နော်အထူးသဖြင့်ကျွန်တော်မှမရဆိုရှင်မနေ့က February လလေလောက်ပေါ့ကျွန်တော်တို့ဒီ CDM ကိုစမှုစပြီအဲ့အချိန်ပါပေါ့နော်ကျွန်တော်ဒီ Twitter မှာကျွန်တော်တို့အဲ့လိုဘာဖြစ်နေပတ်သက်ပြီးတော့တီးတယ်အဲ့လိုဒေခဲ့ဝေလူတွေရှိပေါ့သူတို့ပညာရှင်တွေလို့တော့မဖို့အဲ့လိုပေါ့ကျွန်တော်ပေါ့ကျွန်တော်ဒီပေါ့နီးပညာပေါ့ပညာတတ် level တွေပေါ့နော်တချို့တွေကဘာတွေ့ကြလဲဆိုတော့သူက CDM လောက်ရှာမှုကိုစိတ်ပူမိတယ်တဲ့ဘာဖြစ်လို့လဲဆိုတော့ February ကုန်လို့ရှိရင်အလုပ်ရှင်တွေနဲ့အလုပ်သမားတွေပတ်စံပေးဖို့ပတ်စံမရှိတော့ဘူးတဲ့အဲ့ဆိုရှင်ဘယ်လိုမျိုးတည်မလဲပေါ့နော်ဆိုတော့အပေါ်ရန်ကြည့်လိုက်လို့ရှိရင်တော့အလုပ်သမားတွေကိုတနာမိတယ်လို့ပါလို့ပေါ့နော်ဒါပေမဲ့ကျွန်တော်ပြန်တွေးချင်တဲ့ခုကကျတော့မှတ်တယ်အဲ့ဒါကတော့ဒါအားလုံးကကျွန်တော်တို့သိပြီးသားပဲလေအတိတ်ကကျွန်တော်တို့ကဒီရန်တရားခုကိုခြေပြအောင်တွန်းတဲ့အချိန်မှာဘာဖြစ်လို့ဒါကတော့လူတိုင်းကကိုအပြင်ကိုပလွတ်လာရေးခွင့်ရှိပါရှက်ခွင့်ရှိပါကျွန်တော်ပြမရှိရအောင်ဆိုတော့ပေါ့ဒါပေမဲ့ဒီလိုမျိုးဒီလို narrative မျိုးကျွန်တော်အနေနဲ့ပေါ့ပထမဆုံးကျွန်တော်စတွေ့တဲ့ဟောပေါ့နော်ဒီလိုဖြစ်စဉ်ပေါ့အဲ့ဒီလမ်းကြောင်းကိုတွန်းနေခုနပြောတဲ့စီးပွားရေးကိုပဲအဓိကဥတည်တွန်းနေအဲ့ဒါမှပြန်သွားမယ်ဆိုအဖြစ်စဉ်ချက်ပထမဆုံးပြောလို့ရပါတယ်အဲ့ဒါကျွန်တော်တစ်ခုပေါ့နော်နောက်တစ်ခုကျွန်တော်ထပ်ပြီးတော့ switch နဲ့ training ကျွန်တော်တစ်ခုကကျွန်တော်ခုနပြောတဲ့ပညာတတ်တွေပေါ့ဟုတ်တယ်ဗျမအီပြောခဲ့တယ်လို့ပဲအဲ့ဒါကျွန်တော်တို့ခုနမအီပြောတာဥပမာပေါ့နော်ကျွန်တော်ဖတ်ပေးတဲ့ဥပမာဆိုတော့ကျွန်တော်အားလုံးသိပါတယ်ကျွန်တော်ဆိုလို့ရှိရင်ဒီစစ်တိုက်အောက်မှာကြီးပြင်းခဲ့တဲ့ဟောပေါ့လူလို့ပြောလို့ရပါတယ်1980 90ပြည့်နှစ်မှာကြီးပြင်းခဲ့တာကျွန်တော်တို့ဒီဖြတ်သန်းခဲ့တဲ့ဒီခဏစနစ်တဲ့ပညာရေးစနစ်ကိုစပြီးလမ်းကြောင်းချပေးခဲ့တဲ့ဒေါက်တာညီသူဆိုရှင်ပညာတတ်ဒါပေမဲ့သူနေဝင်လာအောင်ဝင်ပြီးတော့တကယ်လုံးဝကိုလုပ်ပြီးတော့သူလုပ်သွားတယ်နောက်ဆုံးမှာသူလည်းဟိုသူနောင်တရမြတော့မပြောတော့ဘူးသူနောက်ဆုံးအင်တာဗျူးထိမှာနည်းနည်းတော့သူစကားဆွေးနွေးသွားတာရှိပါတယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့အဲ့အချိန်မှာပညာရှင်နောက်ထပ်ရှိတာကျွန်တော်မှမလို့ရှင်ဆရာကြီးတော်တော်ထုံးပေါ့သူဆိုလို့ရှိရင်နေဝင်အောက်တက်ကောင်ဝင်မှုသူအဲ့ဒီပတ်ချမှုသူလုပ်လည်းမလုပ်ဘူးသူနောက်ဆုံးအချိန်ကြီးသူဝါနာပါတဲ့စိတ်ဝင်စားတဲ့ဒီသမိုင်းနဲ့သူတို့ပညာကိုလုံးဝနောက်ဆုံးလုပ်တော့သွားတာနော်အဲ့လိုမျိုးရှိပါတယ်နောက်တစ်ချက်ကကျတော့ဒါအဲ့ဒါကျွန်တော်အရင်တော့ရှိခဲ့တဲ့ဟာဒီနောက်ပိုင်းမှာတော့ခဏမအီပြောလို့ပို့ပြီးတော့ပေါ်များလာတယ်ပေါ့နော်ကျွန်တော်ကတော့နှစ်ခုလို့ခွဲရတယ်ဗျကဏ္ဍနှစ်ခုခွဲရဒီကျွန်တော် expert တွေနဲ့ပတ်သက်ပြီးတော့နော်အဲ့ဒါကဘာလဲဆိုတော့ပထမတစ်ခုကကျတော့ဟိုပါပေါ့ဘယ်လိုပြောမလဲဟိုတကယ်ကိုလုံးဝတကူကောင်းဆန်နဲ့အတ္တကြီးတဲ့ကိုပဲကြီးတဲ့ဘယ်သူမှမကြီးတဲ့ဟာမျိုးတစ်ခုရှိတယ်သူတို့ကကျတော့ဟိုသူတို့အတွက်ဘယ်ဟာမှသူတို့ကိမဆိုင်ဘယ်သူပဲလာပဲဆိုရပြီးတော့ကိမဆိုင်အဓိကသူတို့အတွက်သူတို့ရဲ့နာမည်ကောင်းလှမယ်သူတို့ရဲ့ကိုယ်က career လှဖို့သူစိတ်ဝင်စားတယ်လုံးဝတကယ်ကိုလုံးဝတောက်လျှောက်ပဲဟိုလုံးဝတောက်လျှောက်ကိုလုံးဝဒီပေါ့နော်ဒီဟိုအာနာရှိပေါင်းမယ်တော့လုပ်မယ်နောက်တစ်ခုကကျတော့ကိုဟာကိုဘယ်လိုပြောမလဲဟိုကိုလုတ်တဲ့လမ်းစဉ်ရပါတော့ကိုဟာ support လမ်းစဉ်ရဟိုကိုမသိတာပေါ့မသိရဆိုတာကျတော့သိချင်လည်းသိမယ်ဒါပေမဲ့တစ်ခါမှသူတို့ပြောတဲ့ဆွေးနွေးတဲ့ဟာတွေကကျတော့ဟိုဘယ်လိုပြောမလဲနည်းနည်းလေးပေါ့နော်ဟိုဘက်ချံကိုသူတို့ကရှိမှရှိသူတို့ရဲ့ဒီဆွေးနွေးခြင်းတဲ့အကြောင်းအရာအထူးသဖြင့်စီးပွားရေး economic reform ကိုလမ်းကြောင်းတင်နဲ့မမျော်လင့်မဲနဲ့ဟိုအပြင်ကကြည့်လို့ရှိရင်ဖြစ်စဉ်နဲ့ကြည့်လို့ရှိရင်ပေါ့ကျွန်တော်ဒီစစ်တပ်ကိုထောက်ခံပြီးဖြစ်သွားတယ်ပေါ့နော်အဲ့ဒီမှာတချို့ကကျတော့တချို့ပညာရှင်ကြောက်ရှင်နဲ့ကျွန်တော်2016 NLD ဆိုရအာရလာတဲ့အချိန်ပါ NLD ဆိုရရဲ့နဲ့အလုပ်တူလုပ်ဖို့ကမ်းလှမ်းခြင်းမခံရဘူးအထူးဖြင့်ကျွန်တော်ဦးသိန်းစင်တွေမှာလောက်ရှိခဲ့တယ်ကျွန်တော်ဒီပေါ့နော်ဟိုပညာရှင်တွေအကြံပေးတွေပေါ့ရှိပါတော့အဲ့လိုပြောတွေပေါ့ဆိုအဲ့လိုတစ်ခုတော့ကျွန်တော်တို့ထပ်ပြီးတော့ခွဲချင်ပါတယ်ခင်ဗျနောက်တစ်ခုကကျွန်တော်နောက်ဆုံးကကျွန်တော်ခုနပြောသွားတဲ့ဒီလိုလူတွေကပြောသွားတဲ့ဟာဘာဖြစ်လဲဆိုတော့ကျွန်တော်ခုနပြောသွားတဲ့ brookings ကကိစ္စနဲ့ပတ်သက်ပြီးပြောချင်မှဆိုရှင်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ဒီ global not the global south ပေါ့ကျွန်တော်ဒီအင်အားကြီးနိုင်ငံတွေနဲ့ဒီမှာပြောရှင်ကျွန်တော်ဒီအနောက်နိုင်ငံတွေသူတို့ရဲ့ဒီ agenda အတွက်ပေါ့သူတို့ကတော့ဘာလို့ချင်လဲဆိုရှင်အများအားဆိုတော့လူမွေးတဲ့အချင်းရှိတယ်ပေါ့နော်ကျွန်တော်ဒီဆိုပါစို့ဒီလူကတော့ဒီလိုပြောတယ်ဒါပေမဲ့ तू ကဒါ तू ပြောတာငါတို့ပြောတာမဟုတ်ဘူးဒါပေမဲ့အဲ့လူပြောတာသူ positive စကားပေါ့နော်အခုနပြောသလိုပေါ့ဟိုမြန်မာနိုင်ငံကိုကဲပါဆိုတာပေါ့မြန်မာနိုင်ငံကိုကဲမှာလားအမကြီးပြောကြလို့မြန်မာနိုင်ငံစစ်တပ်ကိုကဲဖို့ပြောမှာလားပေါ့အဲ့လိုမျိုးပေါ့နော်ဒီလိုမျိုးဆိုတော့အဲ့ဒါဟာလည်းကျွန်တော်တို့နောက်တစ်ခုပေါ့ကျွန်တော်ဒီပညာရှင်တွေရက်တွေမှာဓာတ်ရိုက်မပြောသူတို့ကနေပြီးတော့သူတို့ဓာတ်ရိုက်ပြောတယ်ပေါ့အဲ့လိုစကားမျိုးအဲ့လိုအသုံးထုံးသူတို့သုံးသပ်တယ်ပြောတယ်ဒါပေမဲ့အဲ့ဒါတွေကဟိုပြန်ပြီးတော့မှတစ်ဖက်ကပြန်ပြီးတော့နောက်နိုင်ငံအစိုးရတွေပြန်ပြီးအသုံးချလို့ရတယ်သူတို့နဲ့ငါတွေ့ရမလားငါတို့ဒီမှာဒီလိုပြောနေတာဒါအဲ့ဒါကြောင့်မလို့ငါတို့အနေနဲ့ဒီလိုမြို့ပြည်သူကဒီလိုပြောတဲ့အချိန်မှာငါတို့အနေနဲ့
ဒီလိုမျိုးဒီလက်နက်ကန်လက်ဆင်အစားငါတို့ကပြန်ပြီးတော့မှဆွေးနွေးပြီးစင်မတက်ပြီးတော့ဆွေးနွေးပြီးငါတို့လုပ်ရမယ်ပြီးတော့ပြန်ပြီးတော့မှကျွန်တော်ဒီစီးပွားရေးဟိုလာညောင်းသွားရမယ်မြန်မာနိုင်ငံရဲ့ဟာအရေးကြီးပါနှုတ်မရရှင်မြန်မာနိုင်ငံပြည်တွင်းစစ်ကမပြီးဆုံးတော့ပါဘူးပြီးလို့ရှိရင်ပြည်တွင်းစစ်ကအခုမှစပြီးတော့ပြောလို့မျိုးပေါ့နော်တကယ်ပြည်တွင်းစစ်ဖြစ်နေတာကျွန်တော်တို့တွေ့ရပြီးကြဖြစ်နေကြပါဟုတ်ဆိုတော့ကျွန်တော်လက်ရှိတော့ကျွန်တော်အားလေးဒီချက်သွေးဆွေးနွေးကြပါမယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါကိုမင်းတင်ဖို့ပြီးတဲ့အခါကျတော့ကို sign some con from Netherlands ကပြောမှာဖြစ်ပါတယ်ကျေးဇူးပါကိုဇာနီမအီရော commenting ပို့လဲကျေးဇူးအများကြီးတင်ပါတယ်အရေးကြီးတဲ့အချက်တွေအများကြီးကိုထောက်ပြသွားတဲ့အတွက်ပေါ့နော်ကျွန်တော်ပြောတဲ့အတန်ရှင်းရဲ့လားရှင်းတယ် okay ကျွန်တော်ဒီနေ့တော့အချက်လေးနှစ်ချက်ကိုအဓိကထားပြီးဆွေးနွေးသွားခြင်းနဲ့အဲ့ဒါတော့ကျွန်တော်တို့ပညာရှင်တွေအကြောင်းပြောကြတော့ပညာဘယ်ကနေလာသလဲပေါ့နော်ကိုဇာနီလက်ရှိမှအများကြီးပြောသွားတဲ့ဥစ္စာရှိတယ်ဒီနေ့စကားဝိုင်းမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့ရဲ့ဒီဩဇာအာဏာပေါ့လေပါဝါကိုတိဆောက်တဲ့နေရာမှာကျွန်တော်တို့ဒီ coloniality လို့ခေါ်တဲ့ကျွန်တော်တို့ဒီ colony စနစ်နဲ့ဆက်ဆက်ပြီးတော့မှဖြစ်လာတဲ့ကျွန်တော်တို့စီးပွားရေးစနစ်တွေနောက်လူမျိုးကြီးဝါဒတွေပေါ့နော်ကျွန်တော်တိုင်းသားတို့ဒီနိုင်ငံသားတို့နိုင်ငံသားတို့စသဖြင့်အစဉ်စဉ်တတ်မှတ်ဖြစ်ပေါ်လာတဲ့ကိစ္စရပ်တွေဒါတွေကိုကျွန်တော်သုံးသပ်ကြမယ်ဆိုလို့ရှိရင်ဒီပညာရှင်တွေရဲ့အခန်းကဏ္ဍကိုကျွန်တော်ပြောကြတဲ့အခါမှာပညာဘယ်ကနေလာတယ်လဲဘာကိုကျွန်တော်တို့ကပညာလို့ခေါ်တယ်လဲပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်တစ်ချက်ဆွေးနွေးချင်ပါတယ်ဒုတိယအပိုင်းမှာကျတော့ကျွန်တော်တို့ကexpert ပညာရှင်လို့ကျွန်တော်တို့ပြောကြတဲ့အခါမှာတိတ်မစင်စားမိပေမဲ့ကျွန်တော်မြင်တာမြန်မာနိုင်ငံရဲ့နိုင်ငံရေးလူမှုရေးနဲ့အထူးဖြင့်မအီထောက်ပြသွားတဲ့လူမျိုးကြီးဝါဒပေါ့နော်ကျွန်တော်ဒီအထူးဖြင့်ဗုဒ္ဓဘာသာလူမျိုးကြီးဝါဒကိုအားကောင်းအောင်ကြောထောက်နောက်ခံပေးထားပြီးစစ်အုပ်ချုပ်ရေးအာဏာရှင်စနစ်တက်ဆိုးရှည်အောင်လုပ်ပေးတဲ့အထဲမှာရှိနေတဲ့ဘာသာရေးအခန်းကဏ္ဍကိုကျွန်တော်ဆွေးနွေးချင်ပါတယ်အထူးသဖြင့်ကျွန်တော်တို့ကကျမ်းတက်ပုဂ္ဂိုလ်တွေပေါ့နော်ကျမ်းတက်တဲ့ဆရာတော်ကြီးတွေရဲ့အခန်းကဏ္ဍကိုကျွန်တော်ဒုတိယအချက်အနေနဲ့ဆွေးနွေးချင်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာကျေးလက်ဖွံ့ဖြိုးရေးနဲ့ပတ်သက်ပြီးကျွန်တော်နယ်အစုံကိုတွားခဲ့တဲ့အတွေ့အကြုံရှိပါတယ်မွန်ပြည်နယ်ကိုကျွန်တော်တစ်ခေါက်ရောက်တော့မွန်နဲ့ကရင်ကိုကျွန်တော်တို့တစ်နှစ်မှာရောက်ကြတယ်ကျွန်တော်တို့ဟိုတွေနဲ့ဆွေးနွေးကြတဲ့ဥစ္စာပေါ့နော်ဆိုတော့အဲ့တုန်းကတော့ဗုဒ္ဓဘာသာအတွေးခေါ်ပညာရှင်နောက်ပြီးတော့မှလူမှုရေးဝေဖန်သုံးသပ်တဲ့ဆရာကြီးဆူလက်ဆိုတာရှိတယ်ထိုင်းနိုင်ငံကပေါ့နော်သူနဲ့ဆွေးနွေးပညာရေးအကြောင်းဆွေးနွေးကြတဲ့အခါမှာနိုင်ငံခြားပညာတတ်လူငယ်တယောက်ကပဲထပြီးတော့မှဆွေးနွေးတယ်ဆရာကြီးတဲ့အာနာရှင်တွေဟာနိုင်ငံခြားပြန်ပညာတတ်တွေကိုဘယ်လိုသဘောထားပါသလဲဆိုတာကိုမေးတဲ့အခါမှာဆရာကြီးကဘယ်လိုဖြေသလဲဆိုတော့ဟာတဲ့အာနာရှင်ဆိုတာနိုင်ငံခြားပြန်ပညာတတ်တွေကိုတိတ်ကြိုက်တာကွာလို့ပြောတယ်ကျွန်တော်နည်းနည်းဦးကြောင်ဖြစ်တာဗောလေဆရာကြီးဗာများပြောချင်တာလဲဆိုတော့ဗာပြောတယ်လဲဆိုတော့ဒီလူတွေဟာတဲ့အာနာရှိတဲ့သူနဲ့ငွေရှိတဲ့သူတွေကိုယိုကျိုးတက်အောင်လို့တေချာလေ့ကျင့်ပေးထားခံရတဲ့သူတွေဖြစ်တယ်ပေါ့နော်ဆိုပြီးမှဆရာကြီးစုလက်ကဖြေတာရှိတယ်ကျွန်တော်လည်းနည်းနည်းတော့ဇဝေဇဝါပဲဒါပေမဲ့မြန်မာနိုင်ငံအကူပြောင်းနဲ့ဖြတ်တန်းလာတဲ့အတွေ့အကြုံတွေကိုကျွန်တော်ကြည့်တဲ့အခါမှာဒီဟာကိုအများကြီးကျွန်တော်မြင်လာရတယ်ပေါ့နော်ပညာတတ်တဲ့သူတွေဟာသူတို့ရဲ့အကျိုးစီးပွားရှိတယ်သူတို့ရဲ့ status လို့ခေါ်တဲ့လူမှုရေးအဆင့်အတန်းတစ်ခုရလာတယ်ပေါ့နော်ဒါကိုထိခိုက်နေတာမဲ့ဟာကိုဘယ်တော့မှမလုပ်ဘူးဆိုတဲ့ဥစ္စာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါနဲ့ဆက်ပြီးတော့မှပညာရှင်လို့ပြောတဲ့အခါမှာပညာဟာဘယ်ကနေလာသလဲပညာအကြောင်းကိုပြောကြတဲ့အခါမှာပညာကသူ့ဟာသူအလိုလိုဖြစ်လာတာမဟုတ်ဘူးလို့ပြောတာရှိပါတယ် knowledge is situated ပေါ့နော်သူဟာအခြေအနေရက်ပေါ်မှာမူတည်ပြီးတော့မှအသိပညာဆိုတာပေါ်လာတာဆိုတဲ့ဥစ္စာကိုပြောကြတယ်အထူးဖြင့်မြန်မာနိုင်ငံမှာပညာရေးကိစ္စတွေကိုကျွန်တော်ပြောကြတဲ့အခါမှာ လောကီပညာတို့လောကုတ္တရာပညာတို့ဆိုတဲ့ဥစ္စာကိုကျွန်တော်ပြောကြတာရှိတယ်ပေါ့နော်လောကီပညာလို့ပြောလို့ရှိရင်လည်းကျွန်တော်တို့ကရှေ့ပိုင်းမှာတော့ကျွန်တော်တို့ဒီ British တွေဝင်မလာခင်မှာကျွန်တော်တို့မှာရှိတဲ့ဥစ္စာတော့လောကုတ္တရာပညာခေါ်မှာပေါ့လေဘုံကြီးကျောင်းတွေကိုအခြေခံထားတဲ့ပညာရေးတွေကိုကျွန်တော်တို့ကသင်ကြတယ်ဒါကြောင့်မလို့လေဗုဒ္ဓဘာသာဟာမြန်မာလူအတိုင်းဝိုင်းမှာအင်မတန်ကိုဩဇာလွှမ်းမိုးတဲ့အဖွဲ့အစည်းကြီး
ဖြစ်တယ်ပေါ့နော်နိုင်ငံရေးအရာလူမှုရေးအရာစီးပွားရေးအရာတွေးခေါ်ပုံတွေအရာအင်မတန်အားကြီးတဲ့အဖွဲ့အစည်းဖြစ်လာတယ်နောက်ပိုင်းတော့ကျွန်တော်တို့ဟာကိုလိုနီပြုခံရတယ်ဆိုတော့အနောက်တိုင်းပညာရေးကျွန်တော်တို့စီဝင်လာတယ်အနောက်တိုင်းပညာမှာမတက်လို့ရှင်ကျွန်တော်တို့ကလူရမဝင်တယ်လို့ဖြစ်လာတယ်နောက်မအီထောက်ပြသွားတယ်လို့ပဲကျွန်တော်တို့ပြည်သူတွေဟာကျွန်တော်ကိုယ်တိုင်ရောပဲပေါ့နော်ဒေါန်ဆန်းစုကြည်ကိုကြီးညိုခဲ့တယ်ဘာကြောင့်ကြီးညိုလဲ Oxford ပေါ့မြန်မာပြည်သူအများစုကသိကြတယ်ဒေါန်ဆန်းစုကြည်ပြောတဲ့စကားဟာ Oxford လေသံနဲ့ပြောတယ်ဆိုတဲ့ဟာမျိုးကျွန်တော်ကအင်မတန်ဂုဏ်ယူကြတယ်ပေါ့ဒါဟာကိုလိုနီစနစ်နဲ့ဆက်ဆက်ပြီးဖြစ်လာတယ်ကျွန်တော်တို့ကပညာရှင်နဲ့နိုင်ငံခြားကိုအထင်ကြီးတဲ့ဟာတွေဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါတွေကဥပမာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာဆွေးနွေးချင်တာကဒီအသိပညာမှာရှိနေတဲ့ဒီကိုလိုနီစနစ်ရဲ့အမွေတွေအဲ့ဒါတွေကိုကျွန်တော်တို့ကသတိပြုမိဖို့လိုတယ်ပေါ့နော်အမြင့်ကနေလည်းကျွန်တော်တို့လှမ်းပစ်ဖို့လိုတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကသတိရဖို့လိုတယ်နောက်ဒီပညာရေးနဲ့ပတ်သက်တဲ့ဒီဘယ်ကနေလာတယ်လဲဆိုတဲ့မေးခွန်းကိုကြည့်တဲ့အခါမှာနောက်တစ်ချက်ကဘာလဲဆိုတော့ neoliberal အရင်းရှင်ဝါဒလို့ကျွန်တော်တို့ပြောတယ်ပေါ့နော်ကျွန်တော်တို့အခုသင်နေတဲ့ပညာတွေဟို see you at the top တို့ကျွန်တော်တို့ဗာလဲmanagement MBA စသဖြင့်ပေါ့နော်ကျွန်တော်တို့အဲ့ဒါတွေstrategy first တို့စသဖြင့်အဲ့ဒါတွေကိုကျွန်တော်ကြည့်လိုက်မယ်ဆိုဒီဟာကိုကျွန်တော်တို့အများကြီးမြင်ရတာဖြစ်ပါတယ်ဒီ neoliberal အရင်းရှင်ဝါဒမှာကျွန်တော်တို့တွေဟာပညာလို့ခေါ်တဲ့ကျွန်တော်တို့ပညာလို့ခေါ်တဲ့ဟာဘာလဲဆိုရင်ကျွန်တော်တို့ကိုကုမ္ပဏီအလုပ်သမားတွေ corporation ကြီးတွေမှာကျွန်တော်တို့ဟာလခစားအနေနဲ့ဝင်လုံနိုင်ဖို့အတွက်ကျွန်တော်တို့အဓိကလေ့ကျင့်ပေးတဲ့ဥစ္စာဖြစ်တယ်ပေါ့နော်ကျွန်တော် liberal arts လို့ခေါ်တဲ့တခြားဘာသာရပ်တွေဟာအင်မတန်ကိုအားနည်းတဲ့နေရာကိုရောက်လာတယ်ရန်ကုန်တက္ကသိုလ်မှာဆိုလို့ရှိရင်ကျွန်တော်မှတ်မိတာတစ်နှစ်တုန်းကတမိုင်းပညာရက်မှာတမိုင်းဌာနကိုရှောက်တဲ့ကျောင်းသားတယောက်မှမရှိဘူးကျွန်တော်လည်းအဲ့ဒီဘာမှလည်းသုံးလို့မရတာပေါ့နော်ဘာကြောင့်ရှောက်မလဲဆိုမှတွေးဆချက်လည်းရှိတယ်ဒါပေမဲ့ကျွန်တော်တို့စာတွေဖတ်လာတဲ့အခါမှာဒီဖိနေအုပ်ချုပ်တတ်တဲ့စနစ်တွေကိုလေ့လာလာတဲ့အခါမှာတမိုင်းနားလည်ဖို့တိတ်အရေးကြီးတယ်ဆိုတဲ့ဥစ္စာကိုကျွန်တော်သဘောပေါက်လာတာရှိတယ်ဆိုတော့ဒီဟာတွေကကျွန်တော်တို့အရေးတကြီးကြည့်ရမယ့်ဥစ္စာတွေဖြစ်တယ်ပေါ့နော်ပညာလို့ခေါ်တဲ့အခါမှာဒီကိုလိုနီစနစ်ရဲ့အရေးလွှမ်းမိုးမှုတွေ neoliberal အရင်းရှင်စနစ်ရဲ့အရေးလွှမ်းမိုးမှုတွေအများကြီးရှိတာကိုကျွန်တော်တို့အရေးတကြီးကြည့်ဖို့လိုတယ်လို့မြင်ပါတယ်ခဏကိုမင်းတင်ဘိုတို့အီတို့ပြောသွားတဲ့ပညာရှင်လို့ကျွန်တော်ပြောတဲ့အခါမှာရှိတဲ့နောက်ဇယိုက်လက္ခဏာတစ်ခုကဘာလဲဆိုတော့လူဒန်းစားဇယိုက်လက္ခဏာဖြစ်တယ်ပေါ့နော် class အဲ့ဒီဟာကိုလည်းကျွန်တော်တို့အရေးတကြီးကြည့်ဖို့လိုပါတယ်မြန်မာနိုင်ငံမှာတော့လူဒန်းစားလို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ဟာ communist မုန်းတီးတဲ့ယောဂရှိတယ်ကျွန်တော်မှာ socialist မုန်းတီးတဲ့ယောဂရှိတယ်ဆိုတော့လက်ဝဲဝါဒမုန်းတီးတဲ့ယောဂရှိတော့ class လို့ပြောလိုက်တာနဲ့ကျွန်တော်တို့ကဆက်နားမထောင်ချင်တော့လူဒန်းစားလို့ပါလာပြီဆိုဘာတွေပြောနေတာလဲဒီကောင်တွေဟာကွန်မီတွေပဲလို့တခါတည်းတစိမ့်ကပ်ပြီးတော့မှနားမထောင်ချင်တာရှိတယ်ဆိုတော့ကျွန်တော်တို့ဟာဒီဖိနေအုပ်ချုပ်တတ်တဲ့စနစ်တွေနောက်ဖိနေအုပ်ချုပ်တတ်တဲ့အသိပညာတွေနောက်အာဏာရှင်တွေရဲ့လက်ဆွဲပညာရှင်တွေဟာဘယ်ကနေလာသလဲလို့ကြည့်လိုက်ရင်ဒီအထက်လွှာလူဒန်းစားရေဘော်စီလူဒန်းစားဒါမှမဟုတ်အလယ်လက်တန်းလူဒန်းစားတွေကနေမှအများစုလာကြတာရှိပါတယ်ချွင်းချက်တွေတော့အများကြီးရှိပါတယ်သို့တော်လည်းကျွန်တော်တို့ဟာဒီပညာရှင်တွေရဲ့ဇယိုက်လက္ခဏာကိုကြည့်လိုက်မယ်ဆိုရင်ကိုဇာနီလည်းခဏထောက်ပြတယ်ဘူဇွာလို့ကျွန်တော်တို့ပြောတယ်ရေဘော်စီလူဒန်းစားလူလက်တန်းစားနဲ့အထက်တန်းစားလူဒန်းစားတွေရဲ့ဇယိုက်လက္ခဏာတွေအပြည့်ပါတဲ့ဥစ္စာကိုကျွန်တော်တို့တွေ့ရမှာရှိပါတယ်ဆိုတော့ဒါတွေနဲ့ဆက်ပြီးတော့မှကျွန်တော်ထောက်ပြဝေဖန်ခြင်းတဲ့ဟာလည်းတစ်ခုရှိပါတယ်ဒီကိစ္စကအငင်းပွားဖွယ်ရာဖြစ်တယ်ဒါကိုပြောလို့ရှိရင်လည်းလူတွေကကြိုက်ကြမှာမဟုတ်ဘူးပေါ့ဒါပေမဲ့ knowledge နဲ့ coloniality နဲ့ပေါ့နော်ကျွန်တော်တို့ဒီ colony စိတ်ဓာတ်နဲ့ဒီအသိပညာနဲ့ဆက်တဲ့ဥစ္စာကိုကျွန်တော်ဒီမှာပြောချင်တယ်အဲ့ဒါကတော့တိုင်းရင်းသားဆိုတဲ့စကားပဲဖြစ်တယ်ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့ရက်တွေမှာပဲကျွန်တော် NUCC အစည်းအဝေးပြီးသွားတဲ့ Federal Charter ကိုကျွန်တော်တို့လက်ခံတည်ပြုလိုက်ကြတယ်ဆိုတဲ့ဟာကိုကျွန်တော်ကြားရတာရှိတယ်ကျွန်တော်တော့ Charter ကိုတေချာမဖတ်ရှုထားရတော့ကျွန်တော်အဲ့ဒါကိုထောက်ပြဖို့အခက်အခဲရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တော့ဘယ်ဟာလေးတစ်ချက်ကိုပြောချင်တယ်လဲဆိုလို့ရှင် Federal လို့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာလွတ်လပ်ရေးရချင်တဲ့တိုင်းသားတချို့ကဒါကိုစိတ်ဝင်စားမှာမဟုတ်ဘူးဥပမာရခိုင်ကျွန်တော်တို့ Arakan Army ဆိုလို့ရှိရင်တို့ရဲ့လမ်းစဉ်ရှိတယ်ပေါ့နော် self determination ကျွန်တော်တို့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုတွားဖို့အတွက်တို့လမ်းကြောင်းဖော်ထားတာရှိတယ်ဝါဆိုလို့ရှိရင်လည်းတို့အင်အားနဲ့ဒါတွေကိုစိတ်ဝင်စားချင်မှလည်းတို့စိတ်ဝင်စားမယ်ပေါ့နော်ဒါတွေရှိပါတယ်ကျွန်တော်တော့မေးခွန်းမေးချင်တာဥပမာ Federal Charter မှာ Rohingya ရဲ့အခန်းကဏ္ဍပါလေပေါ့ဒီ Federal Charter ဟာ Rohingya ရဲ့ရပိုင်ခွင့်
သူတို့ရဲ့ဂုဏ်သိက္ခာသူတို့ရဲ့နိုင်ငံသားအခွင့်အရေးနဲ့ပတ်သက်ပြီးဘာတွေအာမခံထားတာရှိတယ်လေကျွန်တော်တို့စဉ်းစားထားပြီလားဆိုတဲ့ဟာလေးပြောချင်တယ်နောက်တစ်ချက်ကတော့အခုကိုစားနေလဲတင်ထားတဲ့ဟိုပါပေါ့နော်တိုင်းရင်းသားပေါ့တိုင်းရင်းသားဆိုတဲ့ concept တိုင်းရင်းသားဆိုတဲ့အယူဆကိုကျွန်တော်ကမေးခွန်းထုတ်ချင်ပါတယ်ဒါဟာကျွန်တော်တော်လှန်ရေးမှာအင်မတန်အရေးကြီးတဲ့ဥစ္စာဖြစ်တယ်လို့လည်းမြင်တယ်ကိုဇာနီရေးထားတဲ့စာတချို့ကျွန်တော်ကြည့်လိုက်လို့ရှင်တွေ့မယ်တိုင်းရင်းသားဆိုတဲ့အယူဆပဲနေလာလေ1980နှစ်ဒီနိုင်ငံသားဥပဒေဘယ်ကနေလာတယ်လဲပညာရှင်တွေဟာဒီဥပဒေဖြတ်လာဖို့အတွက်သူတို့ရဲ့ဗုဒ္ဓဘာသာအစွဲနောက်ပြီးတော့မှသူတို့ကိုသူတို့ဌာနေနိုင်ငံသားတိုင်းရင်းသားဆိုတဲ့အစွဲနဲ့ဒါတွေကိုရေးထားတာရှိတယ်ဘယ်လောက်ရည်ချင်စရာကောင်းတယ်လဲဥနေဝင်းဆိုတာတရုတ်ကဗျာဆိုတာလူတိုင်းသိပြီးသားကျွန်တော်လည်းတရုတ်ကဗျာပဲပေါ့နော်တရုတ်ကဗျာဆိုတာလူတိုင်းသိပြီးသားသူက promote လုပ်ခဲ့တဲ့သူကရောင်းပေးခဲ့တဲ့ကျွန်တော်တို့ပညာရေးကျွန်တော်တို့ရဲ့ယဉ်ကျေးမှုရုပ်ရှင်ဗီဒီယိုသတင်းစာပေစတဲ့နေရာတွေမှာကြဲကြဲပြန့်နှံ့သွားအောင်အစိတ်တင့်အောင်လုပ်ခဲ့တဲ့ဘယ်လိုလဲနိုင်ငံသားချင်းအတူတူပြတိုင်းသားဖြစ်တဲ့သူနဲ့တိုင်းသားမဖြစ်တဲ့သူတွေနဲ့ခွဲခြားဆက်ဆံတာအင်မတန်ရှက်စရာကောင်းတယ်ပေါ့ဒါပေမဲ့ကျွန်တော်တို့အခုချိန်မှာကျွန်တော်တို့တိုင်းသားလို့ခေါ်တဲ့ရှမ်းကချင်ကရင်စားတဲ့သူတွေကခိုဟာတခြားသူတွေထက်အခွင့်အရေးပိုရတဲ့နယ်ခေါင်းတလုံးပိုတာတဲ့နယ်ဆိုတဲ့ခံယူချက်ရှိတယ်ဆိုတာကျွန်တော်တို့ကိုမေခွန်းမေးရလိမ့်မယ်ရှက်စရာကောင်းတယ်ပေါ့နော်ဒီလိုကိုလိုနီသခင်ကြီးယောဂလို့ကျွန်တော်တို့ခေါ်တယ်ပေါ့နော်ကိုလိုနီသခင်ကြီးယောဂကို့မှာရှိသလားဆိုတာကျွန်တော်တို့ပြန်ပြီးမေးခွန်းထုတ်ရမယ်ကျွန်တော်တို့ဟာအတွေးခေါ်တော်လှန်ရေးလုပ်နေတဲ့အခါမှာတော်လှန်ရေးကိုလုပ်ရင်းနဲ့အာဏာရှင်တော်လှန်ရေးလုပ်ရင်းနဲ့အတွေးခေါ်တော်လှန်ရေးလုပ်တဲ့အခါမှာကျွန်တော်တို့ဟာတိုင်းရင်းသားဆိုတဲ့အယူအဆကိုလည်းကျွန်တော်တို့ကမေးခွန်းထုတ်ဖို့လိုပါတယ်ဒါကအသိပညာနဲ့ဆက်ပြီးတော့မှဖြစ်လာတဲ့ပညာရှင်တွေကဝိုင်းပြီးတော့မှရှေ့တန်းကိုလုံနေတဲ့အခုအချိန်မှာလဲ Federal လို့ဆွေးနွေးလိုက်တိုင်းမှာရှေ့တန်းတင်ပြီးကျွန်တော်တို့အသုံးပြုနေတဲ့တိုင်းရင်းသားဆိုတဲ့အယူအဆကိုကျွန်တော်ကဇင်ခေါ်ဖို့အတွက်ပြောချင်ပါတယ်လို့ဆိုတော့ဒုတိယအချက်အနေနဲ့ကျွန်တော်ဆွေးနွေးချင်တာဆရာတော်ကြီးတွေကျမ်းကန်တက်တဲ့ပုဂ္ဂိုလ်တွေရဲ့အနေအထားကိုကျွန်တော်မေးချင်ပါတယ်များသောအားဖြင့်ကျွန်တော်နိုင်ငံမှာပညာရှင်လို့ပြောလိုက်ရင်ကျွန်တော်တို့ကဘာပြောကြတယ်ဆရာမဆရာဝန်သူနာပြုဥပဒေပညာရှင်ရှေ့နေဘုန်းတော်ကြီးတွေနောက်တင်းတန့်အတွေးခေါ်ပညာရှင်တွေဒီလူတွေဟာတဲ့ကြောသားရင်သားမခွဲရဘူးပေါ့နော်ဘယ်သူပဲလာသူတို့ဟာဖြောင့်မတ်တဲ့အကြံဉာဏ်ပေးရမယ်ကောင်းမွန်တဲ့နီလန်းတွေကိုပေးရမယ်ဆိုတဲ့အယူအဆရှိတယ်ဘယ်သူပဲလာဆရာဝန်တွေဟာကြောသားရင်သားမခွဲရဘူးကုရမယ်လို့ရှိအဲ့ဒီအယူအဆကအင်မတန်လေးစားစရာကောင်းတယ်ဒါပေမဲ့လက်တွေ့ဘဝမှာမှန်သလားဆိုတဲ့မိခွန်းကျွန်တော်တို့မေးဖို့လိုတယ်ပညာရှင်တွေဟာတကယ်ပဲဘာမှဘက်လိုက်မှုမရှိဘူးလားဆရာဝန်တွေဟာဘာမှဘက်လိုက်မှုမရှိဘူးလားကျမ်းတက်ဆရာတော်ကြီးတွေနော်ခရစ်ယာန်ဗုဒ္ဓဘာသာဆရာတော်ကြီးတွေတကယ်ပဲဘက်လိုက်မှုမရှိဘူးလားပေါ့နော်ကျွန်တော်ဒီမေးခွန်းရှိပါတယ်ကျွန်တော်တို့အားလုံးသိတယ်ပတ်စံမရှိဘဲနဲ့ကျွန်တော်တို့ဟာစေယုံသွားတက်လို့ရသလားပေါ့နော်ကျွန်တော်တို့ဟာလူဒန်းစားအလိုက်ပတ်စံရှိတာမရှိတာပေါ်မူတည်ပြီးတော့မှရက်ွက်ထဲဆေးခန်းလေးမှာဆေးသွားကုမှာလားဒါမှမဟုတ်လို့ရှင်ဆေးဆိုင်လေးမှာဆေးရောင်းတဲ့သူကညှိုးလိုက်တဲ့ဆေးကိုကျွန်တော်ဝယ်စားရမှာလားဆေးရုံကြီးတွေမှာကျွန်တော်ဟာနိုင်ငံခြားပြန်ဆရာဝန်ကြီးတွေရဲ့ဆေးကိုကုရမှာလားဆိုတဲ့ဥစ္စာရှိတယ်မတူဘူးပေါ့နော်ကျွန်တော်ဒီမှာအလွှာတွေအများကြီးရှိနေဒီလိုပဲဆရာတော်ကြီးတွေဟာစင်ရဲသားတကာတယောက်နဲ့သိညာနဲ့ချီလူမဲ့တကာတယောက်ကိုတကယ်ပဲဓာတ်လူညီများဆက်ဆံနေသလားဆိုတဲ့မိခွန်းကျွန်တော်ရှိပါတယ်အခုချိန်တော်လှန်ရေးလုပ်တဲ့အခါမှာဒီဆရာတော်ကြီးတွေရက်တီချက်ဟာပို့ပြီးတော့မှတိတာထင်ရှားလာတာကိုကျွန်တော်တွေ့ရလိမ့်မယ်ပြည်သူတွေဟာအင်မတန်ဆင်းရဲဒုက္ခရောက်နေပါတယ်တော်လှန်ရေးကာလမှာတီတကူဆရာတော်ဘယ်ကိုရောက်နေတာလဲအေးချမ်းနဲ့တရားရည်အေးကိုတိုက်ကျွေးမယ်နောက်ကျွန်တော်တို့လူတွေဒုက္ခရောက်တဲ့အတွက်ကြောင့်မလို့မျက်စိဆေးရုံကြီးတွေဖွင့်ထားပေးတယ်လူတွေအကျိုးအတွက်လုပ်ပေးနေတဲ့ဆရာတော်ကြီးတွေကဘယ်ကိုရောက်နေတယ်လဲကျွန်တော်ရိုဟင်ဂျာကိစ္စနဲ့ဆက်ဆက်ပြီးလည်းပြောချင်တယ်နေပြည်တော်မှာလုပ်တဲ့ရိုဟင်ဂျာတော့မခေါ်ဘူးလေအဲ့တော့ religion for peace ဆိုတော့မြန်မာနိုင်ငံငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့မှ religion for peace ဆိုတဲ့အဖွဲ့အစည်းကနေပြီးတော့မှလုပ်တဲ့အစည်းအဝေးကိုကျွန်တော်တွားတက်ဖြစ်ပါတယ်ကျွန်တော်အင်မတန်ကိုဝင်လေးပြီးတော့မှတွားတက်တဲ့အစည်းအဝေးဖြစ်တယ်ကျွန်တော်မတွားချင်ဘူးမေးတဲ့အခါမှာကျွန်တော်အမြင်မတူတာတွေရှိတယ်ဆိုတော့အမြင်မတူပိုတောင်တင်ပြဖို့လိုတာပေါ့ဆိုပြီးတိုက်တွန်းတဲ့အတွက်ကျွန်တော်တွားတက်ဖြစ်တယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့စစ်ဖက်ကပုဂ္ဂိုလ်ကြီးတွေလာတယ်ဒေါန်ဆန်းစုကြည်လာတယ်အများလေးစားကြည်ညိုတဲ့ဆရာတော်ကြီးတွေလာကြတယ်ပေါ့နော်
so swing way ma Dr. Joyan line do sa the ten le para boni so general who Thinzar and Kana Prince Gari Biojare one cardinals boro pa jare era bido general di break away the Osu Pue bido ma swing way look jare kama swing way sigang ba bio the lesson Eddie swing way lima bochok de pare Siaro Giri pare who Korean Siaro Hiri pare Rohingya Gangsang the chule pare bona Emma swing way siganga bale so Rohingya so na me go ma don't ya wude you can be nema Muslim ya lo call ba so general pure general DC way general some swing nang lu da general ye dam hu ri ne san chin ni le lu general ga ရှမ်းလူမျိုးဖြစ်တယ်ရှမ်းပြည်နယ်လာတယ်ဗုဒ္ဓဘာသာဒါပေမဲ့ဘယ်သူမှကျွန်တော်လေရှမ်းပြည်နယ်ကဗုဒ္ဓဘာသာလူမျိုးလို့ခေါ်တာမရှိဘူးဘယ်လောက်အထိဒီအသုံးနှုန်းဟာမစီလျော်လိုက်တယ်လေဆိုတဲ့ဥစ္စာကိုကျွန်တော်ပြောချင်တယ်ဒီမှာကျွန်တော်ထောက်ပြဝေဖန်ချင်တာရှိပါတယ်အဲ့ဒါကတော့ဆရာတော်ကြီး Charles Bull လည်းအဲ့လိုပဲပေါ့နော်နိုင်ငံတကာဟို magazine တစ်ခုကသူ့ကိုမေးတဲ့အခါမှာလူမျိုးတုံးတပ်ဖြတ်မှုဆိုတာမရှိပါဘူးဆိုတဲ့ဥစ္စာကိုသူပြောတာရှိတယ်။နောက်တစ်ချိန်ပြည်တွင်းကသတင်းစာတစ်ခုအနေတဲ့အခါမှာလည်းအဲ့ဒါရှိဆိုတာပြောတယ်။ပြောတဲ့အခါမှာသူ့ရဲ့နိုင်ငံတကာမိတ်ဆွေတွေအန်အောလို့သူ့ကို email ပို့တယ်။ဆရာတော်ကြီးဘာဖြစ်လို့ဒီလူမျိုးတုံးတပ်ဖြတ်မှုမရှိတာလို့ဖြေရတာလဲလို့ပြောတဲ့အခါမှာဆရာတော်ကြီးကပြောတယ်လေဆိုတော့ကျွန်တော်ကဥပဒေပညာရှင်မဟုတ်ဘူးလေတဲ့။ genocide ရှိတယ်မရှိဆိုတာဒါဥပဒေပညာရှင်တွေဆုံးဖြတ်ရမယ့်ကိစ္စပဲပေါ့။ကျွန်တော်ကကျွမ်းကျင်လူမဟုတ်လို့ကျွန်တော်ဒါမပြောနိုင်ဘူး။ဆိုဆရာတော်ကြီးရဲ့ဥပဒေပညာရှင်မဟုတ်လို့ genocide ရှိမရှိမသိဘူးလို့ပြောတယ်ဆိုဘာကြောင့်မရှိဘူးလို့ပြောရတယ်လဲပေါ့ကိုမကျွမ်းကျင်ဘူးမသိဘူးဆိုဘာကြောင့်မရှိဘူးလို့ပြောရတယ်လဲရှိတာမသိဘူးဆိုလို့ရှင်ဘာကြောင့်မလို့ဒီလိုညင်ရတယ်လဲပေါ့ဆိုကျွန်တော်ရဲ့ဟိုတင်ပြချက်တွေကိုအဲ့ဒါနဲ့ပိတ်ချင်တယ်ဒါလေးကတော့ကျွန်တော်တို့ဒီ El Salvador နိုင်ငံကဟို Bishop Romero ဆိုတာရှိပါတယ်သူကဒီတိတ်မကြသေးခင်ကာလမှာပဲ Roman Catholic Church ကနေပြီးတော့မှသူ့ကိုယဟန္တာသူတော်စင်အဖြစ်နဲ့တတ်မှတ်ခဲ့တာဖြစ်ပါတယ်ဆရာတော်ကြီး Romero က activist လည်းဖြစ်တယ်ပေါ့နော်ဖိနှိပ်ခံရတဲ့ဆင်းရဲသားပြည်သူတွေနဲ့ရက်တည်တဲ့ဆရာတော်ကြီးဖြစ်ပါတယ်သူရဲ့သူ့ရဲ့စကားလေးတစ်ခွန်းဟိုနဲ့ကျွန်တော်အဲ့ဒါလေးနဲ့အဆုံးသတ်ချင်ပါတယ်ဆိုတော့ဒါကတော့ကျွန်တော်ဆရာတော်ကြီးတွေရဲ့ဒီအာနာရှင်တွေအပေါ်မှာအာနာရှင်စနစ်တက်ဆိုးရှည်ဖို့အတွက်ဒီပြည်တွင်းကိုလိုနီစနစ်တက်ဆိုးရှည်ဖို့အတွက်ဗမာလူမျိုးကြီးဝါဒတက်ဆိုးရှည်ဖို့အတွက်ဘယ်လိုအခန်းကဏ္ဍနေပါနေတာလဲကိုလည်းပြန်ဆင်ခြင်နိုင်ဖို့အတွက်မတရားမှုကိုမြင်ရတဲ့နှုတ်ပိတ်ပြီးနေတဲ့ကိုလည်းမေးခွန်းပြန်ထုတ်ဖို့အတွက်ကျွန်တော်ဒီဟာလေးကိုဖတ်ပြချင်ပါတယ်ဆိုတော့ယဟန္တာကက်သလစ်ဘာသာမှာယဟန္တာလို့ခေါ်တာဗောလေယဟန္တာသူတော်စင်ရိုမဲရိုကဘာပြောတယ်လဲဆိုတော့အကျက်တဲပြဿနာတစ်ခုကိုမှထောက်ပြမေးခွန်းထုတ်ခြင်းမပြုတဲ့အကြောင်းတော်တဲ့ထိုင်ရခက်ထားရခက်မဖြစ်စေတဲ့နှုတ်ကပတ်တော်ပေါ့နော်တရားနာပရိသတ်ကိုတနှုံနဲ့မခံချိမခံစားဖြစ်စေတဲ့ဟိုဘုရားရှင်ရဲ့နှုတ်ကပတ်တော်လူအတိုင်းဝိုင်းထဲမှာတကယ်ရှိနေတဲ့မကောင်းမှုကိုမထိမတို့ရဲတဲ့နှုတ်ကပတ်တော်ဒါဟာပဲလို့နှုတ်ကပတ်တော်မျိုးပါလေလူတယောက်ကိုမှအနောက်ရှက်မဖြစ်စေပဲနဝင်ချိုစေတဲ့ကြီးညိုပွဲဖြစ်စေတဲ့အတွေးမျိုးဆိုတာကလူတိုင်းကြားချင်နာချင်တဲ့ဒေသနာတရားပဲဖြစ်ပါတယ်ပရိပက္ခနဲ့ပြဿနာတွေမဖြစ်ရအောင်ကိုလူတွေကဒုက္ခမပေးအောင်အငင်းပွားစရာပြဿနာတွေကိုမဟောပဲရှောင်နေတဲ့ဓမ္မဆရာတွေဟာသူတို့နေထိုင်တဲ့ကဘာကြီးကိုထွန်းလင်းစေသူတွေမဟုတ်ကြပါဘူးခရစ်တော်ကိုတတ်ခဲ့တဲ့သွေးစွန်းနေတဲ့လက်တွေနဲ့လူအုပ်ကြီးကိုမင်းတို့အရှင့်ကိုတတ်လိုက်ကြပြီလို့ပြောရဲတဲ့ပေတရုရဲ့တတ္တိမျိုးသူတို့မှမရှိပါဒီလိုဆွဆွဲချက်မျိုးဟာသူ့အသက်ကိုနှုတ်ယူနိုင်တယ်ဆိုတာသိရနဲ့ပေတရုကပြောခဲ့တာပါနှုတ်ကပတ်တော်တရားဟာရဲရင်ပါတယ်ဘာကြောင့်လဲဆိုရင်နှုတ်ကပတ်တော်ဟာကမ္ဘာလောကရဲ့မကောင်းမှုအဖြစ်ကြွေးတွေကိုဆေးကြောတန့်စင်ဖို့ရောက်လာခဲ့တဲ့ယေရှုခရစ်တော်ရဲ့တကယ်တည်ကောင်းတွေဖြစ်လို့ပါပဲတဲ့ဒါကတော့ခရစ်ယာန်အသင်းဖွဲ့ကပြောတာဖြစ်ပါတယ်ဆိုကျွန်တော်လည်းပဲကျွန်တော်တို့ကျမ်းတက်ကန်တက်ဆရာတော်ကြီးတွေကျွန်တော်တို့မြန်မာနိုင်ငံမှာပညာရှင်တွေလို့ကိုပြောတဲ့သူတွေကိုဒီဟာမေးခွန်းထုတ်ချင်ပါတယ်ကျွန်တော်တို့ဘယ်အချိန်ထိအောင်ကျွန်တော်တို့ပါဇက်ပိတ်ပြီးနေကြမှာလဲပါဇက်ပိတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဟာဘယ်လိုအကျိုးအမြတ်မျိုးတွေရနေပါသလဲလို့မေးခွန်းထုတ်ချင်ပါတယ်လို့ကျေးဇူးတင်ပါတယ်ကိုဆိုင်ပြောတဲ့ပတ်သက်ပြီးတော့တစ်ချက်လောက်ကျွန်တော်ပြောချင်တယ်ဒီ Cardinal Charles Bull ကသူ Cardinal မဖြစ်ခင်အချိန်ကကျွန်တော်လည်းအဆက်အသွယ်ရှိတယ်။နော်ရှိတော့ तू ကဒီ genocide ဖြစ်ပြီဆိုတဲ့ဟာကိုကျွန်တော်ကသူ့ရတနာလုံးနေတယ်။ထက်ပြောနေတယ်ဆိုတော့ तू ကငါ့ကိုအဲ့ဒါလေးပြောပြပါတဲ့ genocide ဆိုတော့သူ့ကိုကျွန်တော်ဟိုပေါ့နော်တိုးနားလေလို့ရအောင်နီးမျိုးစုံနဲ့ကျွန်တော် email နဲ့ကျွန်တော်ပို့ပေးတယ်ရှင်းပြတယ် Geneva မှာကျွန်တော်တို့ Human Rights Council မှာတွေ့တော့လဲကျွန်တော်ပြောပြတယ်နော်
လုံးဝမရဘူးနော်ဘာလို့လဲဆိုတော့ဒီပေါ့နော်ဒီခရီးယန်ဘုန်းကြီးပါဝါရှိတဲ့ခရီးယန်ဩဇာရှိတဲ့ဘုန်းကြီးတွေပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်နောက်တစ်ခါဒီအစ္စလာမ်ဘာသာကပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ပေါ့နော်ခေါင်းဆောင်တွေပဲဖြစ်ဖြစ်ဒီပညာရှင်တွေပဲဖြစ်ဖြစ်ဒီဓမ္မနဲ့အာဓမ္မနဲ့ရွေးရတော့မယ်ဆိုတဲ့အချိန်မှာနော်ဒီဆုံးများများလောင်းနိုင်တဲ့အလှူဒန်းများများပေးနိုင်တဲ့အာဏာရှိတဲ့စနစ်ကိုအမြဲလိုက်တာဖြစ်တယ်အမြဲလို့ပဲနာဇီဂျာမနီမှာလည်းကက်သလစ်ဖျားเจ้าကနော်ဒီဟစ်လာအစိုးရနဲ့ပေါင်းပြီးတော့ဂျူးတွေကိုတတ်တာလို့နော်အထဲမှာဒီလက်တဆုပ်စာလောက်ကဒီဂျူးလူမျိုးတွေကိုတတ်ပေါ့တော့တတ်မဲ့နေရာမှာသူတို့တတ်ပါဆိုရှေ့ထွက်လာတဲ့လူတွေရှိပါတယ်ခရီးယန်ဘုန်းကြီးတွေနော်အောက်ရှ်ဗစ်အချင်းထောင်မှာသွားကြည့်မယ်ဆိုလို့ရှိရင်ရှိတယ်နော်ဒီပေါ့နော်ဒီကိုအခန်းဘေးမှာရှိတဲ့ဂျူးလူမျိုးပေါ့နော်တတ်တော့မယ်ဆိုတော့သူ့မတတ်ပါနဲ့ငါ့ကိုရှင်တတ်ပါဆိုတော့အဲ့ဒီဂျူးလူမျိုးကအသက်ပြီးရှံခဲ့တော့အဲ့တော့ဒီဘာသာရေးနဲ့ပတ်သက်လို့ကောင်းတဲ့လူလည်းရှိတယ်မကောင်းတဲ့လူလည်းရှိတယ်เนาะကျွန်တော်တို့ကဒီဘာသာရေးခေါင်းဆောင်တွေကိုကျွန်တော်တို့ကစော်ကားခြင်းလို့ဒီစကားပြောတာမဟုတ်ဘူးဒါပေမဲ့ဒီမိုးရဲရေရဲရောက်လာတဲ့အခါမှာကျွန်တော်တို့လူပဲဖြစ်ဖြစ်ယဟန်ရှင်ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ကျွန်တော်တို့တိုင်းရမယ့်စံကတစ်ခုပဲရှိတယ်เนาะဒီဓမ္မဘက်မှာရမလားအာဓမ္မမှာရမလားစိုက်ကားနေတဲ့လူပဲဖြစ်ဖြစ်အောက်ဆိုက PhD ရတဲ့လူပဲဖြစ်ဖြစ်မီလီယံနာပဲဖြစ်ဖြစ်ဒီလူကိုကျွန်တော်တို့ကဒီစံနှုန်းတစ်ခုတည်းပဲတိုင်ရမှာအဲ့ဒါပါလဲဆိုတော့ဓမ္မနဲ့နေတဲ့လူလားဓမ္မဘက်မှာရက်တဲ့လူလားအာဓမ္မကိုတခိုးတရိုးကန်းတဲ့လူလားအဲ့တော့ဒီကျွန်တော်တို့ဒီနေ့ပြောရခြင်းအကြောင်းရင်းကတခိုးကိုတရိုးကန်းတဲ့ပညာရှင်တွေနော်ဒီဘာသာရေးခေါင်းဆောင်တွေရဲ့ပြဿနာကြောင့်ပြည်သူပိုဒုက္ခရောက်တယ်ဆိုတာကိုကျွန်တော်တို့မိမောင်းထိုးပြောခြင်းလို့ကျွန်တော်တို့ဒါပြောရခြင်းဖြစ်တယ်အဲ့တော့ဒီနောက်ဆုံးပြောမယ့်သူကတော့ဒေါက်တာကိုစန်းဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဟိုပေါ့နော်7မိနစ်လောက်ဗမာလိုပြန်ကြောင်းမယ်ပြီးလို့ရှိရင်ကျွန်တော်တို့အင်္ဂလိပ်လိုသွားမယ်ပေါ့နော်ကိုစန်းဟုတ်ကျေးဇူးပါဟိုအရှိကပြောသွားတာတွေစုံတလောက်ရှိပါတယ်နောက်စဉ်းစားစရာတွေလည်းကျွန်တော်တို့အများကြီးရတယ်ဒီမှာကျွန်တော်ဟိုပါပေါ့ဆက်ပြီးတော့ရှေ့ရစကားရင်းနဲ့တိုင်အောင်လိုက်တယ်ပဲပြောရမှာပေါ့နော်အမှဟိုပညာဆိုတဲ့ဟာကိုကျွန်တော်နောက်ထပ်အဓိပ္ပာယ်တစ်ခုထပ်ဖွင့်ကြည့်အောင်တကယ်တမ်းကျတော့ကျွန်တော်တို့ပညာဆိုတဲ့ဟာကိုအခုဒီ civilize ဖြစ်သွားတယ်ကျွန်တော်ယဉ်ကျေးရဲ့လူမှုအတိုင်းဝိုင်းဖြစ်တယ်ဆိုပညာကတကယ်တမ်းကျတော့ power နဲ့အချိုးကျတယ်ကျွန်တော်မြင်ကျွန်တော်ရဲ့ယူဆချက်ပေါ့နော်အဲ့တော့ပညာများလာလီကျွန်တော်တို့က responsibility များလာလီဆိုတဲ့ဟာကျွန်တော်တို့တတိထားဖို့လိုတယ်ကဘာကြီးမှာဖြစ်ပြသမျှတိဆောက်ခဲ့သမျှစနစ်တွေပေါ့နော်စနစ်တွေအားလုံးရဲ့လက်သေးခံတရခံကြည့်လိုက်မယ်ဆိုရင်အကုန်လုံးကပညာရှင်တွေပဲကောင်းတဲ့စနစ်ကိုလည်းကျွန်တော်ပညာရှင်တွေပဲထူထောင်ခဲ့တယ်စဉ်းစားခဲ့တယ်ဖန်တီးခဲ့ကြတယ်အဲ့တော့မကောင်းတဲ့စနစ်ကိုလည်းကျွန်တော်ပညာရှင်တွေကပဲစဉ်းစားတွေးခေါ်ပြီးတော့ဖန်တီးခဲ့ကြတယ်ဆိုတာအဲ့ဒါကလည်းကျွန်တော်သမိုင်းသက်တွေတွေ့ရတယ်အဲ့တော့ကျွန်တော်တို့ကကောင်းတဲ့စနစ်မကောင်းတဲ့စနစ်မှာခုနဟိုကိုဇာနီပြောတဲ့လိုမျိုးဓမ္မအာဓမ္မဆိုရင်ဒီအချိန်မှာကျွန်တော်တို့ကများသောအားဖြင့်ကျွန်တော်ညင်းနေကြတယ်ဓမ္မအာဓမ္မဆိုရင်ဒါဟိုစကလုံးဝေါ်ဟာရအရာကျွန်တော်တို့ဘာသာရေးဆန်တယ်လို့ကျွန်တော်တို့ထင်စီရရှိတယ်လောကီလောကုတ္တရာအဲ့လိုမျိုးကွဲနေတယ်လို့ထင်စီရရှိတယ်အဲ့အတွက်ကြောင့်ဓမ္မဖြစ်ခြင်းအာဓမ္မဖြစ်ခြင်းဘယ်လိုညင်းမှလဲပြုမှလဲဆိုရအဲ့ဒါတွေကဒီဘက်ကျွန်တော်တို့အထူးသဖြင့် liberal အတိုင်းဝိုင်းမှာညင်းနေကြတဲ့ဟာနောက်တစ်ဖက်မှာသူတို့ထပ်ပြောတဲ့ဥစ္စာတွေ freedom of expression ပေါ့အဲ့တော့ကျွန်တော်တို့လူတွေကကိုယ့်ရဲ့ရှိနေတဲ့အတွေးခေါ်အယူဆတွေလွတ်လပ်စွာထုတ်ပေါ်ခွင့်ရှိတယ်ကိုယူဆတဲ့ယူဆချက်ကိုလည်းကိုကြိုက်တယ်ဆိုရင်ကိုဒါပန့်ပိုးခွင့်ရှိတယ်ဆိုရင်ယူဆချက်နဲ့ကျွန်တော်တို့ညင်းထားရှိအဲ့ဒါဟာလည်းကျွန်တော်တို့ပြဿနာရှိကျွန်တော်တို့အဲ့မှာကောင်းခြင်းဆိုးခြင်းဆိုတဲ့ဟာဝေဝါးနေတဲ့အတွက်ပြောရခက်တယ်ညင်းရခက်တယ်ဆိုပေမဲ့ခုနကကိုဇာနီပြောသလိုပဲဓမ္မအာဓမ္မအစားကျွန်တော်အနေနဲ့ကြည့်ရင် system တွေကိုကျွန်တော်တို့မြင်လို့ရတယ်အဲ့တော့ကဘာပေါ်မှာကျွန်တော်တို့မကောင်းတဲ့စနစ်တွေဘာတွေလဲဆိုတဲ့ဟာကျွန်တော်တို့အခုသိနေပြီအထူးသဖြင့် patriarchy ပြဿနာရှိတာကျွန်တော်တို့သိနေ1960လောက်ကလေးဟိုအမျိုးသမီး empower မလုပ်ဘူး patriarchy စနစ်ကိုဆက်ပြီးတော့အားပေးနေမယ်ဆိုရင်ကျွန်တော်တို့ poverty ဘယ်တော့မှမလျော့နိုင်ဘူးဆင်းရဲနွမ်းပါမှုမလျှော့ချနိုင်ဘူးဆိုတဲ့ဟာကျွန်တော်သူတေသနာတွေလည်းထွက်တယ်အများကြီးလည်းအဖြေထွက်တာ debate တွေလည်းလုပ်ချတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့စနစ်ထဲကနေအဲ့စနစ်ကိုပဲပြန်ပန့်ပိုးတယ်လို့ဖြစ်နေကျွန်တော်တို့ဒီ patriarchy ဘယ်လိုမှဖြိုဖျက်လို့မရဘူးနောက်တစ်ခုကျွန်တော်တို့က colonialismကျွန်တော်တို့ပြောတယ်ကိုလိုနီစနစ်ဒီခေတ်ဒီမှာလုံးဝမကောင်းတော့ဘူးဆိုတဲ့ဟာကျွန်တော်တို့သိပြီသမိုင်းတက်တွေရတယ်ကျွန်တော်သိခဲ့ပြီအဲ့ကိုလိုနီစနစ်ရဲ့နောက်ဆက်တွဲကျွန်တော်တို့ခုနကအရှိယာကိုဆမ်ခန်းတို့ဟ
ဤတင်စာမောင်တို့ကိုမင်းတင်ဖို့ပြောသွားတယ်Chauvinism เนาะကျွန်တော်တို့လူမျိုးကြီးဝါဒတွေကျွန်တော်ထုံးကားတယ်အုပ်ချုပ်ခံလူဒန်းစားအခြေပြုစဉ်းစားတွေးခေါ်မှုတွေစနစ်စရိုက်တွေကျွန်တော်တို့ဖြစ်ထွန်းနေအဲ့စနစ်စရိုက်တွေကတကယ်တမ်းကျတော့လူနဲ့တက်ရှိလောကသဘာဝပတ်ဝန်းကျင်အကျိုးမပြုဘူးဆိုတဲ့ဟာတက်တည်တာတကားတွေအများကြီးရှိခဲ့ဒါပေမဲ့ကျွန်တော်တို့အဲ့စနစ်ကြီးကိုပြန်ပန့်ပိုးတဲ့ကဏ္ဍဘက်မှာကျွန်တော်တို့နေနေတယ်ဆိုရင်ဒါပြဿနာရှိအဲ့တော့ဒီမှာပြန်ကြည့်ရမှာကျွန်တော်တို့ကအခုတခုတရိုးကန်းနေပဲဖြစ်ဖြစ်ကျွန်တော်အနေနဲ့ဥပမာသုံးရင်တော့ကျွန်တော်တို့အစိတ်ပင်ရေလောင်းတယ်အဲ့တော့အစိတ်ပင်ရေလောင်းတာမကောင်းမှန်းကျွန်တော်တို့သိတယ်ဒီနေ့ဒီအချိန်မှာဘယ်သူတွေရေလောင်းနေလဲကျွန်တော်တို့သိနေရတယ်အဲ့ထက်ပိုပြီးတော့ကျွန်တော်ကစဉ်းစားကြည့်ချင်တာအစိတ်ပင်ရေလောင်းနေတာတွေ့ရတာနဲ့အစိတ်ပင်ရှင်နေတာတွေ့ရတာနဲ့ကိုယ်နဲ့မဆိုင်ဘူးဆိုပြီးရက်နေအဲ့ဒါလည်းပြဿနာရှိအဲ့ဒါလည်းတစ်ချိန်ချိန်မှာကျွန်တော်တို့လူမှုအတိုင်းဝိုင်းကိုပြန်ပြီးဒုက္ခပေးဖို့အတွက်ကျွန်တော်တို့ပံ့ပိုးနေတာ encourage လုပ်တာ empower လုပ်နေတာ ਨੇ အတူတူပဲလို့ကျွန်တော်ကမြင်အဲ့တော့ပညာရှင်တွေရဲ့အခန်းကဏ္ဍကျွန်တော်တို့ပညာတက်လာပြီဆိုရင်တက်လာတဲ့ပညာပေါ်မှာမူတည်ပြီးတော့ responsibility ကပိုကြီးလာတယ်ပိုကြီးလာတဲ့အတွက်ကြောင့်ကိုယ့်ရဲ့တာဝန်ယူမှုတာဝန်ခံမှုကျွန်တော်တို့ accountable ဆိုတော့ကျွန်တော်နိုင်ငံရေးလောကမှာပဲရှိတာမဟုတ်ဘူးပညာရှင်လောကမှာလည်းကျွန်တော်တို့ accountability ဆိုတာရှိဖို့လိုတယ်လို့ကျွန်တော်မြင်အဲ့အတွက်ကြောင့်ကျွန်တော်တို့အခုဒီသမိုင်း assessment မှာ patriarchy ကိုပံ့ပိုးနေတဲ့ပညာရှင်တွေကျွန်တော်တို့အများကြီးရှိတယ်အဲ့ဒီဟာတွေကိုကျွန်တော်တို့မြင်တတ်ဖို့လိုတယ်နောက်ကျွန်တော်တို့ဒီ colonialism လို့ပြောလိုက်ရင်ကျွန်တော်တို့အင်္ဂလိပ်တစ်ခုလိုတည်းကိုပဲကျွန်တော်တို့ကကွက်ပြီးမြင်တတ်တဲ့ပြဿနာတွေထပ်ရှိနေမှာပါအဲ့တော့အင်္ဂလိပ်တင်ခဲ့တဲ့ဗမာနိုင်ငံပေါ့တကယ်တမ်းကျတော့ကျွန်တော်တို့အင်္ဂလိပ်အစင်ဗမာအတက်ဖြစ်နေတယ်ဆိုတာကျွန်တော်တို့ကမြင်တတ်ဖို့လိုသေးတယ်ကျွန်တော်တို့ကအင်္ဂလိပ်တော့ဆင်းသွားပြီဒါပေမဲ့ဗမာတက်ပြီးတော့ကျန်တဲ့လူမျိုးစုတွေအပေါ်မှာကျွန်တော်တို့ကိုလိုနီပြုတ်နေတာဗမာလိုစကားမပြောတတ်ရင်ရီရပြည့်ရပြူတာဟိုအတိုင်းဝိုင်းနဲ့မှာဝင်မဆန့်တာအဲ့တော့ဗမာလိုဗမာအချင်းစရိုက်ဗမာယဉ်ကျေးမှုစံနှုန်းတွေနဲ့မကိုက်ဘူးဆိုရင်ကျွန်တော်တို့ယဉ်ကျေးတယ်လို့မမြင်တတ်တဲ့ဥစ္စာဒါကိုလိုနီအချင်းစရိုက်တွေဆိုတာကျွန်တော်တို့မြင်တတ်သိတတ်ဖို့လိုဆိုတော့အဲ့လိုမျိုးအချင်းစရိုက်တွေကိုကျွန်တော်တို့တကယ်တမ်းကျတော့ပန့်ပိုးနေတာအခြေခံလူဒန်းစားဆိုတာတဲ့ကျွန်တော်တို့ပညာတတ်အတိုင်းဝိုင်းဟာအဲ့စနစ်ကြီးကိုအားကောင်းစေဖို့မောင်းနေတယ်ဆိုတာကျွန်တော်ဒီဟာလေးကိုကျွန်တော်အဓိကထားပြီးပြောချင်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီစနစ်ကြီးတစ်ခုလုံးမှာပန့်ပိုးနေတဲ့လူတွေပန့်ပိုးနေတယ်ဆိုတာသူတို့ဘာလို့သူတို့တိလာအောင်ကျွန်တော်တို့ဒီလိုမျိုးစကားတွေများများပြောဖို့လိုတယ်ဝေဖန်တာတွေလုပ်ဖို့လိုတယ်တစ်ဖက်မှာလည်းကျွန်တော်တို့သူတို့ရဲ့ freedom of expression လေးစားတယ်ဟုတ်တယ်လေးစားတယ်ဒါပေမဲ့ကျင်းတည်တာတော့သူတို့ရဲ့ freedom of expression မှာမတူညီတဲ့အယူဝါဒဒါမှမဟုတ်မတူညီတဲ့အတွေးခေါ် diverse ဖြစ်တဲ့ knowledge ကိုကျွန်တော်တည်လာပြီးရင်ကျေးဇူးတင်ဒါပေမဲ့မကောင်းဘူးဆိုတာသိပြီးသားသိနေပြီးသားအဖြေရှိနေပြီးသားကျွန်တော်တို့စနစ်ဆိုးတွေကိုပန့်ပိုးတဲ့ဖက်ကနေပြီးတော့ကျွန်တော်တို့ဒါfreedom of expression မှာဆိုရင်ဒါကကျွန်တော်တို့လူမှုအတိုင်းအဝိုင်းကိုပန့်ပိုးတာကောင်းစေတာမဟုတ်တော့ဘူးကျွန်တော်တို့ဖြည့်ဆည်းဖို့တတိုင်းနဲ့သားတွေဖြစ်သွားပြီဆိုတဲ့ဟာကိုတော့ကျွန်တော်တိတိကျကျတိအောင်မြင်အောင်ဒီအချိန်မှာကျွန်တော်ဝေဖန်ခြင်းနဲ့အပြစ်တင်ခြင်းနဲ့အဲ့တော့ကျွန်တော်တို့ဒီမြန်မာလူအတိုင်းအဝိုင်းမှာရှိနေခဲ့တဲ့လည်နေခဲ့တဲ့ကျွန်တော်တို့စနစ်ဆိုမအီတင်လာမောင်းလည်းပြောသွားတယ်ကျွန်တော်တို့တကယ်ကိုလိုနီလက်ထွက်နောက်ဆက်တွဲတက်လာတဲ့စစ်အစိုးရရဲ့ဖန်တီးမှုစနစ်စရိုက်ကြီးနဲ့ကျွန်တော်ပညာရေးလည်းကျွန်တော်တို့ဖျက်ဆီးခဲ့ပြီကျွန်တော်တို့ရဲ့လူမှုအတိုင်းဝိုင်းရဲ့ယဉ်ကျေးမှုယဉ်ကျေးသိမ်မွေးမှုသူတို့စနစ်နဲ့ဖျက်ဆီးခဲ့ပြီးသွားပြီအဲ့ဒီပညာရေးလူမှုဒလေးစရိုက်တွေနဲ့ကျွန်တော်ဖျက်ဆီးပြီးရဲ့အချိန်မှာအခုထပ်ပြီးတော့ကျွန်တော်တို့ကြောက်တက်အောင်ပြီးရင်ကျွန်တော်တို့ပုံကိုယ်ရေးကိုးကွယ်တက်အောင်ပြီးရင်စကားနားထောင်တက်အောင်လူလိမ္မာဖြစ်တယ်ဆိုတဲ့ဂုံပုံနဲ့ကျွန်တော်တို့တွဲပြီးတော့ကျွန်တော်တို့ပုံသွင်းပုံရိုက်နေတဲ့စနစ်ကြီးကိုလေပတ်ဖို့တနည်းတလမ်းနဲ့ကျွန်တော်တို့အားပေးပံ့ပိုးမှုလုပ်နေတဲ့လူပညာတတ်တာပဲဖြစ်ဖြစ်နောက်ခုနကဆရာဆမ်ကိုဆိုင်ပြောသွားတယ်လို့ကျွန်တော်တို့ဘာသာရေးအပိုင်းဝမ်းလူခေါင်းဆောင်တွေလူတွေကိုလွှမ်းမိုးမှုဩဇာမှုတခုခုပြုနိုင်တဲ့လူတွေရဲ့ပြောဆိုဆုံးဖြတ်ချက်တွေကကျွန်တော်တို့စနစ်စရိုက်အစိုးရပံ့ပိုးစေတယ်ကျွန်တော်တို့လူမှုအတိုင်းဝိုင်းကိုပျက်စီးစေတယ်အထူးသဖြင့်ကဘာနဲ့တတ္တလောကအကုန်လုံးကိုကျွန်တော်တို့အကြီးတန်းစေတယ်ဆိုတဲ့ဟာကိုကျွန်တော်ထပ်ပြီးတော့ဖြည့်ပြီးတော့ပြောချင်ပါတယ်ဟုတ်ဒီခုနအားလုံးပြောတဲ့အတိုင်းပေါ့နော်ဒီပညာဆိုတာကျွန်တော်တို့ဒီအတန်းပညာနိုင်ငံခြားမှာတင်လာတဲ့ပညာအထူးသဖြင့်ပေါ့နော်နိုင်ငံခြားဘွယ်ကြီးတွေယူလာပြီး PhD တို့ MA တို့ဟုတ်လားဒီ MRCP တို့ဆိုလူတွေကအရန်အထင်ကြီးလိုက်တယ်ဒါပေမဲ့ကျွန်တော်တို့ဒီပေါ့နော်ဒီအိန္ဒိယတိုက်ရဲ့ philosophy ပေါ့ဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့လွှမ်းမိုးမှုရှိခဲ့တဲ့နိုင်ငံမှာပညာဆိုတာကစင်ကြင်တုံတရားနဲ့စဉ်းစားပြီးတော့ဘဝကိုပေါ့နော်ဒီနေထိုင်တာကိုပညာလို့ခေါ်တယ်
ဒီအတန်းပညာနဲ့ပညာကိုကျွန်တော်တို့ကခွဲထားမယ်ရောလိုက်တဲ့အခါမှာကျွန်တော်တို့ကပြဿနာတက်တယ်ပညာတတ်နဲ့ပညာရှိရမတူဘူးကျွန်တော်တို့နိုင်ငံမှာတကယ်တိုင်းပြည်ကိုအကျိုးပြုနိုင်တာကပညာတတ်လဲလို့တယ်ပညာရှိလဲလို့တယ်ဓမ္မဘက်မှာရမ်းမဲ့ပညာတတ်လို့လို့ပြည်သူကိုယ်တိုင်ကလည်းလူတိုင်းပညာရှိဖြစ်လာဖို့လိုတယ်နော်ပညာရှိဆိုတာကျွန်တော်တို့ဒီဟိုပေါ့နော်ဒီရသိကြီးလို့ရဟန်းတော်တွေလို့ကုပ္ပကြီးမှာထိုင်ပြီးတော့တရားဟောတဲ့လူတွေကိုပဲပညာရှိလို့ကျွန်တော်တို့ခေါ်လို့မရဘူးလူထဲမှာလူငယ်အသက်ဘာအရွယ်ပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်မသားမစွမ်းဖြစ်တဲ့လူဖြစ်ဖြစ်ဘာလိန်ဆက်ဆံမှုနဲ့ဟလာဘဝကိုရက်တည်တဲ့လူပဲဖြစ်ဖြစ်ဒီဆင်းရဲတဲ့လူလည်းပညာရှိဖြစ်နိုင်တယ်တထေးလည်းအလွန်နှုတ်ဟောပေါ့နော်ရုပ်ညံ့တဲ့ဟလာမိုက်ရိုင်းတဲ့လူဖြစ်နိုင်တယ်ဆိုတာကျွန်တော်တို့နိုင်ငံအသက်တည်ပြန်တယ်အဲ့တော့ဒီဟာပေါ့နော်နောက်တစ်ခုကပါလဲဆိုရင်ကျွန်တော်ဒီမဟာစီဆရာတော်ဘုရားကြီးကိုကျွန်တော်ဟလာပေါ့နော်ကျွန်တော်သူတေသနာလို့ကျွန်တော်ဒီစာရန်ရေးတဲ့အခါမှာကျွန်တော်နေ့တိုင်းတနာရီဆရာတော်ဆွန်းစားပြီးတဲ့အခါမှာသူမချိန်မနဲ့ကျွန်တော်တနာရီမင်းဗုဒ္ဓဘာသာဖြစ်ပြီးမင်းဘာမှမသိတဲ့ကောင်ဆိုကျွန်တော်သင်ပေးတယ်နော်ဒီပညာဆိုတာကိုသူကအဲ့တော့အဲ့ဒီကနေကျွန်တော်သိတာပညာဆိုတာကဟလာဒီအစင်ရင်တရားရှိရမယ်ပညာရှိတဲ့လူကသီလလည်းရှိရမယ်သမာဓိလည်းရှိရမယ်ဒါတွေပညာဆိုတာစာအုပ်ထဲမှာရှိတာမဟုတ် YouTube ထဲမှာရှိတာမဟုတ်ပညာဆိုတာကျွန်တော်တို့ရဲ့ဒီနှလုံးသားနဲ့အုံတော်ထဲမှာရှိတယ်ဒါကိုကျွန်တော်တို့သိရမယ်နောက်ဆုံးတစ်ခုကတော့ဒီမိုကရေစီစနစ်ဆိုတာခေါင်းဆောင်တဲ့လူကိုလိုက်တဲ့နောက်လိုက်တဲ့စနစ်မဟုတ်ဘူးခေါင်းဆောင်တဲ့လူကိုပြည်သူကဘယ်လန်းသွားဆိုတာခိုင်းတဲ့စနစ်ဖြစ်တယ်ဒါကိုကျွန်တော်တို့သိဖို့လိုတယ်နော်အဲ့တော့ဒီမိုကရေစီစနစ်မှာခေါင်းဆောင်ဆိုတာပြည်သူရဲ့အစေခံပြည်သူဒီခေါင်းဆောင်ရဲ့အစေခံမဟုတ်ဘူးဒါဒီဟာတွေကကျွန်တော်တို့ပြောင်းရမယ်နောက်တစ်ခုကဒီလူပြူမြင်တိုင်းနိုင်ငံသားလာတဲ့လူမြင်တိုင်းဟလာဒီပညာတက်လာတဲ့လူတိုင်းကိုကျွန်တော်တို့ကကြာကလပ်ပေါ်မှာကျွန်တော်တို့တင်ထားလို့မရအောင်အဲ့ဒီမှာကျွန်တော်တို့ပြဿနာတက်တာဒေါ်ဆန်းစုကြည် Oslo Tech တို့မှာတက်ခဲ့တယ်ဆိုပြီးတော့ကျွန်တော်တို့ကိုးကွယ်လိုက်တဲ့အခါကျတော့နောက်ဆုံးဘယ်မှာကျွန်တော်တို့ဇလန်းဆုံးသွားတယ်ဆို we stand with you ဆိုပြီးတော့ခေါင်းဆောင်ကသူ့အနေနဲ့သူနိုင်ငံရေးရတွက်ဆိုတာပေါ့နော်ဈေးတွေတွက်ပြီးတော့ဒီ genocide လုပ်တဲ့လူကိုသူကပေါ့နော်ကာကွယ်ပေးတာပေါ့နော်ဒီမီဒီယာမှာရောတရားရုံးတွေမှာကာကွယ်ဖို့လုပ်တာကိုတန်း90ပြည်သူတွေကဆရာဝန်တွေရောဒီ engineer တွေရောပါမောက္ခတွေရောတန်ဃာတော်တွေရောတထေးတွေရောစင်းရဲသားတွေရောအကုန်ပါတယ် we stand with you လို့လုပ်လိုက်တဲ့အခါကျတော့ဒီ genocide လုပ်တာကိုသွားကာကွယ်တဲ့လူကို we stand with you လို့သွားလုပ်တော့ကျွန်တော်တို့နိုင်ငံကနာဇီနိုင်ငံလိုဖြစ်သွားတယ်เนาะအဲ့တော့ဒီຫນွေဥတော်လာရေးကကောင်းတဲ့ချက်ကပါလဲဆိုတော့ဒီအတွေးခေါ်တွေကိုဟိုပေါ့ကျွန်တော်တို့ကဒီဆွေးမြေ့နေတဲ့ခေတ်နောက်ပြန်ဆွဲတဲ့သွေးအခြေခံတဲ့ဖက်စစ်ဝါဒီလိုဟာမျိုးတွေကိုကျွန်တော်တို့ပြည်သူအားလုံးကစစဉ်းစားပြီးတိုင်းရင်းသားကိုတောင်မှစပြီးတော့စဉ်းစားပြီးဆိုကျွန်တော်တို့ကကောင်းတဲ့လက္ခဏာတွေအများကြီးပါပဲအဲ့တော့ဒီကျွန်တော်တို့ဒီလောက်ပဲပြောမယ်ဒီဒုတိယတစ်ပိုင်းပေါ့နော်ဟိုတိတ်အချိန်မရှိဘူးဆိုကျွန်တော်10မိနစ်လောက်15မိနစ်လောက်ပဲသွားမယ်ပြင်အင်္ဂလိပ်လိုပဲပြောမှာဆိုတော့နော်ဒီမတ်ဒီတင်စားမောင်ကိုကျွန်တော်ပြန်ပြီးတော့ဖိတ်ခေါ်ကြပါတယ်နော်ဟိုပေါ့မိုက်ရှင့်ဟုတ်ပြောဖို့ပေါ့နော် yeah any thoughts ပေါ့နော် state of ဒီလိုယူဆရတော့အမျိုးမျိုးရှိကြအမျိုးမျိုးရှိကြတာပေါ့နော်ကိုကျင်လည်ခဲ့တဲ့အတိုင်းဝိုင်းပေါ်မှာမူတည်ပြီးတော့မှာကိုနေထိုင်ခဲ့ရတဲ့ပတ်ဝန်းကျင်ပေါ့နော်ပတ်ဝန်းကျင်ပေါ်မူတည်ဘွားဘေးအခြေအနေရအသွေးခေါ်ရတော့အမျိုးမျိုးရှိကြတာဆိုတော့ဒီခါလေးကြတော့တချို့လူတွေကလူထုကိုဇင်းနှိပ်ပြီးတော့မှဆက်ဆံတယ်ရှိမရှိကပြောခဲ့တဲ့စကားထဲမှာဆိုကျွန်မကပါခဲ့တာလည်းရှိဟုတ်တယ်လူထုကိုကြော်ယိုးမဲ့တယ်လို့ပြောကြတယ်တို့တော့ဒီလူထုကိုကြော်ယိုးမဲ့အောင်ဘယ်သူလုပ်ခဲ့ရလဲဟိုဒီအကြောင်းရင်းကိုလည်းကျွန်တော်ပြန်ပြီးတော့မှစဉ်းစားရမှာပေါ့နောက်တစ်ခုကခဏလိုတော်လန်ရေးကာလဖြစ်လာတဲ့ခါကျတော့ဖြစ်တဲ့ခါကျတော့နောက်တစ်စင်းကဥမာဒါကလည်းကိုနေထိုင်တဲ့အတိုင်းဝိုင်းကတကယ်ကိုအောက်ခြေလူထုနဲ့ကင်းကွာတာလည်းပါဟုတ်တယ်လူထုကကြောယုံမဲ့ကောင်မဲ့နိုင်တယ်တစ်ခါတလေကြာရင်မားခဲ့ကောင်လည်းမားခဲ့နိုင်တို့တော့လူထုကြီးအမှန်တရားကိုသိရဲ့အချိန်မှာဘယ်ချိန်မှဆိုပြန်ပြင်ဆင်နေတယ်ဟုတ်ပေါ့နော်ပြန်ပြီးစဉ်းစားကြည့်မယ်ဆိုရင်ကျမတို့ we stand with လောက်ခဲ့တာနဲ့ဒါနဲ့ဟိုအာနာတိတ်ပြီးတော့လူထုကပြန်တောင်းမဲ့တာနဲ့ဆိုရင်ဒါအချိန်ကာလအားဖြင့်ပြန်ပြီးရှင်းကြည့်မယ်ဆိုရင်လူထုကအချိန်ပြန်လှည့်လာနိုင်တယ်အမှန်တရားဘက်ကိုပြန်လှည့်လာနိုင်တဲ့အချိန်နော်နောက်တစ်ခုကျမတို့ debate ထွက်တဲ့အခါပေါ့နော်ဒီ debate တွေလုပ်ကြတဲ့အခါမှာပထမဆုံးတောင်းဆိုချက်ကဒါမှမဟုတ်ပဲဟို
ပေါ့နော်ဖန်စီခံရတဲ့သူတွေပြန်လွတ်ပေးရေကောက်ပွဲအတိမတ်ပြုတ်ကြီးဆိုတဲ့ဟာတွေကအရင်ဒီလိုမျိုးတောင်းဆိုချက်တွေလည်းအများကြီးပဲရှိခဲ့တာဆိုတော့ February လနော်ဒါပေမဲ့အဲ့မှာကျွန်တော်တို့ကတော့တပိတ်စစ်ကြောင်းမှာအမြန်ဟောတယ်February ပြည်တော်စုတည်ဆောက်ရေးပေါ့2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးဒါမျိုးတွေကျွန်တော်တို့ပြောရင်လူထုကအောက်ကကြည့်တဲ့မျက်လုံးသူတို့တောင်းဆိုနေတာဒါမဟုတ်တပိတ်မှာသူတို့တောင်းဆိုနေတာဒါမဟုတ်ဘာလာပြောနေရလဲပေါ့နော်ဒါမျိုးတော့နည်းနည်းတွေးတတ်တယ်ဒါပေမဲ့နိုင်ငံကြီးအရှိန်ဟုန်ကဘလောက်မြင့်လဲဆိုတော့ March မှာ Federal Army ဖြစ်သွားတယ်ပြည်မှာဘာမှမသိဘူးဘာလာပြောနေလဲဆိုတဲ့လူထုကြီးက March မှာနိုင်ငံကြီးအရှိန်ဟုန်ကခါရတက်သွားတာ Federal Army ဆိုတာဖြစ်သွားပြီမှာ Federal ဆိုတာဘာလဲလာပြောလာကြတဲ့နောက်တပိတ်စစ်ကြောင်းတွေမှာဘာဖြစ်လာလဲဆိုတော့ဖြတ်သိမ်းရေး Federal ပြည်တော်စုတည်ဆောက်ရေးနောက်တောင်းပန်လာတယ်လူမျိုးစုတွေတိုင်းရင်းသားတွေနောက် Rohingya တွေစာတန်းနဲ့တရားဝင်တောင်းပန်လာဆိုတော့ဘယ် CSO ကမှတလောက်လူထုကိုအရှိန်ဟုန်မြင့်တက်အောင်လုပ်ပေးနိုင်ခဲ့လို့လဲဒါတော့ကျွန်တော်ဝင်ခံရမှာလေကိုဘယ်သူကရောတလောက်လူထုကိုမြင့်တက်လောင်လုပ်ပေးနိုင်ခဲ့တို့တော့ဒီလောက်အချိန်ကာလအတွင်းမှာလူထုဒီသူဟာအမှန်တရားကိုပြန်ရှာတတ်လာတယ်ရှာတယ်ဒါကဘာလို့လဲဆိုတော့ဘဝပေးအခြေအနေနဲ့လုံးဝမကင်းလွတ်တဲ့လူတွေကြောင့်လက်သေးဘဝအခြေအနေမှာရုန်းကန်နေကြရတဲ့လူတွေမို့လို့သူတို့ကအမှန်တရားကိုဥတည်နိုင်တယ်အမှန်တရားကိုပြန်ပြီးတော့မှရှာဖွေနိုင်တယ်တောင်းပန်ရဲတဲ့ဝန်ခံရဲတဲ့အမားပြင်ရဲတဲ့တိုင်းမျိုးလမ်းမှန်တဲ့ဒါပေါ့အငြင်းနဲ့မှားခဲ့ကြတာကတော့နိုင်ငံရေးသမားတွေပညာရှင်တွေဒီလူတွေကအာဏာတစုံတရာရောက်သွားဆိုတော့ကျမလည်းလူပဲဆိုတော့ကျမလည်းဘယ်ချိန်ဖောက်ပြန်နေမှလည်းမပြောတတ်ဘူးတို့တော့ဒါကတော့မူဝါဒနဲ့လူထုကထိန်းချောင်းတာတွေချမှတ်တာတွေဒါမျိုးကတော့လုပ်ရမှာပေါ့နော်ဆိုတော့ရှင်းကပြောတော့အငြင်းနဲ့မှားခဲ့ကြတာကဒီလူတွေကြီးရပဲမှားခဲ့ကြပြီပြီးတော့ဒီပြည်သူကိုပဲစုံတရားပြန်ဖြစ်ရင်လက်ညှိုးပြန်ထိုးတယ်ဒါပေမဲ့ပြည်သူကမားခဲ့တာကိုလည်းဝန်ခံတယ်မှန်တဲ့ရာကိုလည်းလုပ်ရဲတယ်မှန်တာကိုလည်းတည်ရတယ်အဲ့တော့ကျန်တဲ့10စုနှစ်မှာဘာကြောင့်စစ်တပ်နဲ့ပေါင်းလို့စစ်တပ်နဲ့စီစံညီနိုင်ရေးလုပ်လို့စစ်တပ်နဲ့ဆွေးနွေးလို့ဒီလိုအချိန်မျိုးတွေဖြစ်ပြနေပါတယ်လို့ထောက်ပြခဲ့တဲ့လူတွေကအချိန်မှာလူတို့ကစစ်တပ်ကိုတော်လှန်နေပြီလေစန့်ကျင်နေပြီလေပြည်အောင်စစ်တပ်ကိုရှာနေပြီဆိုတဲ့အချိန်မှာဘာကြောင့်လူတို့ကိုပြန်ပြီးလက်ညှိုးထိုးတာဟောတော့ဒါကလည်းလူတို့ကိုအမြဲတမ်းသစင်းနှိပ်ချပြီးတော့မှဆက်ဆံနေဟာလို့တော့ကျွန်မပြောလူတွေကဒီချိန်မှာကိုယ့်တက်ကိုလွင့်ပြီးတော့မှလုံနေကြတာလေဘယ်အချိုးကိုယ်ကိုတည်တယ်ခုမှဒီခဏမှပြောလို့စီးစက်ညီနိုင်ရေးဘာညာပြောတယ်ဒါကိုလူတို့ကမစင်စားထားတာမဟုတ်တွေးနေတဲ့လူတွေလေဥမာတစ်ချိန်မှာတော့စကားပြောရမယ်ဆိုတာသိတယ်နားလေတို့တော့ဘာအဲ့ကောင်မတိုက်ရဘူးအလှမ်းဖြူထောင်းနေဆိုတာဖြစ်မှမဖြစ်တဲ့ကိစ္စဆိုတော့ဒီတော်လိုင်းရေးတောက်လျှောက်မှာအမြဲတမ်းပြောတဲ့စကားစဉ်ဘာပြောလဲလူတို့ကတိုက်နေတဲ့တိုက်ပွဲလူတို့ကပါဝင်နေတဲ့တိုက်ပွဲလူတို့ကဥတီနေတဲ့တိုက်ပွဲဆိုတော့အခုဆိုတဲ့အဲ့တိုင်းပဲလူငယ်တို့ကတိုက်နေတဲ့တိုက်ပွဲလူငယ်တို့ကဥဆောင်နေတဲ့တိုက်ပွဲဟုတ်ပြီလူငယ်တို့ကိုနေရာပေးမှုအဖက်မှာလူငယ်တို့ရဲ့နိုင်ငံရေးရည်တည်မှုကိုဦးစားပေးနေရဘယ်မှာလဲဆိုပြန်ပြီးမိကထုတ်ဆောင်းရည်တွေကြည့်လိုက်လေ NUCC က NUG က CRPH ကဆိုဟိုဆန္ဒပြနေရလူငယ်တွေလေဒါပေမဲ့အပေါ်မှာအသေးနေရတဲ့လူငယ်တွေပဲဒါပေမဲ့အပေါ်မှာနေ့တိုင်းနိုင်ငံရေးဟာတွေကိုဆွေးနွေးဆုံးဖြတ်နေတဲ့အခါမှာဘာကြောင့်လူငယ်တွေရဲ့အတန်ကိုတဲမလာနိုင်တာလဲဆိုတော့ကျွန်တော်ပြန်ပြီးတော့မှစဉ်းစားရမှာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့သင်ခန်းစာတွေကြုံခဲ့ပြီးဒီဘွဲရတော့ဒါမျိုးအဖြစ်ခံလို့မရဘူးဒီဘွဲရတော့ဒါမျိုးလုံးဝအဖြစ်ခံလို့မရဘူးဒါကျွန်တော်တို့တီချောက်ကိုတိုက်ပွဲဝင်ရမှာပေါ့ဆိုတော့ခဏမှပြောရမယ်လူထုပါဝင်တဲ့တိုက်ပွဲဆိုမှပြောကြပြီးတော့မှဆွေးနွေးခွင့်နေတွေးဆုံခွင့်နေဆုံးဖြတ်ခွင့်နေကြတော့လူထုကိုဘယ်တော့မှပါဝင်ခွင့်မပေးဘူးဆွေးနွေးခွင့်လည်းမပြောဘူးသတင်းစကားလည်းလုံလောက်တဲ့သတင်းစကားလည်းမချဘူးဒါကပညာရှင်တွေကနိုင်ငံရေးသမားတွေကတော့ကျမတို့ရဲ့လိုအပ်ချက်တွေပဲဖြစ်တယ်ပေါ့နော်ဒါကကျမလည်းဝန်ခံတယ်ကျွန်တော်လုံလောက်တဲ့ message မပေးခဲ့နိုင်ဘူးဆိုတော့ဒါကလည်းကျမတို့ရဲ့အမားတွေဖြစ်တယ်ဆိုတော့ဒါတွေကိုကျမတို့ပြန်ပြင်ရမယ်ဆိုတော့ဒီမှာတတိယအုပ်စုဖြစ်ကြီးဆိုရင်လူထုပဲဖြစ်ရမယ်ဒီတတိယအုပ်စုဘာလို့ဘာမှတော်လည်းရေးထဲမှာလည်းစွန့်စားခဲ့ခြင်းလည်းမရှိ revolution ဖြစ်ပေါ်တိုးတက်မှုတွေကိုလည်းမထောက်ခံဘာလို့ဒီလိုဟိုဘောနော်အမှန်တရားဘက်ကခဏမှပြောလို့ကျွန်တော် freedom of expression မှန်ပါတယ်တို့တော့စစ်ကိုထောက်ခံနေတာကရာဇဝတ်မှုနော်အဲ့ဒါလေ freedom of expression လည်းမဟုတ်တော့အဲ့ဒါဘာမှလက်တွေ့ကြတဲ့အတွေးခေါ်လည်းမဟုတ်ဆိုတော့ခြာချီရတာထိုက်ခဲ့ဖို့မဆုံးဖြတ်ခဲ့ရင်မိတ်ခွန်မပြောခဲ့ရင်နိုင်ငံရေးတမိုင်းကြောင့်ကမ္ဘာနိုင်ငံရေးတမိုင်းကြောင့်တောက်တူပြန်ပြောင်းသွားမှာဒါ
ပြောချင်တာကတတိယအုပ်စုဖြစ်မဲ့ဖြစ်ကြီးဆိုရင်ဒီအဲ့ပွဲကြီးတစ်ခုလုံးကိုစိတ်ဆက်မယ်မစိတ်ဆက်ဘူးစစ်တဲ့နဲ့ညှိနိုင်ဘူးဆိုမှမတောင်းဆိုဒါရီအလုံးကိုဆုံးဖြတ်ရတဲ့တတိယအုပ်စုဆိုတာလူထုဖြစ်ကိုဖြစ်ရမယ်ဘယ်ပညာရှင်မှဖြစ်စရာမလိုအဲ့ဒါဆိုလက်တွေ့မှာတိုက်နေရဒီလူတွေဒါပေမဲ့အဲ့ဒါကကျမကပညာရှင်တွေကိုစော်ကားတာတော့မဟုတ်ဒီကနေ့ဒီချိန်မှာမျိုးအခုလိုမျိုးရက်တည်နေတဲ့ပညာရှင်တွေအများကြီးရှိတယ်အခုလိုမျိုးပေါ့နော်ကျမတို့ဒီတံပြန်အသွေးခေါ်တိုက်စစ်စင်တဲ့လူတွေအများကြီးပဲရှိဆိုတော့ဒါတွေကိုကျမတို့ကလေးစားတယ်သူတို့ဒီလဲတီယူတွေကတီယူပဲလက်ရှိတိုက်ပွဲဝင်နေရဲ့ဥမာအခုဆိုရင်ဒါကျမတို့အသွေးခေါ်ရတိုက်ပွဲဝင်ပေးနေရဲ့လို့ပဲကျမတို့ကြည့်စားတယ်ဆိုတော့ဖြစ်မဲ့ဖြစ်ကြီးဒီလူတွေကပဲနိုင်ငံရေးလောကမှာအဆုံးဖြတ်ပေးနိုင်တဲ့လူဖြစ်စီခြင်းပဲရှိဒါတော့ကျမကပြောအဲ့ဆိုကိုကျွန်တော်တို့ကျန်တဲ့3ယောက်ကိုတယောက်ကို3မိနစ်စီလောက်ပေါ့နော်ကိုမင်းတင်ဖို့ကစလိုက်အောင်ကျွန်တော်ထပ်ခုနကိုဆိုင်ပြောရတဲ့ပတ်သက်ပြီးထပ်ပြီးပြောချင်လို့ပေါ့ဟုတ်တယ်ဗျအမှန်နဲ့ကျွန်တော်တို့ကအခုချိန်ကြီးပေါ့နော်မတိလိုက်ပဲတယ်ပေါ့နော်တချို့တွေဆိုရှင်ကျွန်တော်တို့ကဒီနေဝင်းထဲခဲ့တဲ့ကျွန်တော်တို့ဒီဟာတွေအစိမ့်နဲ့ကျွန်တော်စားနေတော့တိုင်းသားစကလုံးသုံးတာကျွန်တော်အဲ့စကလုံးကျွန်တော်ဘေးကုန်းထုတ်ကြတာကျွန်တော်လုံးငယ်4လောက်ကစပေါ့နော်ဒါပေမဲ့အခုဒါပိုင်းအာနာသိမ့်မဲ့တော့မှကျွန်တော်မသုံးတော့ကျွန်တော်လူမျိုးစုလူပြောင်းသုံးရတယ်ဒါပေမဲ့အဲ့ဒါလားတကယ်စစ်မှန်တဲ့စကလုံးလားဆိုတော့ကျွန်တော်မသိသေးဘူးဗျကျွန်တော်ဆက်ဖြေရှာနေတော့မယ်ကျွန်တော်ဆက်ပြီးလေ့လာနေတော့မယ်ဘယ်လိုခေါ်မလဲအဓိကတော့ကျွန်တော်မေးလိုက်တယ်ဘယ်လိုမျိုးသုံးစီခြင်းလဲပေါ့နော်ဆိုတော့ကျွန်တော်ကအဓိကအဲ့ကျွန်တော်ကတိုင်းသားဆိုတာဟာ84မှာဒီပြန်လုတ်ပြီးလုတ်ခဲ့တဲ့ဟာပေါ့နော်ပြီးတော့သွေးစစ်သွေးနှောမယ်အဲ့လိုဟာမျိုးပေါ့ဆိုတော့ဒါမျိုးကိုကျွန်တော်ကလုံးဝလက်မခံဘူးနော်နောက်တစ်ခုကကျွန်တော်အထိုက်တဲ့အောင်မြင်လို့ပြောလို့ရတယ်သူထဲခဲ့တဲ့ဒီပေါ့နော်ကျွန်တော်ဒီအချက်လက်တွေကပေါ့နော်ကျွန်တော်တို့ဆွေးနွေးမယ်ဆိုရင်ကျွန်တော်ကြီးပြလာရှောက်မှာဆိုရှင်ဆွေးနွေးခဲ့မယ်ဆိုလို့ရှိရင်ပါစကအစပြီးတော့ကျွန်တော် socialist နဲ့ကျွန်တော် communist အောင်ပြလိုက်လို့ရှိရင်တန်းပြီးတော့ communist ဆိုတော့တမို့လိုက်ပြီးတော့ကြောင်ထုတ်လိုက်တာပဲပြီးတော့ဗမာစကားမှာကျွန်တော်အရန်မုန်းတဲ့စကားတစ်ခုရှိတယ်ဘာလို့ဆိုရင်ဆွေးနွေးမယ်ဆိုရှင်တမလားဟာမင်းက communist ပါကွာဆိုရင်ကြောင်ထုတ်လိုက်တာမသိလို့ရှိရင်တစ်စိတ်ကြိုက်တာ communist ဆိုတာနဲ့လူဆိုးလို့ဖြစ်သွားကျွန်တော်ပြောအမှန်တော့တကယ်ဟုတ်နော်ဒါကတော့ကျွန်တော်အပြစ်တင်တာမဟုတ်အဲ့လိုပြောလို့ပြောအဓိကစနစ်ရဲ့လက်အောက်ပေါ့နော်ကျွန်တော်ပြောပါတော့အဓိကကျွန်တော်ပြောတာဒါကတော့လူတိုင်းကတော့ကျွန်တော်စိတ်ဝင်စားပဲလူပဲဖတ်စိတ်ဝင်စားလည်းမသိတယ်မဟုတ်ကျွန်တော်အဓိပ္ပာယ်ဖွင့်ဆိုချက်ကိုဝါဒကပါလို့အဓိကကျွန်တော်ပြောချင်တာစိတ်ကြိုက်တာပေါ့နော်ဒါဆိုကွန်မီဝါကွာဆိုရင်ကျွန်တော်အခုခေတ်မှာတော့ကျွန်တော်နည်းလေးပို့ပြီးတော့စကားပြောလို့ရပြီပို့ပြီးနားလေကျွန်တော်ဆွေးနွေးရင်းခုန်မှုတွေရှိလာပြီပေါ့နော်အဲ့လိုတစ်ခုပေါ့ဒါကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကခုနမိုင်းပြောသွားတဲ့လူထုဆိုတာဟာကျွန်တော်ချက်ဆွေးနွေးချင်တော့ဟုတ်တယ်ဗျလူထုကအဓိကပဲအခရာပဲကျွန်တော်လူထုကိုစော်ကားလို့မရဘူးလူတို့အထင်သေးလို့လည်းမရဘူးကျွန်တော်ဥပမာတစ်ခုပြောလို့ရှိရင်2015ရွေးကောက်ပွဲမတိုင်ခင်တော့ကျွန်တော်အဲ့ဒီအစီအဝေးရတော့မဟုတ်ဘူးကျွန်တော်ဒီကျွန်တော်ပွဲတစ်ခုသွားတက်ခဲ့တယ်ပေါ့နော်ရန်ကုန်မှာပေါ့အဲ့မှာကျွန်တော်ပညာရှင်တွေလို့တတ်မှတ်ထားကြတဲ့လူတွေဆွေးနွေးကြတာစကားပြောကြတာပေါ့အဲ့ဒီမှာနိုင်ငံခြားသားပေါ့နော်သူမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့လိလာတုံးတက်တဲ့လူပေါ့သူကနာမည်လည်းနည်းနည်းလေးရှိတယ်ပေါ့လူလည်းလေးစားကြပေါ့သူကဘာပြောလဲဆိုတော့အဲ့ချိန်အောင်နော်ဒီအဲ့ချိန်ကကျွန်တော်ပုံလို့ပြောရှင်ကျွန်တော်ဒီဘူးလက်လာဆွဲနေပြီးတော့ပြောထားတဲ့ဒီတက်အနေနဲ့26ရာခိုင်နှုန်းနိုင်ပြီဘာလို့ဆိုတော့သူက 25% မှာရှိပြီးသားမို့လို့ဆိုတော့အဲ့ဆိုတော့လူတွေအားလုံးကပုံနေဖြစ်နေကာလလို့ပြောလို့ရတာပေါ့နော်အဲ့ချိန်ကာလဆိုအဲ့ဒါသူပြောခဲ့တာတော့အဲ့ဒီတိုင်းကပြောခဲ့တယ်ဒါပေမဲ့ဘာအဲ့မှာပညာရှင်ဘာပြောလဲဆိုတော့သူက microphone ကိုကန်ပြီးတော့ဆင်းအောင်ပြောလဲဆိုတော့သူမျက်နှာပေါ့နော်2015ခုနှစ်2010ပြတော့ကျွန်တော်တို့ NLD ရပေါ့အဲ့ချိန်ပါပေါ့နော်ကျွန်တော်ဒီတောင်ပြကပ်ပြနိုင်ဖို့လာမရှိဘူးလုံအောင်ကျော်နိုင်ရှင်ကပ်ပြီးတော့နိုင်မှာကျွန်တော်ကြောင်ရတယ်ကျွန်တော်ဒီမြန်မာနိုင်ငံသားတယောက်နိုင်ငံဖြစ်မှရှိတယ်ကျွန်တော်မြန်မာနိုင်ငံသားရှိတယ်စိတ်ထဲမှာအစားအကျွန်တော်တင်တော့ तू ပြောတဲ့ဟာပေါ့ तू မှချက်ဘယ်လိုလဲဆိုဆက်လာတော့ဆုံးချက်ကဘာမှမဟုတ်ဘူး तू ပြောတာဘယ်လိုမှမနိုင်ဘူးအခြေအနေပါရှေ့တို့ဒီမော်တော်တက်ကဟိုလို့ရှိရဆိုတော့ဒါပေမဲ့ကျွန်တော်စိတ်ကမှကျွန်တော်ရှိမှအဲ့ဒါမခံစားနိုင်ဘူးဗျအဲ့ဒါချင်းပြောရှင်ကျွန်တော်ပြောချင်တာဗျာဟိုကလေလူတွေကအဲ့ချိန်မှာ NLD ကိုကြိုက်တာမကြိုက်တာတဲ့ကျွန်တော်တို့ရဲ့စိတ်မှာတစ်ခုပဲရှိတယ်ဒီတက်ကိုအမြင့်ဖြတ်ဖို့တဲ့လူတွေကမဲပေးကြမှာဆိုတာရှိပဲကျွန်တော်စိတ်မှာပေါ့နော် तू ကတော့ဘာလို့ဘောနဲ့ပြောလိုက်လဲမသိဘူးကျွန်တော်စိတ်မှာကျွန်တော် attention တင်းပြရင်ကျွန်တော်ဟိုကတပီးဖြစ်သွားတယ်တလွဲပဲပေါ့နော်တိတာတော့သုံးသပ်တာအခြားမှန်တော့မှာဒါနဲ့လွဲနေဘူးတကယ်လည်းကျွန်တော်တို့ပြီး2015ကျွန်တော်ရွေးကောက်ပွဲထွက်လာတော့တောင်ပြကမှဖြစ်သွားတယ်အဲ့အချိန်မှာကျွန်တော်နောက်ပြန်မတွေ့ဖြစ်တော့ပြန်တွေ့ဖို့အချိန်တစ်ခါပြန်တွေ့ဖို့ကျွန်တော်သူ့အဲ့မေကိုမေးဖို့ထူစားဖို့ဒါပေမဲ့အခြေအနေကြောင့်ကျွန်တော်မေးပြခဲ့ကျွန်တော်သူ့မျက်နှာကြည့်မေးချင်တာမင်းပြောခဲ့တာမှတ်မိလားလို့ဘာလို့ကျွန်တော်เนี่ยအဲ့channel ရှင်ဆွေးနွေးပွဲမှာကျွန်တော်ခဏတွေ့တာခဏရှိတယ်လူချင်းတော့အရန်ချင်းနဲ့မို့မဲ့လူမျိုးစကားပြောတာရှိတယ်ကျွန်တော်အဲ့မှရပါစိတ်တော်စိတ်မှာဒါတော့လူတို့ကိုမယုံကြည်တာပဲပေါ့နော်လူတို့ကိုဘာမှတ်နေလဲပေါ့နော်ကျွန်တော်ပြောချင်တာ NLD ကိုမဲ့ပြမဟုတ်ဘူးအနိုင်ရပါတီကိုမဲ့ပြမဟုတ်ဘူးလေဘာလို့ဒါတော့မမြင်နိုင်တာလားပေါ့နော်အဲ့လိုဟာမျိုးပေါ့နော်ဆိုတော့အဲ့တခုကျွန်တော်ထပ်ပြီးပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဗျကိုဆိုင်ဆမ်ဟုတ်ကျွန်တော်နှစ်ချက်မြန်လေးပြောချင်ပါတယ်လို့အဲ့ဒါတော့ဗာလဲဆိုတော့
ပြီးခဲ့တဲ့ဒီဆယ်စုနှစ်ပေါ်လေကျွန်တော်တို့မှာဒီနိုင်ငံကဖွဲ့စည်းတွေအများကြီးဝင်လာတယ်နောက်ဦးသိန်းစိန်ဆိုရလက်ထက်ကနေပြီးနိုင်ငံရေးအကူပြောင်းဖြစ်တယ်ဆိုတဲ့အခါမှာယင်းနှမြုံနှံမှုတွေအများကြီးဝင်လာတယ်အဲ့ဒါနဲ့အတူနိုင်ငံတကာပညာရှင်တွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့ဩဇာအာဏာကလည်းပို့ပြီးတော့မှကျယ်ပြန့်လာတယ်ပေါ့နော်ကျွန်တော်တို့နိုင်ငံတကာပညာရှင်တွေဟာနေပြီးတော့တမရရုံခန်းတွေစသဖြင့်အဲ့ဒီမှာတွေကိုထိုင်ပြီးတော့မှအကြံတွေပေးတာရှိပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီပညာရှင်တွေရဲ့လားရနှစ်ခုကိုကျွန်တော်ပြောအရင်းမြစ်နှစ်ခုကိုပြောချင်တယ်ပေါ့နိုင်ငံတကာမှာကျွန်တော်ဖွံ့ဖြိုးရေးတွေပါတယ်ကိုပြောကြတဲ့အခါမှာအခြေခံပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ sustainable livelihood ဆိုတဲ့ဒီဖွံ့ဖြိုးရေးအယူအဆပေါ့လေကျွန်တော်တို့ရေရှည်တည်တတ်တဲ့အသက်မွေးဝမ်းကြောင်းအလုပ်တွေနဲ့ပတ်သက်ပြီးတော့မှဆိုတော့အဲ့ဒီမှာကျေးလက်ဖွံ့ဖြိုးရေးတို့ဘာလို့စသဖြင့်ပါလာတယ်ဆိုဒီအယူအဆအတွေးခေါ်ဟာ UNDP လိုမျိုးကုလသမဂ္ဂဖွံ့ဖြိုးရေးအဖွဲ့အစည်းကနေပြီးတော့မှနိုင်ငံတကာ NGO တွေဒေသခံ NGO တွေကနေအစဒီဟာကိုတည်လာကြတယ်ပေါ့နော်ကျွန်တော်တို့နိုင်ငံရေးကတော့ okay နိုင်ငံကတော့ခက်ခဲတယ် okay အာဏာရှင်လည်းဖြစ်နေမယ်ဒါတွေကျွန်တော်တို့မပြောတော့ဘူးလူတွေကိုအသက်မွေးဝမ်းကြောင်းအလုပ်တွေကိုပိုကောင်းအောင်ကျွန်တော်လုပ်ပေးကြမယ်ဝင်ငွေတွေတိုးလာကြမယ်အဲ့ဒီခါကျလူတွေရဲ့ဘဝပိုကောင်းသွားမယ်လူတွေဖွံ့ဖြိုးတိုးတက်လာပြီဆိုတော့တို့ဟာပိုတင့်တော်တဲ့နိုင်ငံရေးစနစ်ကိုတောင်းဆိုကြမှာပဲဆိုတော့စဉ်းစားချက်ရှိတယ်အဲ့ဒါကအရင်းမြစ်တစ်ခုပေါ့ဒုတိယအရင်းမြစ်ကကျွန်တော်တို့ဘာခေါ်လဲဆိုတော့ new institutional economy လို့ခေါ်တဲ့ကျွန်တော်တို့စီးပွားရေးနဲ့ပတ်သက်ပြီးတော့အဓိကတော့ဒီ neoliberal အရင်းရှင်ဝါဒကနေလာတဲ့အတွေးခေါ်ပဲဖြစ်တယ်ပေါ့နော်။ तू ကဘယ်လိုကြည့်တယ်လဲဆိုလို့ရှိရင် okay အရင်းရှင်စနစ်ဆိုတာကျမ်းတယ်သူ့ကိုတိမ်မွေ့အောင်လုပ်ရမယ်ပေါ့နော်ကျွန်တော်တို့ကအဲ့ဒါကိုတိမ်မွေ့အောင်ဆိုကျွန်တော်တို့ကဘာတွေနဲ့ထိန်းရမလဲဆိုလို့ရှိရင်ကျွန်တော်တို့က rule of law ပေါ့လေကျွန်တော်တို့ဥပဒေတွေဟာရှင်းလင်းတိကျမှုရှိရမယ်ကိစ္စရပ်တွေနဲ့ပတ်သက်တဲ့ဥပဒေတွေဟာရှိနေရမယ်အဲ့ဒီအဟာကိုလူတွေကကျင့်သုံးရမယ်ပေါ့နော်ဆိုတော့အဲ့ဒီအရင်းမြစ်နှစ်ခုကနေလာတယ်အဲ့ဒါရဲ့ပြဿနာကကျွန်တော်ကျေးလက်ဖွံ့ဖြိုးရေးမှာ NGO မှာအကြာကြီးလုပ်ခဲ့တဲ့သူတယောက်အနေနဲ့ကျွန်တော်အဲ့ဒါကိုဝေဖန်ချင်တာကကိုဝေဖန်တာလည်းပါပါတယ်အဲ့ဒါဘာလဲဆိုတော့နိုင်ငံရေးမပါဘူးကျွန်တော်တို့ဟာလူမျိုးရေးတတ်ပဲလုပ်တယ်ဆိုတော့အယူဆချက်တစ်ခုရှိတယ်အဲ့ဒါကတအားပြဿနာရှိတယ်လို့ထင်တယ်သူကနိုင်ငံရေးကိုနောက်ခံအခြေအနေနဲ့ပဲစဉ်းစားတာဖြစ်တယ်ပေါ့နော်ဘာလို့တလဲဒီ sustainable rural livelihood ကျွန်တော်တို့ကျေးလက်အသက်မွေးဝမ်းကြောင်းအလုပ်ဖွံ့ဖြိုးတိုးတက်ရေးကိုလုပ်တဲ့အခါမှာဘာလုပ်တလဲဆိုရင်ကျွန်တော်တို့ကဖြစ်ခဲ့တဲ့အတိတ်ကိုမပြောတော့ဘူးလက်ရှိအခြေအနေကိုကျွန်တော်တို့ကသုံးသပ်ပြီးဒီကနေပြီးတော့မှဝင်ငွေတိုးလုပ်ငန်းတွေကိုဘယ်လိုလုပ်ကြမယ်လို့ကျွန်တော်စဉ်းစားတယ်ပြဋ္ဌာန်းထားတဲ့နိုင်ငံရေးအခြေအနေတွေဥပမာမြေယာဥပဒေဘယ်လိုရှိသလဲစင်ရဲသားတွေကိုမျက်နှာသာပေးတဲ့ဥပဒေမျိုးလားကုမ္ပဏီတွေကိုမျက်နှာသာပေးတဲ့ဥပဒေမျိုးလားအဲ့ဒါတွေကိုကျွန်တော်မပြောတော့နိုင်ငံရေးမပါချင်ဘူးနိုင်ငံရေးမရှုပ်ချင်ဘူးအစိုးရကကိုယ့်ကိုလာပြီးတိုက်ခိုက်မှာဖိအားပေးမှာတွေကိုကျွန်တော်ကရှောင်ချင်တော့နိုင်ငံရေးမပါဘူးဆိုပြီးမှလုတ်ခဲ့တဲ့ဥစ္စာကတော်တော်ပြဿနာရှိတယ်လို့မြင်တယ်ဒုတိယတစ်ချက်ကအဲ့ဒီချင်းကပ်ပုံမှာသမိုင်းမပါဘူး ahistorical လို့ကျွန်တော်တို့ပြောတာတမိုင်းမပါဘူးဆိုတော့တမိုင်းကြောင်းတစ်လျှောက်မှာဒီလူဟာလူဒန်းစားတွေရဲ့အနေအထားတွေဖြစ်လာအောင်ဘယ်လိုမျိုးဖန်တီးခံရလဲမအီလဲခဏပြောသွားတယ်ပေါ့နော်ပြည်သူတွေဟာဘယ်လိုပုံတံမျိုးနဲ့ဖြစ်တယ်လဲဘာကြောင့်ဖြစ်ခဲ့တယ်လဲဆိုတော့အရင်းမြစ်ကိုမကြည့်တော့ဘဲနဲ့ကျွန်တော်ကဝင်ငွေတိုးဖို့ဆိုပြီးမှပဲပြောသွားတဲ့ပြဿနာရှိတယ်ပေါ့နော်ဒါတွေဟာကျွန်တော်တို့အခြေခံကြပြုပြင်ရမယ့်ကိစ္စတွေဖြစ်တယ်ဆိုတဲ့ဥစ္စာပြောချင်တယ်ဒါမျိုးတွေကိုချင်းကပ်နေတဲ့ပညာရှင်တွေကိုလည်းကျွန်တော်ကမေးခွန်းထုတ်ဖို့လိုတယ်ဆိုတဲ့ဟာလေးတစ်ချက်ကိုကျွန်တော်ပြောချင်တယ်ဒုတိယအချက်ကတော့ဗာပြောချင်တယ်လဲဆိုရင်ဒီချင်းကပ်မှုနဲ့အတူပါလာတာက value chain development တို့ access to market တို့ပေါ့နော်စသဖြင့်ဈေးကွက်စီးပွားရေးနဲ့ကျွန်တော်တို့ဘယ်လိုချိတ်ဆက်လုပ်ကင်ကြမယ်ဆိုတဲ့ကိစ္စရပ်တွေအများကြီးပါလာတယ်အဲ့ဒါနဲ့တစ်ဆက်သေးပါလာတာကကျွန်တော်တို့ဟာမူဝါဒတွေရေးဆွဲတဲ့အခါမှာပြည်သူတွေကိုဆွေးနွေးတိုင်ပင်တာလုပ်ရမယ်ပေါ့နော်ကျွန်တော်တို့ခေါ်တာ FPIC လို့ခေါ်တာရှိတယ်ဗာလဲ free prior informed consent ပေါ့နော်တခုခုလောက်တော့မယ်ဆိုရင်ပြည်သူလူထုကိုဆွေးနွေးတိုင်ပင်ဖို့လိုတယ်သူတို့ဟာလွတ်လပ်တဲ့သူတို့ရဲ့အယူအဆတွေသူတို့ရဲ့သဘောတူတယ်မတူဘူးဆိုတဲ့ဥစ္စာကိုကျွန်တော်တို့ကဒီအာဏာရှင်တွေနဲ့ဥပဒေရေးဆွဲတဲ့သူမူဝါဒရေးဆွဲတဲ့သူတွေကိုကျွန်တော်ပြောပိုင်ခွင့်ရှိရမယ်ပေါ့ဆိုတော့ကျွန်တော်ဆရာတယောက်ကမေးတယ်ဥပမာမြေသိမ်းနေဆိုပါတော့သူပြောတယ် consultation ပေါ့လေဆွေးနွေးတိုင်ပင်ပြီးမြေကိုလာသိမ်းတာနဲ့မဆွေးနွေးမတိုင်ပင်မဲနဲ့မြေကိုလာသိမ်းတာဘာကွာသလဲတဲ့ကျွန်တော်က neoliberal ချင်းကပ်ပုံကနေကျွန်တော်ကြည့်ဆွေးနွေးတိုင်ပင်တာကောင်းတာပေါ့ရော်ကြီးလဲနည်းနည်းပို့ရမှာပေါ့နော်ဒါပေမဲ့အဆုံးမှာတော့ဒီလူတွေဟာပြည်သူတွေဟာတောင်သူလယ်သမားတွေဟာမြေကိုရှုံးရမှာပဲပေါ့so consultation လုပ်တာကဘာဖြစ်တယ်လဲအဲ့ဒီထဲမှာမှဘယ်လိုလာဖြစ်တယ်လဲဆိုကျွန်တော်တို့ရက်ဖက်အဖွဲ့အစည်းတွေက okay ဥပဒေကဒီလိုရှိတယ်ဒီဥပဒေကိုပြင်ဖို့အတွက်လည်းငါတို့ကများသောအားဖြင့်ကျွန်တော်တို့ပြောကြတဲ့အခါမှာဥပဒေကိုဖျက်ဖို့အသစ်ရေးဖို့ပြောတာထက်ကို NGO တွေဟာ
revise လုပ်ဖို့ပေါ့ဒီနေရာလေးအားနည်းနေတဲ့ဒါလေးပြင်ပေးပါဆိုတာလောက်ကိုပဲကျွန်တော်ပြောနိုင်အဲ့ဒါချက်ပိုဆိုးတာဘယ်လိုဖြစ်သွားလဲဆိုဥပဒေကတော့ဒီလိုရှိတယ်ငါတို့ကဒါကိုပြင်ဖို့အတွက်လည်းမတတ်နိုင်ဘူးအကြောင်းကြောင့်မလို့ဒါကြောင့်မလို့ရော်ကြီးလေးနည်းနည်းပိုရအောင်တောင်းပေးနိုင်ရင်လည်းမဆိုးဘူးပေါ့နော်ဆိုတော့ရပ်ဘက်ဖွဲ့တွေဟာပွဲစားလိုမျိုးဖြစ်လာတယ်ပေါ့နော်ပြည်သူတွေရဲ့ထိခိုက်နေနာမှုအကာအကွယ်ပေးရမယ့်အစားနိုင်ငံတော်ကရေးထားတဲ့ဥပဒေတွေကုမ္ပဏီတွေမျက်နှာသာပေးပြီးရေးထားတဲ့ဥပဒေတွေဒီအတိုင်းကျွန်တော်တို့ကပွဲစားလုပ်ပေးတယ်လို့မျိုးဖြစ်တဲ့အနေအထားမျိုးရောက်သွားတာလည်းရှိတယ်ကျွန်တော်ဒီညမှာတော်လိုင်းရင်းနဲ့ဆက်ဆက်ပြီးအင်မတန်အရေးကြီးတဲ့ပညာရှင်တချို့ရဲ့အခန်းကဏ္ဍကိုမိမောင်းထိုးပြချက်ပါတယ်သွေးစွန်းတဲ့ငွေကိုလက်မခံဖို့ပေါ့နော်ကျွန်တော်ကTotal Chevron တို့လိုမျိုးဘီလီယံနဲ့ချီပြီးတော့မှစစ်အာဏာရှင်အဆက်မှာလက်နက်တွေဝယ်နိုင်အောင်ပြည်သူတွေကိုပို့ပြီးထိခိုက်အောင်ဖိနှိပ်အောင်တပ်ဖြတ်နိုင်အောင်အကူအညီပေးခဲ့တဲ့ကုမ္ပဏီတွေရှိတယ်အခုချိန်မှာသူတို့ပုံနေတဲ့ဟာကိုအများကြီးဝိုင်းဖော်ထုတ်ကြတယ်ဖော်ထုတ်တဲ့အထဲမှာပညာရှင်တွေရဲ့အခန်းကဏ္ဍအရေးကြီးတာကိုလည်းကျွန်တော်ထည့်ပြီးအသိအမှတ်ပြုချင်ပါတယ်လေးစားတဲ့အကြောင်းချီးကျူးတဲ့အကြောင်းလည်းပြောချင်တယ်ဒါပေမဲ့တစ်ဆက်ထဲမှာပဲခဏကျွန်တော်တို့ပြောသွားတဲ့ဟာမှာဒီနိုင်ငံတကာပညာရှင်တွေနဲ့ကုမ္ပဏီတွေကြားထဲမှာအင်မတန်ကိုရှုပ်ထွေးတဲ့နေရာတစ်ခုကဘာလဲဆိုတော့ corporate social responsibility ကုမ္ပဏီကြီးတွေရဲ့လူမျိုးရေးအရာတာဝန်ရှိမှုကိုဘယ်လိုလုပ်မလဲဆိုရင်မြင့်တင်တဲ့အဖွဲ့အစည်းရှိတယ်ဒီအဖွဲ့အစည်းတွေဟာတချို့တွေလည်းယုံကြည်နဲ့ဖြောင်းမလုပ်တာရှိသလိုတချို့တွေဟာသူတို့ရဲ့ယက်တီမှုဟာမိခွန်းထုတ်စရာကိုရှိတယ်ကုမ္ပဏီတွေကိုစားပွဲစားလုပ်ပေးနေတာလားအစိုးရကိုwhite washing ပေါ့နော်ကျွန်တော်တို့ဟာအကာအကွယ်နာမည်ကောင်းရအောင်နာမည်မပြတ်အောင်လုပ်ပေးနေတယ်သူတို့ဟာတကယ်ပဲပြည်သူတွေဖက်ကနေယက်တီလားဆိုတဲ့မိခွန်းရှိတယ်တော်လန်ရေးမှာကျွန်တော်တို့ဟာသွေးစွန်းငွေကိုအာဏာရှင်တွေလက်ထဲမရောက်ဖို့လို့ပြောကြတဲ့အခါမှာနိုင်ငံတကာကအရေးယူဆောင်ရွက်မှုတွေပြောတဲ့အခါမှာဒီလိုပညာရှင်တွေကဗာပြောလေးရှိတယ်လဲဆိုတော့ဟာအဲ့လိုလုပ်လိုက်လို့ရှင်တရုတ်ကုမ္ပဏီတွေဝင်လာမှာပေါ့နိုင်ငံထိခိုက်နေနာမှာပေါ့လူတွေအလုံးမရဘူးဖြစ်ကြမှာပေါ့ဆိုတဲ့ဟာပြောကြတာရှိတယ်ဒီလိုခဏအများလဲဆွေးနွေးကြပါတယ်အမြင်မတူသဘောမတူတဲ့ဥစ္စာတွေအများကြီးရှိတယ်ဒါပေမဲ့တချို့ကိစ္စရပ်တွေမှာဒီလိုပြောခြင်းအပြင်သူတို့ရဲ့ think tank တွေမှာသူတို့ရဲ့အဖွဲ့အစည်းတွေမှာအကျိုးစီးပွားဘယ်လောက်ထိဆက်နွယ်မှုရှိနေသလဲကျွန်တော်နားလေတလောက်ဆိုရင်တချို့ဟာ Total တို့ Chevron တို့ကို consultation ပေးနေတဲ့ကုမ္ပဏီတွေလည်းဖြစ်နေတယ်ဆိုတော့ဒါတွေဟာကျွန်တော်တို့သတိပြုဖို့လိုတယ်မြေခွန်းထုတ်ဖို့လည်းလိုတယ်လို့ဆွေးနွေးချင်ပါတယ်ကျေးဇူးတင်ပါတယ်ဒေါက်တာဆိုင်းပြီးလို့ရှိရင်ကျွန်တော်တို့အင်္ဂလိပ်လိုစပြောမယ်ပေါ့နော်နိုင်ဝက်အချိန်ပေးထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ရမှရမယ်နော်ကိုဆိုင်ကျွန်တော်အများကြီးမပြောတော့ပါဘူးအရှိမှလည်းတော့စုံသွားပြီဟိုပါပဲဒီအခုကျွန်တော်တို့ဆွေးနွေးတဲ့ခေါင်းစဉ်ကိုပဲကျွန်တော် reconfirm ပြန်လုပ်ချင်တာအဲ့တော့ကျွန်တော်တို့ကအခုတမိုင်းတောက်လျှောက်လူတွေရဲ့ကြမ်းကြုတ်မှုဟာမြင့်တာတယ်ထင်တာတယ်အဲ့အတွက်ကြောင့်မို့ဒီနေ့ဒီချိန်မှာစစ်ကောင်စီရဲ့ရက်ဆက်တဲ့ကြမ်းကြုတ်မှုတွေကျွန်တော်တို့အပြစ်တင်နိုင်တယ်အပြစ်တင်တဲ့လူတွေများတယ်နော်ဒါပေမဲ့တကယ်တမ်းကျွန်တော်တို့ကနားလည်ဖို့လိုတာအဲ့လိုမျိုးကြမ်းကြုတ်တဲ့အကျင့်စရိုက်တွေလောက်ကင်ခွင့်ရအောင်ကျွန်တော်တို့စနစ်ထူထောင်တဲ့အစိတ်ပိုင်းမှာအဓိကအခန်းကဏ္ဍကျွန်တော်ပညာရှင်အဲ့တော့ခုနကတော့ကိုဇာနီလည်းပြောသွားတယ်1982ဥပဒေဖြစ်ဖို့အတွက်ကျွန်တော်ပညာရှင်တွေစုပေါင်းပြီးတော့ဝိုင်းရေးပေးလိုက်ကြတာတော့ဦးနေဝင်းရဲ့အလိုဆန္ဒဖော်ဆောင်ပေးလိုက်ကြတာအဲ့တော့အဲ့လိုမျိုးဖော်ဆောင်ပေးလိုက်တဲ့အတွက်ကြောင့်ဒီနေ့ဒီအချိန်ဒီနောက်ဆက်တွဲထိခိုက်နေတာတွေလူမျိုးစုနဲတာမဟုတ်เนาะကျွန်တော်တို့အခုဆိုရိုဟင်ဂျာကျွန်တော်တို့သိရတယ်တန်းနဲ့ချီပြီးတော့ကျွန်တော်တို့ဒုက္ခရောက်တယ်အဲ့တော့အဲ့ဒီပညာရှင်တွေရဲ့စိတ်ဆော်မှုကြောင့်ကျွန်တော်တို့မျိုးဆက်အလိုက်ခံရတယ်အဲ့တော့လူတယောက်ဆိုးတယ်ကြမ်းကြုတ်တယ်ဆိုတဲ့ဟာ तू အသက်ရှင်တဲ့အချိန်တွင်းမှာ तू ကြမ်းနိုင်တယ်လို့အတိုင်းအတာထိပဲကျွန်တော်တို့ထိခိုက်နေတာမျိုးရှိတယ်ဒါပေမဲ့ပညာရှင်တယောက်ကအဲ့ကြမ်းကြုတ်မှုကိုစနစ်အဖြစ် तू ဖန်တီးပြီးတဲ့နေရာမှာပံ့ပိုးပေးလိုက်တယ်ပါဝင်ပေးလိုက်တယ်တီထောင်ပေးလိုက်တယ်ကျွန်တော်တို့အဲ့ဒါမျိုးဆက်အဆက်ခံရတယ်အဲ့အဆက်ခံရတဲ့လူတွေရဲ့တရားမျှတမှုဆိုတဲ့ဟာလေတကယ်တမ်းပါဝင်ပတ်သက်ပြီးလှော်ပေးလိုက်အော်ပေးလိုက်တဲ့ပညာရှင်ဆိုတဲ့ဟာကျွန်တော်တို့ဘယ်တော့မှအပြစ်တင်ခြင်းမခံရဘူးအဲ့တော့အပြစ်တင်ခြင်းမခံရဘူးကျွန်တော်တို့တရားမျှတမှုအောက်မှာကျွန်တော်တို့တရားယူအရေးယူဆောင်ရွက်ခြင်းမခံရဘူးဒါပေမဲ့အဲ့ပညာရှင်တယောက်ဖန်တီးလိုက်တဲ့အကျင့်စနစ်ကျွန်တော်တို့ဥပဒေမူဝါဒ
အဲ့ဟာရဲ့နောက်ဆက်တွဲမှာကျွန်တော်တို့ထိခိုက်နေတာမှုအများကြီးရှိတယ်တိုင်းပြည်လည်းစုပ်ပြတ်တတ်သွားတယ်ကျွန်တော်တို့အခုလက်တွေ့ပဲအဲ့လိုမျိုးတွေဖြစ်တဲ့အတွက်ကြောင့်အခုနောက်ထပ်လာမယ့်ဟာတွေမှာကျွန်တော်တို့အဲ့ပညာရှင်တွေရဲ့အခန်းကဏ္ဍမှာကျွန်တော်တို့မကောင်းတဲ့စနစ်စရိုက်တွေကျွန်တော်တို့ဆက်ပြီးတော့ပံ့ပိုးနေတယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးပဲရဲဝံ့ဝံ့အပြစ်တင်တတ်ဖို့လိုတယ်အပြစ်မြင်တတ်ဖို့လိုတယ်ကျွန်တော်တို့ဝိုင်းပြီးတော့လည်းဝေဖန်ပိုင်းခြားတတ်ဖို့လိုတယ်ဆိုတဲ့ဟာတွေကျွန်တော် reconfirm လုပ်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးအချုပ်ပြောရမယ်ဆိုလို့ရှိရင်တော့ပညာတတ်တာတစ်ခုတည်းနဲ့တိုင်းပြည်ကိုအကျိုးပြုနိုင်တာပြည်သူကိုအကျိုးပြုနိုင်တာမဟုတ်ပါဘူးပညာတတ်တဲ့သူဒီဟုတ်တရားဓမ္မမရှိဘူးเนาะဒီတမာတိမရှိဘူးကိုယ့်ရဲ့တီလာမရှိဘူးဆိုရင်အဲ့ဒီလူကသူသုံးတဲ့ပညာသူတတ်ထားတဲ့ပညာကိုသုံးပြီးတော့เนาะကျွန်တော်တို့နွားလိုပဲဘို့တဲ့ပဲဘဒူသေးသေးငတေးမှာပြီးရောဆိုတဲ့เนาะဒီဇက်ခင်းတာကြောင့်ကျွန်တော်တို့ကဒီစကားဝိုင်းပြောခြင်းဖြစ်ပါတယ်เนาะကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အခုအင်္ဂလိပ်လိုဆက်ပြောပါမယ်ဘာလို့ဆိုတော့ဒီကိစ္စကိုဟိုနားဟိုပေါ့เนาะစိတ်ဝင်စားတဲ့ဒီနိုင်ဗမာလိုမပြောတတ်တဲ့အင်္ဂလိပ်မိတ်ဆွေအများစုလည်းရှိပါတယ်เนาะ okay good evening to you if you're listening to this Forces of Renewal Southeast Asia dialogue series entitled Decolonizing Mind and Democratizing Knowledge. That I am extremely privileged and honored to host this roundtable with 4 other Burmese dissidents and intellectuals and revolutionaries. The Ma'i Thinzar Maung will not participate in the English discussion. I've got 3 brothers here, Dr. Sain Chizin So, who was educated, he did his PhD at the University of Sydney in the studies of disability people and their rights from a human rights perspective, and he's a respected civil society intellectual who sides with the revolutionary resistance groups, and he's in Myanmar. And then we've got I also have a Sain Samkam, who is doing his PhD in Land Reform, Regime Change and Democratization at the Institute for Social Studies, a very reputable international the university based in The Hague. And Sain has, the almost 20 years of civil society engagement in different development and democratization initiatives in the country. He joins us from The Hague. And then finally, I've got Go Min Timbo, the former Chevening scholar who did his master's degree in UK, has over 10 years of the first-hand knowledge of election monitoring, civil society initiatives, as well as different development or peace initiatives in the country. He is in London. He joins us from London. Good morning, brothers. Let me give the floor first to Dr. Sain, who ended the Burmese discussion last, and so I will give him the floor. Can you talk about why you think there's a need to shed light on this issue of Western educated Burmese, some well-known, some less known, as well as, international scholars and experts who are active in Myanmar affairs? Why do you think, some of their discourses, some of their policy briefs and media appearance or advocacy works are causing so much harm to the people's resistance? This resistance or the revolution, as we call it, Nueu, is not designed to, put Dawn Sunset Suu Kyi in power or just the NLD back into the power as the ruling party. This is both a political and social revolution in the textbook sense. Can you explain your analysis or your view on why these experts have become cancer to our revolution? Yeah, thank you. The first thing we need to look at is the impact of a certain contribution by the so-called educated people, right? So the impact, if you look at it from, let's say,
if violence has been done by a person or a group, it has limit within its own lifespan, right, of a certain group or a person. But if you look at a contribution from an educated person, let's say if it is law or a policy, it would last for generations, right? So ideas as well, like, like yeah, especially with ideas as well. So yeah, the responsibility of the educated people is pretty much higher than the politician itself, because most of the politicians find their justification of their own activities from the educated people. So most of the time, if you look at Ne Win, he could also he found most of the justifications from his peer educated people. So even with the 1982 law, which is pretty much problematic up to this day, so has been justified by Dr. Maung or even a whole lot of other people. So you could say that the justification given by the educated people, which promote the disruptive system, for instance, chauvinistic system or colonial systems, or even with the genocidal system that we have in this country, actually were justified by most of the educated people. Even now, you could see a person like Dr. Ji Yin-wei, but she's been giving a whole lot of justification for what the SAC has been doing up to this day. So I would say that the importance of those educated people contributing to the disruptive activities towards the human beings or the human dignity is pretty much enormous than the evil itself. Yeah. So the next speaker I'd like to invite is Ko Sain Sam Khan from The Hague. Thank you for having me. Hello to all the international friends and audience who are following this program. Yeah, apparently, as Dr. Sai Chizemso has pointed out, the junta is surrounded by local as well as, yeah. I mean, there are also some international lobbyists, right, working with them or for them. At least we know a few, right? One example that I can take from the previous experience, as Kusaichis and so also pointed out, was that, for example, 2012 virgin, fallow, and vacant land law, and which has been revised and reenacted by the NLD government in 2018, was advised by international land experts. And we all know that according to the land law, 2018 VFV land law, this is what it is known as. According to that law, majority of the ethnic minority in the ethnic states cannot register their land. So they are basically breaching the law, encroaching the state lands. And basically they are criminals that could be punishable in terms of prison sentence as well as compensation, So these are some of the example. And then the other thing is in the resistance, when those who are involved with the anti-coup resistance talk about how to cut the income of the junta from the international corporates, for example, like Total or Chevron. And then we often heard those who are supporting corporate social responsibility or, that kind of work would say, well, that has
sanction ever work in the past? Or what will become to the people, if they lost their jobs and such? Or what will happen if Chinese companies come to, invest instead of these people? I mean, some of these justification we can kind of understand. But also there are gray areas that you have questioned, because you know that these think tank or organization are also the same people who has provided consultation services for these international corporates. But at the same time, you also see them strongly when these corporates are doing so-called consultation with the public. So these are the areas that we really have to look into, who these local and international experts are, and what is the motivation, where is their thinking coming from. Basically, I would like to question about, based on the coloniality of power, who are creating the narrative and discourses, whether this come from the white, dominated knowledge system, or whether it come from the neoliberal capitalist positions. And also sometimes you also ask the question about class of these experts, what are the class-based or class interests of these experts? Thank you. Go Mintimbo. Thank you. So Chair, both of two cosines already just filled the spot, cosine 1 and 2. So thank you for that. I would just like to mention, just highlight a bit of the last part of what cosine 2 said, and after that more about the advocacy approach of what we should do and encourage people to do. So yes, it is very interesting when you found out. Well, now it's I think the deal is kind of done, requiring to Chevron and Total. But when people are we are advocating for, lobbying for social media and the connection activists for this cut the money, it's interestingly, not surprisingly, interestingly, there are a few Western experts, on Myanmar, so-called themselves, are actually against the Moji sanction. And it was basically the same approach, if Total and Chevron leave the country, the Chinese and or any Russian or any Thai company will come in and oppose sanction. Instead, they kind of saying for sanction for Central Bank of Myanmar, which is a different issue, different topic. But we all understand, if you can read in English, just simple Google step, you'll find out in how the sanction will work, and also in the money. And we all know that it's ending in 2025. So even if the sanction takes place and US dollar can be used, even whatever people coming in, they can trade in US dollars. As simple as that. And yet they're still against it. But anyway, now that one is over. And the next one, it's from the locals experts. They also act as an echo chamber, for Western analysts. So who can cite them as voices from Myanmar to promote their foreign policy agenda under the veneer of legitimacy and local buy-in? So that's also another thing. That's what being, doing it, because now it's different century, I would say 21st century, so there is no more invasion anymore, but instead with the whole global North approach to global South, it's that coming through the ideas through development sectors. We talk about climate change. Climate change, actually, it's a serious caused by the global North, but who are suffering the most? It's global South. And if you talk about the global North countries, big countries, they will talk about cutting, carbon emission, everything. But in general, I would say, yes, they care about it, but they don't care as much as compared to global South countries, because who are we to suffer? It's the global South, countries like us and other countries. These are the point. So regarding the Kosani question, advocacy, I think what should be done to me is that there needs to be much more a space given to diverse representations of analysts and experts from Myanmar compared to coming to experts, including minorities, women, and youth, who are the forefront of the country's struggle. Because mostly experts sitting in the air conditioned room, or in overseas countries, and write papers and discuss.
I'm not saying that all of them are the same, but of course there are some experts, rare expert, also activists as well. That's just the one thing. So the second thing is the media has an important responsibility to ensure the voices of minorities, the people, women and youth, issue the voice also get out in airtime instead of just relying on the same tired expert commentary again and again, which has been doing since we all know since 2010, for example, the last 10 years. But prior to that, there was also like very few other person. I mean, I like to say, for example, it was a time that I grew up. It was 1996, 1997. You started basically just reading, because it was quite hard to read, oversee analysis and commentary on Myanmar, especially on news. So there was this guy, Bangkok-based so-called Myanmar expert, started sharing. So I was just start reading about it, and I just questioned myself. I remember I was in grade 10. They kind of the English, for me, the meaning, the translation of it. It's like the same thing. The mouthpiece I read from Kenyon in newspaper. I was okay. This is a bit odd. Of course, a few years later, after 2000, I found out that whatever the person was doing is that his so close source was basically coming from the military Kenyon. So he became a Kenyon mouthpiece kind of apologist, and later. But we all know who he is, and then he's probably now vanished and not there anymore. So that's one thing. So regarding that, for me, another two key points. So firstly, we need to see a decolonization of expertism. Yes, there should be an expertism, but we have to also be decolonizing the term expertise, because this is still the colonial aspect, just coming from that, we know better. We give you this knowledge, Of course, we also need a certain expertise of an individual that we can share, but it has to go through the more like a knowledge sharing and work together thing, not like I'm telling you have to do. And second, we need to acknowledge and address the direct complicity of foreign state building practices in propping up the military. And for the people of Myanmar to reclaim ownership of our right to determine the future of the country. It's not them who decide. It should be the people, like we all discussed before, like Mai said. It should be the people, just decide and just tell them. It's not like a handful of experts, stationed in Yangon or Naypyidaw or in line with the government official, just not doing that. This is not. So these are my 2 points for now. Thank you. Yeah. Because I'm moderating this, and I'm going to abuse my moderator's position for the next 3 or 4 minutes, and then I will go for the second round. I think there are a number of issues. One is the more immediate policy impact. That can harm the interests of the overall mission of our Nue'u revolutionary movement, right? That involves circulating or putting into circulation through mainstream corporate media that have global reach, certain ideas that question the integrity of the revolution or the possibility of a new type of Burma rooted in the grassroots energy, a new vision of an inclusive, non-racialist society, right? So when someone like Tham Minh U comes and say, like Tham Minh U was tweeting in the early days, oh, I believe in Generation Z, and it's anything is possible, right? And then when the situation gets tougher and tougher for both the people and the regime, he's copying out and basically framing this false narrative that the violence on the ground is just random and people are just angry and killing each other for the interest of a few individuals on a military side, May Aligner and his gang of looters and thieves and murderers. And on the people's side, Dawn San Suu Kyi, NUG or NLD loyalists. So a handful of two camps, that are manipulating either the armed forces or the public to kill one another, right? So he presents himself as this moral voice where I'm talking about Tham Minh U and what he's doing in terms of the damage that he's doing to the people's revolution. He's reinventing this third force narrative. We are not with the people that are violent now
or we are not with the military that is murderers, right? So we are coming in as this expert who care about the people. Well, so that's like one narrative coming from a person of Burmese origin, or like if we talk about Choi Enlai or Aung Naing Yu or other people who congregated around the previous military, essentially pseudo-reformist regime of Thinzar, around Myanmar Peace Center. Peace industry is a multi-million-dollar business. People are taking 10,000 US dollars salaries per month, right? While like the Burmese people are eating dirt on the streets and on farms. So that's one type. And then you've got, foreign experts, international experts, from the who are aligned with corporate or neoliberal forces, that the corporate, our country, Burma, is seen essentially as the emerging market, the last frontier, a virgin market, all these sexist, racist terminology. So if you see a country, 54 million people, very rich in natural resources, and an army of like cheap laborers, you see them as markets or cheap labor force or a brothel of resources. What do? You formulate different devices, corporate responsibility, right? Like the Kusam Samkam raises this issue. It's corporate responsibility type experts. Are they promoting, the interests of the people, or are they serving as this grease for the neoliberal forces to come in and grind down our country and then extract profits and labor, right? And then the third, the type of like a problematic in this expertise, critique is the ideas that that Dr. Scientists and so talk about, the impact of ideas. We are reeling from the old colonial era that injected like extremely problematic and dangerous ideas about identities. Who is indigenous? The ideas of indigeneity or races, or these were injected by white colonizers, British and others, who rely on 19th century pseudo-scientific ideas of races, where white race is at the top of this pyramid, and black man and black woman are at the bottom, and some of us brown and yellow people are in between. So we are still operating with this minority, majority, instead of we are all, the people of diverse origins, cultures, and faiths who care about this country, right? So that's why I think these ideas of races is extremely dangerous. That has led, different countries into genocide. Nazi Germany, fascist Japan, now like an emerging genocidal situation in India. Yeah, and then the Han Chinese superiority versus like the rest of the people in China in an Uyghur genocide. And now we have the Rohingya genocide, right? And so even the people who think that they are indigenous, they cannot accept the fact that people who have lived there, different religion or different migratory history, cannot be equal, right? So these are like, the impact, the devastating impact of, ideas injected into the mindset of Burmese and colonial politics and post-colonial politics. And so there's so much to unpack, and we don't have a lot of time. And so I want to give, the floor to another round, round of the discussion, to Dr. Sain, and then followed by Sain Samkam, and then we will give Ko Min Tembo last word, and then we'll keep it to 10 minutes among the three of you. Okay, I'm not going to take another 10 more minutes, but it's going to be short. The thing that I would like to point out again is about the idea of development, or the way you measure the poverty or the quality of life. It's you really need to look at the condescending sort of sense in it, because if you talk about development,
And if you're looking at the major projects or, the whole infrastructure projects, but what it would mean to the local, that we really need to consider about it. I have one experience that I would like to share, where we were, busy talking about peace in 5-star hotels with the so-called, peace experts and academicians, in a grand hotel. I had a chance to talk with one of the local girl in Kayah State. We now call it Akayani State. So there, that girl explained me that she think for her the peace would mean that she could eat a fruit from a tree that she planted it. So she never had in her life had a chance to eat that fruit from plant that she planted, because she had to move, from place to place to avoid the violence or the conflicts. So that actually means peace for the local. But on the other side, when we talk about peace, we have so many definitions, right, for experts or the academician. We were busy. So that's the same thing with, if you look at the development or the quality of life, we really need to redefine the way we see things or we interpret things. Because most of the time when we build peace or when we program projects for development, actually it's not really benefiting the locals, which is the original landowner of the area. So yeah, we really need to redefine the thinking about the development, the quality of life, or the benefit of people, because most of the time we are serving the neoliberal system or a colonial systems. We are just greasing out the machines, right? So we need to be aware about it, and we have to be very much critical about those issues as well. Thank you, Dr. Sain. And then Brother Course Sain Samkang. Thanks. I would like to discuss 3 points here. One is, to question in light of decolonialization and also talking about internal colonization. It is a very important time to question the concept like Danyanda. And then the second is to talk about, to look at the issues and why it's very important to decolonize international aid. The third point I'd like to make is to look at the role of the religion in extending or crystallizing or supporting military and Buddhist Burma Buddhist nationalism and supremacy. So yeah, I mean, we are talking about the role of experts and how they are contributing to these unpalatable or horrible systems, and talking about decolonization. But at the same time, we are not talking only about the British colonization and the aftermath of that. We are also talking about coloniality of power, which also means that internal colonization of the Burma, of the Rakhine, and also maybe of the Shan. I'm still trying to understand better this situation. Those who have established kingdoms or city-states or empires. So we also need to question ourselves in terms of decolonization. So the first thing I would like to question is the word Danyanda itself. 1982 citizenship law. We are asking the NUG government when they can when they can abolish the 2008 undemocratic authoritarian constitution. Why can't they abolish 1982 citizenship law and come up with a more a law that is in line with international standards and norms and human rights norms? It came from that. And UCC has
recently ratified the federal charter, but I still have a question about, you know, how does the charter treated citizenship there? What is the categorization of Thinzar there and categorization of citizenship there? I mean, federalism, it's an inspiration for many of us, but at the same time, groups who are having more ambitious plan for self-determination, for example, like the Arakan army, or, you know, even WA, for example. I mean, I know that at least as a half Shan, I know that among the Shan people, we have Shan ethno-nationalism, you know, Shan Buddhist ethno-nationalism. And then, you know, a lot of Shan doesn't really like the idea about other ethnic minority asking to have an autonomous zone or a separate state. So this is a big debate. How does the federal charter treated that? And another important point is also how the federal, well, what is there in the federal charter for the Rohingya people? How you know, how can that guarantee their citizenship and dignity and equality? You know, these are the debates that we still need to not just the look at. citizenship, like recognition and acceptance or reacceptance of Rohingyas as Rohingya. And nobody has the right to, or moral or legal to tell Rohingya not to call themselves Rohingya. And we have to respect that. That, you know, not calling Rohingya is actually a violation of human rights. And you cannot talk about respecting human rights for Rohingya the way Tumya Nine talks about, you know, while in the same breath, dismissing Rohingyas as like something that never existed until 1950, you know, against the empirical and official evidence to the contrary. Sorry to interrupt, but I just want to make it clear. No, I think it's very important. You know, we discussed in Burmese, right? I am a Shan from Shan State, but nobody called me a Buddhist from Shan State. You know, so the Muslim from Rakhine State is a very odd. It has a hidden, you know, hidden agenda, and we have to be very clear about that. And I think the Rakhine nationalists have to be very, you know, very clear about that. You know, it's unacceptable. That kind of approach. So this is the internal decolonization that we need to talk about among the ethnic people. And yeah, of course, the second point that I would like to point it out is in the international aid. You know, many of you perhaps know that I worked more than 20 years with the national NGOs, local civil society organization in Myanmar, in the rural development as well as on the humanitarian sector. So I have seen quite a lot of that, you know. For example, like the humanitarian country team, only after I think we participate in humanitarian aid for the Kachin and Northern Shan, for some years we were invited to be part of the country team, you know. So a lot of there are the international experts, and many of you know that mostly white people there. You know, we have to say this clearly. I mean, at the same time, I know that I've been supported. You know, there are a lot of very progressive white international experts who are helping us. You know, I acknowledge that. But on the other hand, we also have to acknowledge that there is a very systemic coloniality exists in the international aid sector. A lot of the approach are apolitical, ahistorical, but a lot of the approach are also quite problematic. I remember one incident where we talk about during the NLD government's time, international aid humanitarian aid was limited and blocked by the NLD government. And then we are started questioning, and what happened was, and I mean, on the ground, it is the military blocking, but of course, from the Ministry of Foreign Affairs also sent a letter, you know, trying to limit the aid by saying that, you know, internally displaced people have to go to Myitkyina to get food aid, for example, which is very impractical, you know. So both the military as well as the civilian government was responsible. And then, you know, the UN system tried to bring in an international expert from Rome to talk about access. And then we talk about, you know, what has happened on the ground, and then the expert said, it's very problematic, the way you are framing it, it's politic, and we cannot touch any of that. So we have to
reframe it into a technical problem, and then you offer the military or the government, oh, if you don't know how to count the IDPs, then we can help you, that kind of thing. And what is very problematic in one of his advice was to build a relationship with the military. For example, by playing golf with the military together, by appointing a former military person as an advisor in the UN system. For example, these are the, it's a very short-sighted way of solving the problem, but at the same time, buttressing or, supporting the military supremacy. And, not surprisingly, we have seen mass expulsion of the Rohingya as part of the Rohingya genocide under the watch of the UN system. So this is my second point that I would like to highlight. The third point I would like to highlight is the role of role of religion. I would like to name this, for example, like Religion for Peace. They work very close with Cardinal Charles Bo, good intention, but what I'm seeing is their approach is very much elitist, working with the, NLD civilian elites, working with the military elite, while at the same time, not really trying to criticize or actually change the attitude and towards the victims, towards the genocide survivors. So these are the points that we really have to look into, and we have to name and we have to ask them to change their position. Buddhists and Christian alike, the religious leader have to be very clear where they are standing. Thank you. Thank you, Brother Kosai. Now, I will give the floor to Ko Mintimbo for his last word. Brother, keep it short. Yeah, last word sounds like it's my last time I'm talking. Anyways, so I would like to touch base a bit with what Kosai have said it before, and also just going through the comments and then end it. So first of all, right, regarding the international approach, right? I mean, I'm sure like if all of you or in the panel or anyone who's remember that in 2014, one of the news came up that former Norwegian ambassador to Myanmar, Thailand, and Laos, Cambodia, she joined Telenor as a deputy director or something like that, right? So it was just like kind of like, to me, I was reading the news and I was like kind of like a bit, like not shocked, surprised, it's just more like smile, because she literally gave legitimacy to Thinzar government and the whole the peace process reform, because Norway is one of the countries like highly helping and everything, and then they were just basically a different round of like peace talk discussion, then the EU ambassador to Myanmar as well, everything. So it's just like more like of course the Norwegian government and Telenor, they said there's no breach of ethics or anything, but Norwegian newspaper criticized about the move. It's a bit like not right, but my point is like whenever the international a government that comes into the country, always coming with their own agenda. So that's what I'm trying to say. At the same time that now they are doing in and also in they are the post-coup non-violent a way of approach, like because basically just to say back to the talk with the military and discuss, put it on the table, and going back to the quasi-civilian rule, which is under just like the Thinzar government. For them, it's basically a win-win situation. That is one first point. Second point is when Kosai talk about the approach. So it made me think of the examples. Recently, local staff from DAI, the initiative under USAID in Myanmar, resigned. They sent a complaint letter to the headquarters and also in USAID. I've heard through my contacts and sources about stop paying the tax to the military. Otherwise, it's not going to, they're opposed because they want to work for the initiative. But however, the top level management decided to pay the tax and saying that they need to be in the country to work together to deliver access and assistance needed to those infected, like IDPs, for example, or any other areas. But the country is in war right now. I mean, how do you deliver? You can't even deliver properly. So like the local staff resigned. And there's an issue being going on since November. Finally, the news came out late December and January. So that is also one thing I want to highlight. And regarding the religious leaders, yes, to me, my personal assumption, not
don't know about anyone who are watching or thinking. To me, regardless of the leaders, like Buddhist leaders or Christian leaders, cardinals, or like Islam leaders in Myanmar, all I have seen for the last 10 years since 2011, to me, I just only see one thing. They will probably work with anyone who are in power to do what they want to do. Sometimes they will build a monastery or they will build something. Also, it depends on, like I said, religious discrimination. If you are Buddhist, you have more power to build religious building compared to Christians and Muslims. So that's a different issue. But to me, it doesn't change a thing, regardless of like cardinals or no theology or any other religious supreme authority. They just work with the agenda. And for Buddhist side, it's more like rooting the majoritarian Buddhist nationalism is one of the research topic that I've studied for the last 5 years, overall 10 years in general. So basically goes back to for Buddhists, the same root of promoting Maha Bama, like Buddhist kind of idea, and that's that. So these are the points I would like to mention. And for conclusion, I would like to say regarding this session, this panel, I have 2 key points. First of all, we need to see a decolonization of expertism. That's it, period. Expertism has to end. And if that expertise has to come from, it should be coming from a bunch of individual intellectuals working together with the government or just top level. It has to come from the people. And second, we need to acknowledge and address the direct complicity of foreign state building practices, propping up the military. And for the people of Myanmar to reclaim ownership of our right to determine the future of the country. So that's I would like to say it ended, which I've already mentioned before. I'd like to mention the 2 points again regarding what we should do, and also for the future. Also more engaging, more talk, different forum discussions. Thank you very much. Yeah, thank you, Brother Mintimbo. You've been listening to the 2 hours of the very critical discussion in Burmese and English on Forces of Renewal Southeast Asia. I'm Sani, host and organizer. The panelists are very distinguished individuals, Myanmar individuals, Dr. Sain Jizin So from Myanmar, then Sai Sang Kam from the Institute of Social Studies in The Hague in the Netherlands, and Ko Min Timbo, the researcher and a consultant based in London, and then Ma'i Thinzar with the National Unity Government of Myanmar, providing leadership for different revolutionary forces. And we have been discussing the cancer or the potentially, or the damaging role of Myanmar and foreign experts in the middle of the people's revolution. This revolution is not led by a single individual or a single group or a single ethnic organization or single civil society organization. This is a people's revolution, and experts should rethink their role to see if their expertise is used in the interest of the revolution and in the interest of the people. As people have chosen this path, and we have no right to say that the people must not revolt. And it is the right of the oppressed to resort to any means necessary to free themselves from the yoke of internal colonialism and fascist occupation. In the absence of external intervention to assist us, we Burmese people have only ourselves to rely on, and that is precisely what we are doing. And finally, I want to make one just plug in. On this coming Friday, the 4th of February, between noon London time until about 6 o'clock London time, on this channel, we are having 60 people, solidarity, the music and discussions that will be contributed by people like Professor Noam Chomsky, and from about 10 different countries, the Burmese musician Maung, a lot of Bangladeshi and Indian musicians, to stand in solidarity with the vulnerable communities in India that have come under hate violence under the fundamentalist government. So that's this coming February 4th. And thank you so very much to my brothers and sister Thinzar
to come and share their thoughts. And thanks again, and have a wonderful day. I have to get on another Zoom event.